ဆိုတော့ hallelujah ဘုရားသခင်ကိုကျွန်တော်တို့ချီးမွမ်းနေဆိုတော့ကျွန်တော်တို့အခြေအနေတွေကောင်းနေဖို့မလိုပါဘူးကျွန်တော်အခြေအနေတွေကောင်းနေဖို့မလိုဘူးကောင်းမြတ်တဲ့ဘုရားကျွန်တော်တို့အထက်မှာအသက်ရှင်နေဖို့ပဲလိုတာဖြစ်တယ် amen ဆိုတော့တချို့တွေကလည်းနည်းနည်းလန့်သွားတယ်လန့်သွားတယ်ဘာကြောင့်လဲဆိုတော့မကောင်းတဲ့အခြေအနေတွေအားလုံးကိုကောင်းမြတ်တဲ့သခင်ကိုအထက်မှာအသက်ရှင်ခွင့်ပေးတဲ့သူတိုင်းကအောင်မြင်တော်သူဖြစ်တယ် amen amen ဒါကြောင့်အခြေအနေတွေကတင့်ကိုလွှမ်းမိုးဖို့အခွင့်မပေးပါနဲ့သင်ကသာတည်ရင်ဆိုင်ရတဲ့အခြေအနေကိုလွှမ်းမိုးခွင့်ရှိတော်သူဖြစ်တယ်အဲ့တော့ဒီနေ့ဆရာမကကြော်ညာလို့ကျွန်တော်လည်းနည်းနည်းကြော်ညာခြင်းနဲ့နော်ကျွန်တော်ဒီနေ့မတ်ပုံတင်ထဲမှာမွေးနေ့ကြာရောက်တဲ့နေ့ဖြစ်တယ်မတ်ပုံတင်ထဲမှာနော်လာဝကယေရှုကြောင့်မနေ့ပြန်မှာတကယ်မွေးနေ့ဖြစ်တယ်ဆိုတော့မနေ့ပြန်မှာတကယ်မွေးတာဒီနေ့ကတော့လာဝကယေရှုကြောင့်ကျွန်တော်တတိယကြီးသွားတယ်ဆိုတော့မွေးနေ့ရောက်တိုင်းရောက်တိုင်းကျွန်တော်တို့တွေကြောင်းနဲ့တောင်နှုတ်ဆက်ကြရလားHappy birthday to you la happy birthday to you happy birthday to you ဘောเนาะကျွန်တော်နားထဲမှာနောက်ပိုင်းဘလို့ကြားလာကြနေသေးတော့ကနီးပြီအဲ့လိုပဲကြားတယ်ဆိုအရမွေးနေ့ဆိုတာတမမို့ကိုကျွန်တော်တို့မကြခင်ကပဲကျွန်တော်တို့နှစ်သစ်ကိုကျွန်တော်တို့ဂူးခဲ့ကြတယ်အဲ့တော့နှစ်သစ်မှတ်တိုင်ပဲဖြစ်ဖြစ်မွေးနေ့ပဲဖြစ်ဖြစ်အဲ့ဒီလိုကာလအချိန်တစ်ခုရဲ့မှတ်တိုင်တစ်ခုကိုရောက်တဲ့အခါမှာကျွန်တော်တို့ကိုဘုရားကအဲ့ဒီအရာအဖြစ်ကျွန်တော်တို့နားလည်ရမှာကျွန်တော်တို့ကိုတတိပေးနေတာဖြစ်တယ်ကျွန်တော်မနေ့ကဒီအနောက်မှာထိုင်နေတဲ့အချိန်မှာအဲ့ဒီအရင်နှစ်ကတင်တဲ့ရဲ့ theme ထင်တယ်ကာလအချိန်ကိုပါလေရွေးနှုတ်ပါ redeeming the time ကျွန်တော်ဒီနေ့ကိုယ်ခွေချင်းအကြောင်းကိုမပြောခင်အဲ့ဒါလေးကိုကျွန်တော်နည်းနည်းအရင်ဆုံးကျွန်တော်ပြောပြချင်တယ်အဲ့တော့ကျွန်တော်မွေးနေ့ရောက်တဲ့အခါတိုင်းကျွန်တော်ကိုဖျားတွင်တင်တဲ့အရာသူတစ်ပါးကိုလည်းကျွန်တော်ပြောပြလေးရှိတဲ့အရာတစ်ခုကပါလေဆိုတော့ look back ပြန်ကြည့်ပါအတိတ်ကိုဒီနေ့ဒီတိုင်အောင်ကျွန်တော်အသက်ရှင်နေတာကျွန်တော်တိတ်တော်လို့ကျွန်တော်တိတ်တက်နေလို့ကျွန်တော်တိတ်ချမ်းမရေးတွေလိုက်စားနိုင်လို့မဟုတ်ဘူးဘလောက်ချမ်းမရေးလိုက်စားတင်တိုင်းနေဖခင်ရဲ့ခြေစူးတော်အကြောင်းကျွန်တော်ရဲ့ဖခင်ကိုမထင်မဲ့မြင်ပြုခဲ့တဲ့နေ့ရက်တွေရှိတယ်ဖခင်စကားကိုကျွန်တော်ညင်းဆန်ခဲ့တဲ့နေ့ရက်တွေရှိတယ်တီးတီးချင်းနဲ့မလုပ်ခဲ့တဲ့နေ့ရက်တွေရှိတယ်ဖခင်သခင်အခွင့်အရေးပေးတော်ကိုမယူဘဲနဲ့ကိုလုပ်ချင်တာလုပ်ခဲ့တဲ့နေ့ရက်တွေရှိတယ်ဒါပေမဲ့ဂယုနာတော်ကကျွန်တော်ကိုဒီနေ့ထိပို့ဆောင်ခဲ့တာဖြစ်တယ်ဒါကြောင့်အတိတ်ကိုပြန်ကြည့်တဲ့အခါမှာကျွန်တော်ဘလောက်ကောင်းလဲကျွန်တော်ဘလောက်ဆိုးတယ်လဲဆိုတာတက်ကျွန်တော်ရဲ့အသက်တာပေါ်မှာဖခင်ဘလောက်ကောင်းတယ်လဲဆိုတာကိုချီးပြီးတော့မှကျွန်တော်ဒီနေ့ကျေးဇူးတော်ချီးမွမ်းစရာရှိတယ်။ဒါကြောင့်နှစ်တစ်နှစ်ရဲ့မှတ်တိုင်တစ်ခုကိုသင်ရောက်တိုင်းရောက်တိုင်းဒါမှမဟုတ်နှစ်သစ်ကုတိုင်းကုတိုင်းဖခင်သခင်ရဲ့ကျေးဇူးတော်ကိုအတိတ်ကိုပြန်ကြည့်ပြီးချီးမွမ်းစရာအကြောင်းရှိပါတယ်။ဒုတိယတစ်ခုက look inside look back and praise God look inside သင်ရဲ့အတွင်းထဲကိုပြန်ကြည့်ပါ and perceive yourself သင်ကိုသင်မြင်ကြည့်ပါဘာကိုမြင်ကြည့်ရမှာလဲဒီနေ့ကျွန်တော်မြင်ကြည့်ပေါ်မှာကျွန်တော်မင်းကပြောခဲ့တယ်ကျွန်တော်တို့ကဲ့တင်းကြီးရပြီးတာနဲ့ဘုရားကရွှတ်ခနဲ့ခေါ်မသွားဘူးဆိုတာမြင်ကြည့်ပေါ်မှာကျွန်တော်တို့ကိုဘုရားကဖြတ်တန်းစေခြင်းနဲ့ဖြစ်စဉ်ဆိုတာရှိတယ်အဲ့ဒါပါလဲဆိုရင်ရင့်ကျက်ကြီးထွားခြင်းဖြစ်စဉ်သူ့ရဲ့အလိုတော်ကိုပြည့်စုံစေခြင်းဖြစ်စဉ်ရှိတယ်အဲဒီစံချိန်ကိုကျွန်တော်တို့ကခရိယံအသက်တာတောက်လျှောက်မှာပြည့်မီခြင်းရှိမရှိကိုယ့်ကိုယ်ကိုပြန်ပြီးစစ်ဆေးဖို့ဖြစ်တယ်အဲ့တော့ကိုယ့်ကိုယ်ကိုပြန်ကြည့်ဖို့ perceive yourself ကိုယ့်ကိုယ်ကိုပြန်ပြီးစစ်ဆေးပါဒီနေ့ကျွန်တော်ရဲ့အတ္တကိုကြည့်ပြီးဖျားချင်တတ်လားယေရှုခရစ်တော်ဗတ္တိဇံခံပြီးပြန်ပြီးတော့မှပေါ်ထားတဲ့အခါမှာဖျားပြောတဲ့စကားတစ်ခုရှိတယ်ဤသူကားတဲ့ငါနှစ်သက်မျက်နှိုးရငါဤချစ်တာပဲအဲ့ဒီမှာစကားနှလုံးရှိပါတယ်နှစ်သက်မျက်နှိုးတဲ့ချစ်တာဖြစ်တယ်ဆိုတော့အင်္ဂလိပ်လိုက This is my beloved son whom I'm well pleased ဆိုတော့ကျွန်တော်တို့အလုံးကိုဖျားချစ်လာလို့မေးရင်ဖျားကျွန်တော်တို့အလုံးကိုချစ်တယ်ဒါမေးစရာအကြောင်းကိုမရှိတာမေးခွန်းကိုမဟုတ်တာကျွန်တော်တို့ကဘယ်လောက်ချစ်လဲဆိုကျွန်တော်တို့အပြစ်ရှိစဉ်တွင်ပဲဘုရားကကျွန်တော်တို့အတွက်အသေးခံခဲ့တာဖြစ်တယ်ကျွန်တော်ကောင်းမှကျွန်တော်တို့အတွက်သေခံတာမဟုတ်ဒါမေးခွန်းထုတ်စရာမလိုဘူးဒါပေမဲ့မေးခွန်းနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကိုဘုရားချစ်ပေမဲ့ကျွန်တော်တို့ကိုကြည့်ပြီးဘုရားချင်တတ်လို့ရရဲ့လားကျွန်တော်ကိုကျွန်တော်အများနဲ့မေးတယ်ငါ့ကိုဘုရားချစ်တာတန်တရားဖြစ်စရာမရှိဘူးငါတော့ဆုပ်ပြတ်တတ်နေတဲ့ဘဝတွေကငါ့ကိုဘုရားကချီးမြှောက်ခဲ့တယ်ဒါပေမဲ့ဒီနေ့ငါ့ကိုဘုရားချစ်တော်ညာလဲငါ့ကိုဘုရားချစ်ပြီးချိန်နဲ့နေသလားချိန်ခွဲနေသလားကျွန်တော်သားအရွယ်ရောက်တဲ့အခါမှာအရွယ်ရောက်တဲ့အတိုင်းသူပြောဆိုနေထိုင်ကျင့်ကြံသွားလာလှုပ်ဆောင်ခြင်းဟာကျွန်တော်ကိုချိန်နဲ့စေတယ်သူရောက်ရမယ့်အရွယ်မှာသူပြုတ်ရမယ့်အမှုကိုသူမပြုတ်ဘဲနဲ့သူဟာ immature ဖြစ်နေပြီဆိုရင်ဘယ်မိပါမှာဝမ်းမတာဘူးသူကိုဆက်ချစ်လာဆိုချစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့အတ္တတာမှာဒီနေ့ပြစ္ဆုတ်ပံသည်ကိုယ့်ရဲ့အတွင်းထဲကိုကြည့်ပြီးတော့မှကိုယ့်ကိုဖျားကြည့်ပြီးခြေနဲ့နေသလားခြေခွဲနေသလားဆိုတာကိုကျွန်တော်တို့ပြန်ပြီးစစ်ဆေးဖို့ဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့ look forward future အနာဂတ်ကိုလှမ်းကြည့်ပြီးတော့ကျွန်တော်တို့ဘာလုပ်ဖို့လဲဆိုရင် prepare yourself ပြင်ဆင်ပါပြင်ဆင်ပါမ
Manapian Sura Shibime, Manapia Martin, Shijimashima. Dinner, I think, why and now so near Pime Soya. Allah, that's why I pay a little bit of a You did a little bit of a hair, Nele, was that Bogina? Was that Bogina Bepio, you wish to be Bepio, then they mess with him, my bed. Allah, a Malayan, that the idea was a Manapia to Pomona and let it go on. So, they have Manapia and Brad, Dinego, Piersem Tabu, Soya, Manapia Martin, Tarakala, Yogome, Soya, then the Kene, Jesai Woods and Lipshavina. Did it go to Piamiva? Not a Kuba Balesero, Nitti Yala Rekama, the Mamma Muni Yala Rekama. Payatano, not to be there, Yakuga. May I attempt Yjiboma, attention with the Niyo Dabi? Hola, the Niyo Dabi. Hola, my pit on my pitching would not have him. I've been pitching him a pitching here, Yjiboma, the attention with an attention with the Niyo Dabi. Not a coup, ye should correct or Pianchuala bo, Pachin Chuala Meda, Matida, Tisha, and I got a Nipo Nilabi. Now the Kuga Balazo, ye jiboma, Piensimbo, a chain gala, the ne, your ne dobby. I don't think what the Pianpiroma says, the Matai got a rubber balloon as a warn lonely up today. The deep in it up today. A Rotoruga, Happy New Year's will be Jola gave him at Churiga, Happy New Year Malone and Edwin Yashide. Chonaruga, or he church or be New Year of Chatanga Javime, or him who tribulum of Chatanga to the Shiva. So Adika Charaga, Nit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 , Matitit, they had Ludip Pulure. Nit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 , Matitit, they had Tatiku Yadu, Pipulure. I hate his own case up here. Bajale, Nalona, Tene, Ludis, Sainte, Atatine, Attachin, or do a dread, Naya, Taihan, Nitip Chate. Amen? Amen? Payagin Atene, Amutigo, Ned, I'm using up here, Nitima, you are Babu. Nay, dime puma today. Nay, die out here today. That outrage at the dilemma. Nalona tine, Ludip Chichene, at that tine attention up here, nay, dango, Piagi, a mute, pulu yare, a quay pitcher of Yahuya. Amen. So, General Siariga Nogobado, Wingai, Ubermane, Pioli, Shire, Hatari, Nepioli, Shire. Now, Siariga, Hata Menari, Holomobu. Lure Nale Lue Aum, Uma Pede, Lure Nale Lue Aum, Kali Uma Pene, Yizia Pietore. Arago Balucoles or Colucor. Have you not? Balucole? Balucole? No one remembers. So, General Menea, the Neabon, not General Dio Lavo, Kagi Tore Kama, General Taga, Moto Little Togo, Chief Roma, then you told your dinosaur, dinosaur. So, Palla dinosaur, the Katongala Balavo. So, and it. Pure dinosaur ballets of Tajiro, most I my young hare, Moto Lipin. Moto Yapima Ballet, so it has a dinosaur police, to a sergeant, or to a babble dinosaur dinosaur. I dinosaur, yellow. I take a muga pamam to a dinosaur, you know, babble, most sergeant. So, any dinosaur, Yokolina, the Lata Pada took Tare, a conga balutazo, any moko sergeant out Chonyatara. Chonyatara. The gayer, any dinosaur, you swear a conga salumiabu. Hola. Balulumiaule, a conga balulumiaule, a conga baludazo, a tea asago joined at Hara, a tea asago sabo to a Swiss on Hara, a diga chalaga, a tea sabbat. So, General Ubermari, Pioreca, General Hatari, Pioreca, Alla, Giziari, Calipio, General Hatama Pioto, not General Zagabio, totally, who serious pit at it, I don't do it, they check. Not the Aludom of Pioto. Yeshu Gridoga, Nangan or John Shimjarekama, Ubermari, Shimjar. The scene is Shimjare, Pikone Shimjare, Tuga, Munin Sine Shimjare. Bata Elo Shimjare, so Emadaman Nere Payare, Mamiare, Nangano, a Chango, Nale Voso, Miare, Nale Lure Yane, Ubama Baby Shimjama, Nale Meswa, Jesu Tilo, Turo Tibida, Ayago, Ubama Baby Shimjara Pire. So Jesu Massage Naga, Nere Nangano, a Chang Pire. Jesu Massage Navale. Pago Massi Amalo, who has a Monese or Massi Amalo. The Sisu Mother, that's bad by the Tru Tibita, Tru Nale Bida, and Maple Iluyale, Maple Ilo Machete Yaga, Eddie Yago, Nine Shibioma, Shimpia, Tare, Nangano, and Nea, John Pirin. And all General Dine, Pari Pinita Lesser, Yogi Durega, Nobato, Nato Nekama, Ubama Pere, Hata Pioe, Ubamane, Hata Bamida. Dine the Aracola Gone, Yakona, but Yangian. How that on mammy there? How that on mammy there? General, the Niama, the Ahorekama. General Bure. Didn't agree any at the Sokri and Evanet to let the Yaguina to the Elo.
တေရကွင်းဆိုတာပါလဲဆွဲနေတဲ့အချိန်မှာတော့ကျဲသွားတယ်လွတ်လိုက်ရင်ဘာဖြစ်သွားလဲပြန်ကျင်းသွားတာအဲ့တော့တင်တတ်တဲ့အချိန်မှာတော့ဟာလေလုယာဟာလေလုယာအရင်နှုတ်ထားတယ်ကျဲသွားတယ်ဆရာတွေကဝိုင်းဆွဲကြတာဟုတ်ဒီနေ့ဆိုလဲဟဲ့လားဒီတင်တတ်ဆိုလဲဆွဲအောင်မယ်ကျွန်တော်ကဆွဲမယ်ဆရာဆန်တို့ကဆွဲမယ်ဆရာဒေးဗစ်လာလည်းဆွဲအောင်မယ်ဆွဲပြီးပြန်လွတ်လိုက်တဲ့အချိန်မှာတင်ကငကိုနေမြဲတိုင်းပြန်ဖြစ်သွားမယ်ဆိုရင်တင်တေရကွင်းခရစ်ရမယ်ဟုတ်လားဘေးနားလို့ပြောလိုက်ပါတေရကွင်းခရစ်ရမလုံးနဲ့လို့ကျင်းနော်ကျွန်တော်ပြောရတဲ့အဲဒီစကားဒီနေ့သင်တို့မှတ်မိသွားပြီကျွန်တော်အဲ့ဒီတနေရာမှာအဲ့ဒီအကြောင်းကိုပြောတဲ့အခါမှာအဲ့ဒီညီကိုတယောက်ကတရားဟောချက်တစ်ခုမှမမှတ်မိဘူးဘာမှမမှတ်ဘူးသေရကွင်းမှမှတ်မိတယ်မိတ်ဆွေသေရကွင်းမှတ်မသွားပါနဲ့ဒီနေ့ပြောချင်တဲ့အတိတ်ဘယ်ကပါလဲဆိုတော့ကျွန်တော်တို့ကသေရကွင်းလို့ဖြစ်နေတယ်ဆိုတာနိုးထမှုစီဝေးရောက်ရင်တော့ကျွန်တော်တို့နိုးထတယ်နိုးထမှုစီဝေးပြီးသွားရင်ကျွန်တော်တို့ကအိပ်ပျော်သွားတယ်ဟလားအဲ့တော့အဲ့ဒါသေရကွင်းခရရမယ်ကျွန်တော်တို့ကအမြဲတမ်းနိုးထနေတော်သူဖြစ်ဖို့လိုအဲ့တော့ဥပမာကိုပဲမှတ်မိတယ်ဟာတာကိုပဲမှတ်မိတယ်ဆိုရင်သင်ဟာအစာစားသောသူမဟုတ်ဘူးအခွန်စားသောသူဖြစ်တယ်ဟုတ်လားဘေးနားလူကိုထပ်မေးပါအောင်သင်ဟာအခွန်စားသောသူလားအစာစားသောသူလားဟာတာပဲမှတ်မိတယ်ဆိုရင်ဥပမာပဲမှတ်မိတယ်ဆိုရင်သင်ဒီအခွန်စားသောသူဖြစ်တယ်အဲ့ဒီလိုအခွန်စားလို့ပဲဘာမှအံ့ဩစရာမရှိဘူးတချို့ယုံကြည်သူတွေဝိညာဉ်ရေးရမှရှုနာဆိုင်ကုန်းဖြစ်နေတာတခါလာလဲဆရာဆွတောင်းပေးပါဦးလုံးငယ်တဲ့ဆင်နစ်ကလည်းဆရာဆူတောင်းပေးပါဦးအခုလည်းဆရာဆူတောင်းပေးပါဦးကမတက်ဘူးဘာကြောင့်လဲသူ့လောက်ချမ်းသာတင်တဲ့တက်တာလည်းသူပဲသူ့လောက်တရားဟောချက်တွေမှတ်မိတာလည်းသူပဲသူ့လောက်ချမ်းသာတယ်အလွတ်ရတာလည်းသူပဲဒါပေမဲ့သူဘာပဲမှတ်ထားလဲဆိုရင်အခွန်တွေပဲမှတ်ထားတယ်အခွန်တွေပဲစားတာတော့ဝိညာဉ်ရေးကဘာဖြစ်နေလဲရှုနာဆိုင်ကုန်းဖြစ်နေတယ်ဒီမှာဆရာမြတ်ကညီကိုမောင်နှမတွေဘာမစားပါနဲ့လဲဘာဖြစ်မလဲဝိညာဉ်ရေးကမှရှုနာဆိုင်ကုန်းဖြစ်လိမ့်မယ်ဆိုတော့ဒီနေ့ကျွန်တော်နှုတ်ဘတော်ကိုဆင်ကျင်ရအောင်ကျွန်တော်ကလိုက်ပြောမှယေရှုပြည့်ယူပေးပါနှုတ်တော်ထွက်တရားတော်သည်ရွှေငွေအချောင်းအတောင်ထမကအကျွန်ုပ်၌ယမပဝိပြောအကျွန်ုပ်၌တာ၍ကောင်းပါ၏ရမလားကျွန်တော်ပြန်ပြီးတော့မှဝန်ခံရအောင်ကျွန်ုပ်၌လို့ပြောရင်ယမပဝိပြောပါဘေးနားလူကိုသွားမပုတ်ပါနဲ့ကိုပုတ်ပါOkay 1 2 3 No daw twat tia ro di shwe ngwe atha atao chamaka achnou nai ta ywe kaw ma yi amen tin tat da ma ara aman de ke phit ya la da chano lo kokku ko me ya me me kon phit de cham bai ka ro chano lo alwe ya de sa le sia ka ro di lo pyo de no daw twat tia ro ha shwe ngwe athaw taung law mho bu athaw taung chamaka tu da ba nai mho bu achnou nai phit deနောက်ဘက်တော်ကိုအငါနာမထောင်ပါနဲ့နောက်ဘက်တော်ကသင်ကြားပြီဆိုရင်သူများအတွက်မဟုတ်ဘူးသင်အတွက်ပဲဖြစ်တယ်သင်အแทမှာအလင်းဖြစ်မှသင်အแทမှာအသက်ဖြစ်မှသူတစ်ပါးစီကိုအဲ့ဒီနောက်ဘက်တော်ကအသက်နဲ့အလင်းဖြစ်စီးဆင်းသွားမှာဖြစ်တယ်ဒါကြောင့်ဟာဒီနောက်ဘက်တော်ငါမိမချားရင်ကောင်းမှာပဲငါသင်ငယ်ချင်းချားရင်ကောင်းမှာပဲမလုပ်ပါနဲ့အဲ့ဒီလူချားဖို့မြင်ဖို့အတွက်သင်ကိုအရင်ဘုရားစကားပြောတာဖြစ်တယ်အဲ့တော့ဒီစကားကိုဆာလဲဆရာကပြောတဲ့အခါမှာကျွန်တော်တို့တရားဟောဆရာတော်တော်များများလို့ငါမနေ့ပြန်ဘယ်လာပါတရားဟောရင်ကောင်းလဲဆိုပြီးတော့မှသူကအခန်းထဲဝင်ပြီးတော့မှထိုင်ကိုလေးမှစံစာအုပ်လေးပေးချပြီးတော့မှမဆူလေးကင်ပြီးတော့မှဗာရင်ကောင်းလဲဆိုပြီးတော့မှချရေးခဲ့တဲ့စာမဟုတ်ဘူးအဲ့ဒါသူ့ရဲ့အတ္တတာထဲမှာအမှန်တကယ်ကြုံတွေ့ခံစားခြင်းတွေကနေထွက်လာတဲ့တည်တည်ခံချက်ဖြစ်တယ်အာမင်အဲ့တော့စကားမဆက်တည်တည်ခံချက်ဆိုတဲ့စကားလေးကိုကျွန်တော်ပြောပြချင်သေးတယ်ကျွန်တော်တသက်ခံတယ်တသက်ခံတယ်လို့ပြောကြတယ်တသက်ခံတယ်ဆိုရင်အတိပ္ပယ်ကိုသိရတယ်သိရလားသိရလားတသက်ခံတယ်ဆိုတာဖျားကောင်းမြတ်ကြောင်ပြောတယ်အဲ့လိုကျွန်တော်တို့ဒီလိုတွေးကြတယ်ဟုတ်ပါတယ်မှန်ပါတယ်ဒါပေမဲ့တကယ်တမ်းတော့တသက်ခံတယ်ဆိုတဲ့စကားထဲမှာကိုကအတိပ္ပယ်ပါပြီးသားဖြစ်တယ်အဲ့ဒါဘာလဲဆိုရင်အသက်အသေးခံတယ်လို့ပြောတာဘာအတွက်လဲကျွန်တော်အခုပြောတဲ့စကားဟာစစ်မှန်တဲ့သစ္စာစကားဟုတ်တယ်ဆိုတာကိုကျွန်တော်အသက်နဲ့ယင်ပြီးအာမခံတယ်ကျွန်တော်ဖျားကောင်းတယ်ဆိုတာကိုကျွန်တော်တတ်ရင်တတ်လိုက်ကျွန်တော်ဘယ်တော့မှမငြင်းဘူးအဲ့ဒါကနဦးအသင်းတော်ကညီကိုမောင်တမားတွေတမန်တော်တွေရဲ့ယက်တီချက်ဖြစ်တယ်ကျွန်တော်ပြောပြချင်တယ်တတ်သိခံတယ်ဆိုတာကြွားတာမဟုတ်ဘူးကြွားချင်းကြွားရင်ဖျားကောင်းမြတ်တယ်ကျွန်တော်ဘုံမှာကောင်းမြတ်တယ်အဲ့ဒီကောင်းမြတ်ချောင်းကိုကျွန်တော်ကအသက်အသေးခံပြီးအာမခံရဲတယ်လို့ပြောတာဖြစ်တယ်အဲ့တော့ဒီနေ့ဆာလန်ဆရာကကျွန်တော်တို့ကိုဆာလန်စကားနဲ့ကျွန်တော်တို့ပြန်ပြီးတသက်ခံတယ်။နှုတ်တော်ထက်တရားတော်သည်ရွှေငွေအထောင်တောင်းချက်မကအကျွန်ုပ်၌တာ၍ကောင်းပါ၏။ဒီနေ့ရွှေငွေထောင်တောင်းရမယ့်နေရာနဲ့ဟဲ့လားဒီမှာစီးပွားရေးသမားတွေရှိမှာပါ။
Pianokobatoko, Amanda, Chayabu, Tingopia, New Garden Nayane, Shinabisutin Bedomle. I didn't make one mila and take say to Alice. Napitan calmly. Any little twin is with intention in the county. Salencia, Tracaro, Tudago, two at the nation, me to Tide. Hello, General. I don't think I'm a Shimbayan Dawe, my picking, I told John Dali Daweha. To her, being people time be, as I shall sit down together to Mobu. To Puama, to John Dati, a cheese on a Mago Mamesway, a cheese on you, a Jago Tamesway, not a nature and Topa Shinjilome, not a nature, eh? Don't we young Sara Comuni, Pumes, or Lope, to Sinsama. To Matina Chaga, to Imitan Chipiroma, to Imitan Cogwe, Payaga, to Yet Chessy, to Yaji, Jedita, Imitan Chima, and Mugo, Pumes, or Tubu. Aragule to Mamiolin Tabu, Miole Matabe, to Payago Chimone, Payago Cogwe, Payago Chite, Payay and the Long Nago to Yare. Erilo Payasa Gan and Nedai, Bamio Lijamam Shipping, a Payasa Gago, Natambi, a Tashin Gere Kama, Lumamie, Tumamie, Lumati, Tumati, Chinigani, to her. Nanga ma a means ocean be in the Yago Yagre. To Torema Tier. To her Amashibu, to Tema, Hala, sit Chuanchi Mumashibu, sit there in Amashibu. Dame Payasagashi. And it's a gun at Tuagere Kama, to a debate a change in Joyabe at the bill look at it. To Tide, to my swing way a town down Shiele to be Yamachinani. Swing way a town down Shiele to a debiga. Malonai Mu, to be him sitta, Piazza Gajan Pite. To the big aluda, Piazza Gajan Pite. Didn't the nature know? Niega Luda Bajan, Swing with Jama, Piazza Pite. Did it Kulomia, a jogger, a pioke into a Thursday Kanjago, Chiru Bajan Chani Arale, Swing with Jamu, Swing with Matana in order at Chima. Noka Pinariga, Madana, I know at Chima, Payaya, Nokabato, Abdi, Silo, like a winning way at the Goha, Turia, and Nagu, Nizi get up today. Taja, Teha, Payaya, Zagago, Shuing Way, Town, Town, Tamaka, Tambo, Tata de Sue, Dawego, Chimio de Payadi, Tingo Chimio, my Piapite. Dawego, Lumio, Seme Piadi, Tingo Lumio, Seme Piapite. Didn't Dawea Piana, General Piana, to the Lalo, Kuku Pian Mejiba. The Kalija, Dawego. พยายามลุกไปไหนมาบ่งากูတော့အဲအဲ့ဒါဆိုရင်တင်းရဲ့ယုံကြည်ချက်တင်းရဲ့ရက်တီမူဟာဖျားစကားပေါ်မှာမဟုတ်တာသိချပြီဒါကြောင့်ကိုကိုအမြဲတမ်းပြန်စစ်ဆေးပါကိုရဲ့အတ္တဓာတ်ထဲမှာတန်ဖိုးထားဆုံးရပါလေဒါဝိကဲ့သို့နှုတ်ကပတရားတော်ကိုရှင်ဝေထောင်းတောင်းထမ်းကတန်ဖိုးထားတော်သူဖြစ်ရလားအဲ့ဒါကိုစဉ်းစားကြည့်ပါအဲ့တော့ကျွန်တော်တို့ဒီနေ့ အေးပါငားကနေကျွန်တော်ကြည့်တဲ့အခါမှာเนาะကျွန်တော်တို့ကျမ်းစာကိုစပြီးလှန်ရအောင်မနေ့ကတော့ကျွန်တော်ဝုံတိုင်းကျဲပြီးတော့မှပေါက်ပေါက်ကွယ်ကွယ်တော်တော်လေးပြောခဲ့တယ်ဟဟဟာဒီနေ့တော့အဲ့လိုမပြောတော့အဲ့လိုပြောမယ်လို့မျှော်လင့်နေတဲ့သူတွေအတွက်စိတ်မကောင်းပါဘူးဆိုတော့ဒီနေ့ကကျွန်တော်နှုတ်ကပတ်တော်လေ့လာဖို့ဖြစ်တယ်အဲ့တော့ကျမ်းစာထဲမှာကျွန်တော်တို့ဖတ်တဲ့အခါမှာကျမ်းစာဒီကျွ
tinh ngang giả phiền. Ano cho nó sao đâu có phải ai sao đâu mà sao vậy không thể ngáp lưỡi gì thằng này rồi. Ép ngang anh ấy sân lý anh cho nó sắc khuôn nét thì mà phát cái gì mà cho đàn lưu cho biết chứ. Ai sao cả mà dùng chữ tiêu gì là phiền. Tua bài gì thằng này rồi. Má bi má bi nhà phiền liền, y khu khi mà nhẹ ý. Ở bên đó. Má bi má bi nhà phiền liền, y khu khi mà nhẹ ý. To be honest, David, she said, "Leave a Maragani, Pina Shayame, a change to Roma, she don't look your up here. But don't let her shame a Mari look at it to the Nati Shibida, Pina Shisura, a Yenonga, Margaret to the good cheap Roma, thing as I should add to Pit. Abraham, Margaret, to no shame, to no thing as I use a Maluka to the Mishibu. Abraham, Marisra, a Sam Malukor. David of Marisra, a Sam Malukor. Moshe of Marisra, a Sam Malukor. To no shame, to no loom, but look at the Trollo Maris to Mishibu. That's not a thing as I should be Pinzia. Through my Pinam Shibu. So now a cool. Chana Rego Chirakama, Jo Chi Chin, Chimare, Dure, Aumi Chingo, General Tuyadu, Dure, Chas, Songing, General Tuyan. Chana, a county, Vegeta, Mabu.
ခေါအားပဲရှိပြီးတည်ငြိမ်မှုမရှိရင်အနေရရှိတယ်ကျွန်တော်မြန်မာပြည်မှာစပြီးတော့မှကားပါမိတွေကိုလွယ်လွယ်ကူကူနဲ့ဖွင့်ပေးလိုက်တဲ့ခါမှာကားစေးတွေထိုးကျသွားတယ်အဲ့တော့ပတ်စံနေနေပါပါချမ်းသာတဲ့သူတွေကဘာလို့ကြလဲဆိုတော့တာသမီတွေကပူဇာတဲ့ခါမှာပြိုင်ကားတွေဝယ်ပေးကြတယ်သူတို့မိနေတာကပြိုင်ကားဆိုတာရိုးရိုးကားမောင်းလို့မောင်းလို့မရဘူးကားဆိုတာကတော့လီဘာနီရဲ့မြန်တာပဲပြဿနာကအဲ့ဒီ
Rajang preaching sura tengo api de ya pide. Preaching sura tengo silo shala zire, tachwa la zire, tengo ane pila zire. Tapi me sumelau ne tidwali me. Piaga chonorogo ton tembo tre 5-4 ministries re taman no prophet, tamasia, te osia, tatana abuse re, nagugo, piaga mi jibo ma kwe kantare. Pa palobule so yene, crypto ye kurogo, atunwa, why won't be? ဒီစောက်ဖို့ဖြစ်တယ်အကဲရဲ့တင်ဟာပရီချင်းကိုပဲနှစ်သက်ပြီးတော့မှတီချင်းကိုတင်ဟာမနှစ်သက်ဘူးတင်ဟာပြင်းကြီးညင်ွေတက်တယ်ဆိုရင်တင်ဟာအားပဲရှိပြီးတည်ငြိမ်မှုမရှိတဲ့သူဖြစ်လိမ့်မယ်ကျွန်တော်ကာတာယာဝယ်ဖို့အတွက်ကျွန်တော်ဟလာတာယာဆိုင်သွားတဲ့ခါမှာတနည်းအောင်သွားတော့တာယာကြောင်ညာတစ်ခုကျွန်တော်တွေ့ရတယ်ဘာကြီးလဲဆိုတော့ power without control is nothing power without control is nothing ဒီနေ့ဒီမှာကောင်းတဲ့တဲ့သူတွေအများကြီးရှိမှာပါတင်းကိုF1ဟလာဒီဖရာရီတစ်စီးတင်းကိုပေးမယ်ဆိုရင်တင်းဘယ်လိုမောင်းမလဲဒီနေ့ရေးစင်းဆိုင်ကယ်တစ်စီးတင်းကိုပေးမယ်ဆိုရင်အခုတင်းဒီမှာဟလာမောင်းနေတဲ့တရုတ်ဆိုင်ကယ်တွေလို့ဘာလို့ညာလေလို့ဂျပန်ဆိုင်ကယ်တွေလို့တင်းတက်မောင်းလို့ရမယ်လို့ထင်သလားအဲ့ဒီလိုသာတက်မောင်းလို့တော့တေးချတဲ့တင်းတင်းရင်တေးမတင်းရင်သူများသေလိမ့်မယ်
ုက်တာ preaching ကကျွန်တော်တို့ကိုအားပေးတယ် teaching ကကျွန်တော်တို့ကိုထပ်ဆင်းတိဆောက်ပေးတယ်နေရာတကျထားပေးတယ်အားကိုဘယ်နေရာမှာတုံးရမလဲဘယ်အချိန်မှာတုံးရမလဲဘလို့တုံးရမလဲဘာအတွက်တုံးရမှာလဲဒါကို teaching ကလုပ်ပေးတယ်သင်ဟာထိရောက်တဲ့ယုံကြည်သူခရိယံအသက်တာကိုအသက်ရှင်မယ်ဆိုရင်သင်ဟာ preaching တခုတည်းနဲ့သွားလို့မရဘူး teaching နဲ့လည်းသွားဖို့လိုတယ်ဒီလိုပဲတမန်တော်တွေနဲ့သင်ဟာပေါင်းဖက်ပြီးတော့မှသူတို့ရဲ့အသက်တော်ယူပါုံထဲမှာသင်ဝင်လာဖို့လိုတယ် prophet တွေပြောတဲ့စကား prophet တွေရဲ့ဘုရားသခင်ဖွင့်ပြတဲ့စကားကိုသင်ကြားတတ်ဖို့လိုတယ်သင်ရုပ်ဆရာတွေရဲ့ကာကွယ်မှုမာစာမှုနဲ့အားပေးမှုသင်ကိုပြုစုပြောင်းမှုကိုသင်ခံယူဖို့လိုတယ်လို့ဟလားဧဝံဂေလိဆရာတွေကအားပေးမှုနဲ့သင်ဟာတက်ကြွနေဖို့လိုတယ်ခွန်အားကြီးပဲရှိပြီးသင်ဟာတင်ငြိမ်မှုမရှိရင်လည်းမဖြစ်သလိုတင်ငြိမ်မှုပဲရှိပြီးခွန်အားမရှိရင်လည်းတင်ဟာအလုံးမပြီးပြန်ဘူးဒါကြောင့်နှစ်ခုစလုံးကိုကျွန်တော်တို့လိုအပ်တယ်ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အတ္တတာမှာတက်ကြွတဲ့သူဖြစ်တာကောင်းပါတယ်တက်ကြွပြီးတော့တင်ငြိမ်မှုမရှိဘူးဆိုရင်စာတန်ရဲ့ခလုတ်မှာသင်လဲလိမ့်မယ်အဲ့တော့ကျွန်တော်တို့အေဖက်ငါဆက်၄ကနေ၁၈အထိကျွန်တော်မဖတ်ခင်မှာကျွန်တော်ကိုစာအုပ်လေးကျေးဇူးပြုပြီးထောင်ပြပေးပါတယ်လီဖုန်းတွေမထောင်ပြနဲ့နော်ဟောထောင်ပြတယ်တယ်လီဖုန်းတွေโอเคဆောဆောကျွန်တော်တို့ဖတ်သွားတဲ့ကြံပိုက်မှတ်မိပါတယ်နော်ဗါတယ်လေနှုတ်တော်တဲ့တရားတော်ကြီးအဲ့တော့ကျန်းစာအုပ်လေးတော့ယူလာစေခြင်း ਨੇ ဟဲ့လားတယ်လီဖုန်းကကောင်းပါတယ်ဒါပေမဲ့တခါလေးကျရင်တယ်လီဖုန်းနဲ့ကျန်းစာဖတ်လားမသိ Facebook ကြည်လားမသိပေါ့နော်ဆိုတော့ဒီနေ့ကျွန်တော်တို့အချိန်တွေဟာလေပတ်နေတယ်ပြောင်းလဲနေတယ်အချိန်ပြောင်းလဲတိုင်းပြောင်းလဲတိုင်းသင်ရဲ့အသက်ကျွန်တော်ရဲ့အသက်ကြီးလာတယ်အချိန်ဆိုတာဘဝဖြစ်တယ်ပြောပါအချိန်ဆိုတာဘဝဖြစ်တယ်အချိန်ကိုဖြုံးပြခြင်းသည်ဘဝကိုဖြုံးပြခြင်းဖြစ်တယ်အချိန်ဆိုတာအခွင့်အရေးဖြစ်တယ်တင့်ကိုဖျားပေးတဲ့အခွင့်အရေးဖြစ်တယ်ဘယ်တော့မှပြန်မရနိုင်တဲ့အရာမှာအချိန်ကထိတ်ဆုံးရပါတယ်တင်ပတ်ဆက်ပြောက်သွားရှာလို့ရတယ်ဒီနေ့ဒီနေရာမှာထိုင်ပြီးတော့ကျွန်တော်ကအပေါ်အပေါ်ပန်းစီပြောလို့တင်အဲ့ဒီအချိန်တွေကုန်သွားမယ်ဆိုရင်ဘယ်သူကမှတင့်ကိုအဲ့ဒီအချိန်ပြန်ပေးလို့မရဘူးဆိုတော့ဒီနေ့အချိန်ဆိုတာဘဝဖြစ်တဲ့အတွက်အချိန်ကိုဖြုံးပြခြင်းသည်ဘဝကိုဖြုံးပြခြင်းဖြစ်တယ်အချိန်ဆိုတာအခွင့်အရေးဖြစ်တဲ့အတွက်အချိန်ကိုဖြုံးပြခြင်းသည်တင့်ကိုဖျားပေးတဲ့အခွင့်အရေးကိုဖြုံးပြခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့အတ္တတရားမှာအချိန်ကိုရွေးနှုတ်တတ်ဖို့အရေးကြီးတယ်။
ချင်းကိုယူနေတော့ဖို့အရေးကြီးတယ်ဆိုတော့ကျွန်တော်တို့ခဏလေးနှုတ်ကပတ်တော်နဲ့ဆက်ခဲ့ရအောင်မျက်စိမိတ်ထားပါဒီနေ့ကိုတော့ကျွန်တော်ကိုစကားပြောပါလို့ကျွန်တော်တို့ဆုတောင်းရအခုဝင်ကားတဲ့သူပဲဖြစ်ဖြစ်နားထောင်တဲ့သူပဲဖြစ်အားလုံးကိုဘုရားသခင်စကားပြောဖို့ဝိညာဉ်တော်ဘုရားကိုကျွန်တော်တို့အခွင့်ပေးရအောင်ကိုယ်တိုင်ဆုတောင်းပါခုမျက်စိမိတ်ပြောမှဆုတောင်းပါကျွန်တော်ကိုစကားကျွန်တော်ညီကောင်မောင်တို့ကိုစကားပြောပါလို့မတောင်းပါနဲ့သင်ကိုဘုရားစကားပြောဖို့တည်ဆူတောင်းပါဝိညာဉ်တော်ဘုရားကိုယေရှုတင်တယ်ဒီနေ့ကိုတော့ပြင်ဆင်ပေးတဲ့အချိန်တိုင်းအတွက်ကိုရောကိုယေရှုတင်တယ်ပို့ဆောင်ပေးတဲ့အချိန်တိုင်းအတွက်ကိုရောကိုယေရှုတင်တယ်လှုပ်ဆောင်ရတဲ့အမှုရာတိုင်းအတွက်ကိုရောကိုယေရှုတင်တယ်ဝိညာဉ်တော်ဘုရားယခုပဲကိုရောဘုရားရှိရဲ့နှုတ်ကပတ်တော်ကိုကိုရောဆင်လွတ်နေသောကြောင့်ကိုရောကိုယေရှုတင်တယ်ဒီနေ့ကိုရဲ့စကားတော်ကိုဘယ်အရာကမှစီတာမောက်လက်ဖြတ်စည်းခွင့်မရှိသောကြောင့်ကိုရောနာမတော်ကိုကောင်းချီးပေးတယ်ကိုရောဘုရားရဲ့နာမတော်ကိုကိုရဲ့စကားအဖြစ်ကိုရောတိုင်းချီးမြှောက်တော်မူပါဒီအချိန်တိုင်းဒီအလဟတ်တက်မပြီးဆုံးမကုန်ဆုံးသောရမည်ကြောင့်ကိုရောဘုရားရှိရဲ့နှုတ်ကပတ်တော်ကိုကိုရောဘုရားရှိရဲ့ဝိညာဉ်တော်အဖြစ်နားလဲစေလဲအသက်ရှင်နိုင်မှာပြောင်းခွန်အားကိုကိုရောဘုရားရှိမာစားပါနောက်ဘက်ကိုမောက်လက်ပြစီမဲ့စာတိုင်းအချက်စီအလုံးယေရှုနာမနဲ့ညင်းပေးပါတယ်ကိုရောဘုရားရဲ့စကားတော်ကိုကိုရောကိုရောတိုင်းချီးမြှောက်တော်မူပါအရောက်ဆိုရင်အတ္တတရဲမှာအိုးကိုရောဘုရားရှင်ရဲ့တိဆောက်ခြင်းကိုခံရလဲမိမိအတ္တတရဲမှာလောကတွေကိုထွက်သွားတဲ့အခါမှာလောကနဲ့ချားနာတဲ့လောကနဲ့မဆိုင်တဲ့လောကတွေမှာအလင်းပြည့်တဲ့သူများအဖြစ်နဲ့အသက်ရှင်သွားလာခြင်းအတွက်ကိုရောဘုရားရှင်ရဲ့တုံတင်ပြုပြင်ခြင်းကိုခံရပါပြီကြောင်းကျွန်တော်ရဲ့အတ္တတာကျွန်တော်ရဲ့နှလုံးသားကျွန်တော်ရဲ့ခံယူမှုအားလုံးနဲ့အချိန်တိုင်းအားလုံးကိုကိုရောလက်တော်ထဲမှာအံ့နံတဲ့အခါမှာနောက်ဘက်တော်ရဲ့အရှင်သခင်ဖြစ်တော်မူသောအရှင်သခင်ယေရှုဘုရားနာမနဲ့ခြေတော်ချီးမွမ်းစကန်နဲ့ဆုတောင်းပါရဖျားအာမင်ကျွန်တော်မင်းရဲ့မိကုန်းကိုပြန်ပေးပါမယ်နားထောင်ကောင်းတဲ့တရားကိုကြားခြင်းလားအတ္တတာကောင်းတဲ့တရားကိုကြားခြင်းလားသိကြရနော်ဟုတ်ပြီအတ္တတာကောင်းတဲ့တရားဟာတခါလေကြားရင်နားထောင်ကောင်းလေမရှိဘူးကျွန်တော်မွေးနေ့အတွက်ကျွန်တော်အင်တန်ပြောပါတယ်ဘာကြောင့်လဲဆိုရင်ဒီရာဟာကျွန်တော်မွေးနေ့အတွက်ဘုရားသခင်ပေးတဲ့အကောင်းဆုံးမွေးနေ့လက်ဆောင်ဖြစ်တယ်အာမင်ဘုရားသခင်ရဲ့လူစုနဲ့အတူတကွဘုရားသခင်ကိုအစီခံရတဲ့အမှုလောက်မုံမြတ်တဲ့လက်ဆောင်ဆိုတာမရှိတော့ဘူးအဲ့တော့ကျွန်တော်အခုစမ်းစာဖတ်ရအောင်အိဖက်ငါ14ကိုအရင်ဆုံးဖတ်ရအောင်ကဲဟုတ်ပြီအဲ့ဒီကျမ်းပိုက်ကိုဘေးနားကလူနှစ်ယောက်မျက်နှာချင်းဆိုင်ပြီးတော့မှဖတ်ရအောင်ကြည့်ပြီးဖတ်ကျွန်တော်ဘာကြောင့်ဖတ်ကန်လဲသိလားထို့ကြောင့်ကိုပြန်ပြီးတော့တတိယဟုတ်ဘယ်လိုပြောနေရလဲအိတ်ပြောတဲ့သူကိုပြောတာသင်အိတ်ပြောနေအဲ့သင်နဲ့ဆိုင်တယ်ဟလားအဲ့တော့အိတ်ပြောတော့ရှင်ပေါလုကအခုအိတ်ဖက်သင်တော်ကိုဩဝါဒစာကိုရေးတဲ့အခါမှာရှင်ပေါလုကတရားဟောဆင်ပြေပေါ်တယ်ရေးတာမဟုတ်ဘူးသူ့ရဲ့ဟိုတယ်ခန်းထဲကနေသူရေးတာမဟုတ်ဘူးတီးတန်ခါတော့တီးတန်ခါမဲ့ဘာခမ်းလဲဆိုထောင်းထောင်းဖြစ်တယ်ဆိုတော့ဒီနေရာမှာယုံကြည်သူတယောက်ရဲ့ယက်တည်မှုနဲ့အင်အားရှိမှုသူ့ရဲ့စိတ်ထဲမှာရှိနေတဲ့နှလုံးသားထဲမှာရှိနေတဲ့လွတ်မြောက်မှုကိုကျွန်တော်တို့သိဖို့ဘုရားခင်တော်တင်တာကိုကျွန်တော်ခံစားရတယ်အဲ့ဒါဘာလဲဆိုတော့တဘာဝအယလောကထဲမှာလူတယောက်ထောင်ထဲရောက်သွားပြီဆိုရင်ထောင်အပြင်ကလူကလာပြီးတော့ထောင်ထဲကလူကိုဘာလို့ရလဲရှိလဲဆိုတော့အားပေးရလဲရှိတယ်ဟုတ်လားမကြခင်မှာလွတ်မှာပါအဲ့ဒီမကြခင်ဆိုတာ10နှစ်လည်းဖြစ်ဖြစ်မယ်အနှစ်တရာလည်းဖြစ်ဖြစ်မယ်လေမပြည့်မသိဘူးဒါပေမဲ့သူ့ကိုအားပေးရတာပေါ့ဟလားဘာမှစိတ်မပူနဲ့ငါအကောင်းဆုံးရှေ့နေနေနဲ့ငါမင်းအတွက်လွတ်အောင်ကြိုးစားနေတယ်လောလောဆယ်ရှေ့နေငါကပတ်စံမရှိဘူးဘာပဲဖြစ်ဖြစ်သူ့ကိုအားပေးရဒါပေမဲ့ယုံကြည်သူဆိုတာပြောင်းပြန်ပြထောင်တဲကလူကအခုထောင်ပြန်ကအသိတော်ကိုမလုပ်နေလဲအားပေးနေတာအာမင်အဲ့ဒါကဘာကိုပြန်လဲဆိုရင်အခြေအနေတွေကရှင်ပေါ်လူကိုစိတ်တက်ကြသွားအောင်ဘာမှမလုပ်နိုင်ဘူးမထားပါတင်ဟာအခြေအနေတွေကြောင့်စိတ်တက်ကြနေတယ်ဆိုရင်တင်ဟာယေရှုကိုနေရာမပေးထားလို့ဖြစ်နေမယ်။ဘာကြောင့်လဲ?ယေရှုကပြောတယ်ငါသည်ဤလောကကိုအောင်ပြီ။အဲဒီလောကကိုအောင်တဲ့ဘုရားကတင်အแทမှာအသက်ရှင်နေပါတယ်ဆိုပြီးတော့မှအခြေအနေတွေကြောင့်တင်ဟာလက်မှန်ချပြီးစိတ်တက်ကြနေတယ်ဆိုရင်အဲ့ဒီအောင်မြင်တဲ့ဘုရားပဲမှာလေ။ဒါကြောင့်ရှင်ပေါလုကတော့ထောင်ထဲကနေငါကိုတနာကြပါကွာငါကိုဆွတောင်းပေးကြပါမြ мян လွတ်ဖို့လှုပ်ပေးကြပါလို့လုံးဝမပြောဘူး။ဟေးအသင်းတော်ဘာလုပ်နေလဲလို့သူကထောင်ထဲကနေလမ်းပြောတယ်။အသင်းတော်ကထောင်တဲကနေတမန်တော်ကြီးရဲ့အားပေးခြင်းကိုခံစားတယ်ထောင်တဲကနေပြောတဲ့စကားကလည်းတော်တော်လေးချစ်စရာကောင်းတယ်ဟဲ့အောင်အိတ်ပြော်တော်သူနိုးလော်တယ်ကြုံကြားကြားချင်းစရာတော်တော်ကောင်းတယ်ငါ့ကိုတနာကြပါလို့ပြောမဲ့စကားထက်ဟိုးပဲအစိုးရပြောင်းပြန်လို့ဖြစ်နေတဲ့စကားကိုသူပြောတယ်စကားမဆက်အေးဖက်အသင်းတော်ဆိုတာဘလို့အသင်းတော်လို့သင်ထင်တယ်လဲကျွန်တော်တို့နဲ့အေးဖက်အသင်းတော်နဲ့ဝิญဉ်ရေးရမှာဘယ်အသင်းတော်ကစံချိန်မြင့်မလဲဘယ်သူကစံချိန်မြင့်မလဲတင်နေအဖက်တင်တော့ရှင်းမယ်ဆိုရင်ဘယ်သူကမြင်မလဲတေချာလားတီးချင်ရင်
Jadi canggup baca bah. Jadi cahaya pertama zon warning apa yang ada di nanti. Ipa di nanti. Warning apa yang makanya agama. Ipa di nanti. Cina aja ya gua Yesus Kristus gua. Dain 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 tu pelajar. Pelajar ada cahaya gua tenci mesuhi. Tenne cahaya lain memikul suatu yang lain. Tersebut baca. Ipa di nanti. Jadi cangkangji ni masa pelajar. Kangji ni angin. Tiga ni tahu di canggup baca. Ipa mionai si do atenoi temanggo ido jiwe malaylo leya lenai che kono longo kaiwe semiga kono longo lenai tuala do dui amenoga ten acin pemanzo alau saujen ti kanjengo ngati ten di meria do dulu lama kanai jango laga temanom hope temanom piyau saudo dulu sisi lebia do dulu piti huti jango laga kani ne piyauye ngai nama jang senye kaiwe ameyo jango laga ngati. Kerja ini cerita itu terku bidku macam je lah iba. Hari ni amam nyelit dah lah iba. Tema hari ini apa itu naga cerita di sini lalu. No, coba apa biasa ni? Acin acin acin. Ada beberapa balas soal. Piyaya sekarang orang itu nak life show atau senjeng soal ciri elu biola. Piyaya soal lu sahaja. Tuha piyaya sekarang orang nak tahu mahu soal. Tada tada pipi pim pim pam pam pipi. Tuha apa beda tu pipi. Nampak. Tikan ni, adi tikan ni esok ni agak bagus pula le esok. Jauh cincin gua pula. Cakap, tak kau tu mian kau kau dah dah tua, lalu ni kau kau tikan ni agak pula le terlebih. Tengok, lalu mahu bu, abang gua payah sekarang pula kama, cecah macam bu. Hala, lo pula dia lebih gua Yesus Kristus pula kama, ngai tikan jenis sayang, nak gua dah lalu pula. Ada tikan jenis orang. Bagus pula le esok. Payah gua, mungkin gua lumiu jipis semalu pula. Abang gua tua lah, kalau dia mami aku. Ari sekarang tu cari, ari kiri orang tu ya tahu memeh. Kalau memang apa ni, atas tiada itu juga atas seni ada. Payah kiri orang macam tu. Tapi memeh, ari ayah bapa yang jijin eh, sahun sahijin gua bakal esok ni, tikan jin lu korang. Kalau cakap payah kita tengok sekarang biar ayah silih memeh. Mingguan dalu memeh, mingguan dilup cuci memeh, mingguan dikau jin gua ngapai memeh lu. Payah biar berceh mal esok ni, ceh tiada mabarai kama. Ari ceh di tempat balu esok ni, sahun sahijin ada. Ini lo sahun saja ha, bega betul lah le soye. Payah gagu, jomji secara jengah betul deh. Ini lo jomji secara jenah sahun saja gua bakal le soye. Tikan je. Epa tenaga payah gagu, cabi lo ma payah gagu cece, ma pije le tuha sabi jom deh. Cenung kat kali je payah gua sudah ambil lo ma cece ma ya gua soye, ngaku payah ma piro buatin deh. Ngaku payah gua ma masal lo buatin deh lo cenung tuil le sih deh. Dikira elu mahu. Tengah aman gaya jauh jijin sih ye, hari jauh jijin apa sih sahun zainnya tika jin le tema sih deh. Aro, ini pada nama arah sih deh. Nada kuah balai so ye, mati ada orang dulu gol, lama kamu. Mati ada orang dulu balai, ungodly people. Adik beka, payah sekarang ni sanjeh macam pelajar dulu gopior lah, payah sekarang gua mau lah ni dulu gopior lah. Mati ada orang dulu lama macam mulai ni belum, ada pakai alam ni dulu gopior lah, mau payah sekarang ni sanjeh na, payah sekarang gua mau lah na, payah sekarang gua, lah nampak bawa jadi wengar ni dulu, ada gua lama kamu lupa lah. Tama no piyau sahun le dulu gule sisiwi ti deh. Dah soi epa tenoga panca bilai ti deh. Epa tenoga tu apa lo? Maya bu dini tengok apa lo yala? Tengok tu mian apa lo yala? Matapa? Wenyeja ma tengok tu mian lalai lo ya bisoi. Ada acar acar gupi ada. Ada tenzati lupi deh lo ber. Wenyeja ma lalai lo ya bisoi. Zati si lo ber. Baca le. Tengok ni ma di lupi apa? Wenye luha ayah kata ingu pai cabi tiga. Satu lugar wenye luho pai cabi mesti ibu. Soro, ibarat dengan orang ini cerdik sih, kala tuha payah sekarang nato ne pemandu alau sah ne tika ne pai cabi tte down down je dengan apa sih? Belum dengan le? Dengan? Kau cium belum? Adan tua lama le? Ari ya tenaga, siapa boleh siapa belum jual le? Toja, amitai. Toja, apa yang dah dun dolar le? Apa tenaga? Apa yang ni le? Soalnya orang belum jual le. Tua bi, eras. Terolek sini kan sini. Apa tenaga lau nota ni le? Soalnya orang pilihan ni time ni ni ari tenaga siapa boleh buat lembur le? Hei, tar. Macam apa ni le? Ari beka, mana jauh tenaga ni tahu? Jauh tenaga cuma macam apa? Mana deep set setup? Lone bi, tu sab jor eh, ini jor tu nolop jor nau malis agak tak jalan. Tapi nenek saya masih rong tu. Teche ma, tamyau lo. Di mana ni korai sih? Kau ni korai jenis teau, ala abah. Ini bi soye, belum nol eh.
ဟဲ့မသားတရှင်ဘောလူကချမ်းစကားဆိုတော့နည်းနည်းလေးရှော့ပြောထားတာနေမှာပါနော်အကယ်၍များဘန်းစကားနဲ့သာပြောရမယ်ဆိုရင်နော်သူဘယ်လိုပြောမလဲဟဲ့မသားဘေးနားလူပြောရဲ့လားမပြောမနဲ့ပြဿနာတက်ကုန်မယ်ဆိုတော့အဲ့တော့အိပ်ပျော်သောသူနိုးလောတေချင်းမှထမ်းမြောက်လောစံစာနောက်မှဆက်ရေးလာတယ်ဒိုးပြုတ်လေခရစ်တော်သည်တင်အားအလင်းကိုပေးမယ်အဲ့တော့ဟေရှာယစံစာထဲမှာဒီလိုပြောပါတယ်တင်ထလောလေးလောတင်အလင်းရောက်လာပြီဒါဆိုရင်တင်လင်းမို့ဆိုရင်အရင်ဆုံးတင်ပါလောက်မလဲထားရမယ်တင်ထဖို့ဆိုရင်အရင်ဆုံးတင်နိုးရလိမ့်မယ်မနိုးဘဲနဲ့အိပ်ရာတွေကနေစောင်းချုံပြီးလင်းလို့မရဘူးဟလာကွန်ပျူတာရှေ့ကနေထိုင်လင်းနေလို့မရဘူးတချို့တွေက Facebook မှာတော့အင်မတန်လင်းတယ် Facebook ကိုကြည့်မျက်စိတောင်ချိန်တယ်အလင်းတွေထွက်နေတာဒါတော့ရှိတဲ့ဟာတွေကပြန်လာနေတာပဲအတက်တာကိုကြည့်တော့ခြာတုလန်နေတာပဲသင်ကွန်ပျူတာရှေ့မှာလင်းလို့မရဘူး TV ရှေ့မှာလင်းလို့မရဘူးဟလာသင်ရဲ့ဖုန်းရှေ့မှာသင်လင်းလို့မရဘူးအတက်တာကအပြင်မှာထွက်ပြီးလင်းရမှာဖြစ်တယ်ဘာကြောင့်လဲလောကကြီးထဲမှာ Facebook မသုံးနိုင်နဲ့ Internet မသုံးနိုင်နဲ့အမောင်ထဲမှာရောက်နေတဲ့သူတွေအများကြီးပဲ Facebook ကြီးတဲ့သူတွေကတော့ Internet ကြီးတဲ့သူတွေကသင်ရဲ့စကားတွေအတွက်တိဆောက်ချင်းခံရကောင်းခံရမှာပေါ့မကြည့်နိုင်တဲ့သူတွေဟာအများကြီးရှိနေပါသေးတယ်တကယ်တမ်းတော့ယေရှုခရစ်တော်ကအကယ်၍များအဲ့ဒီလိုအဝေးထိတ်စနစ်နဲ့အလင်းကိုပေးလို့ရတယ်ဟေ့ဆိုရင်တော့ယေရှုတော်ကောင်းငင်ကနေ Facebook message လှမ်းပို့လိုက်မှာပေါ့ဟုတ်လားဟာဒီလိုဖြစ်တယ်ဒီညာဖြစ်တယ်ယေရှုကကိုယ်တိုင်ကြွလာခဲ့တာဖြစ်တယ်ဖခင်က virtual relationship နဲ့ကျွန်တော်တို့ကိုဆက်ဆံတာမဟုတ်ဘူး personal relationship နဲ့ဆက်ဆံတာဖြစ်တယ်ဒီနေ့သင်ဟာကွန်ပျူတာရှေ့မှာအလင်းလင်းမို့မစင်စားမနဲ့ကျမ်းစာကပြောတယ်သင်ထားလောလင်းလောထားဖို့ဆိုရင်ဘာဖြစ်မလဲနိုးရမယ်သင်နိုးပြီလားဒီကြလားအိမ်မုံဆုံးဘွားဖြစ်နေလားတွားတွေဘာတွေရောတိုက်ပြီးပြီလားအဲ့ဒီလိုကျွန်တော်တို့ကိုရှင်ဘောလူကပြောတယ်သင်နိုးပါသင်ထပါထရင်ဘာဖြစ်မလဲလင်းမယ်သင်ချတာကတော့သင်ထိုင်နေရင်လင်းလို့မရဘူးသင်အိပ်နေရင်လင်းလို့မရလောကမှာသင်ကိုအလင်းဖြစ်ဖို့ဘုရားအခွင့်အရေးပေးထားတဲ့အချိန်မှာသင်ထိုင်နေရင်သင်အိပ်နေရင်သင်အခွင့်အရေးဟာသင်ကိုကျော်သွားလိမ့်မယ်ဆိုတော့အဲ့ဒီနောက်မှာမှဆက်ပြီးပြောလာတယ်15ရောက်လာတဲ့အခါမှာထို့ကြောင့်ပညာမဲ့ကဲသို့မဟုတ်ပညာရှိကဲသို့ဗါတယ်လဲစေစေမြေမြေချိဆောင်ပြီးကြောင်းသတိပြုကြလို့ယခုနေ့ရဲ့ကာလတို့သည်ဆိုးရုပ်တော်ကြောင့်ကာလအချိန်ကိုရွေးနှုတ်ကြလို့ဆိုတော့အိဘတ်တင်တော်ကိုရှင်ဘောလူကဗာပြောလို့ဆိုပညာရှိပါတဲ့ပညာရှိဆိုတာဒီကြားစကားနဲ့ပြောမယ်ဆိုရင်ကာလအချိန်ကိုရွေးနှုတ်တတ်တော်သူဖြစ်တယ် redeeming your timeကာလအချိန်ဆိုတာရွေးနှုတ်ဖို့ဆိုရင်ဘယ်လိုရွေးနှုတ်မှာလဲဟလာအချိန်ဆိုတာကတယောက်ကြီးမှမဟုတ်တာအချိန်ဆိုတာဟလာနိုင်တစ်လုံးမှမဟုတ်တာနိုင်ဆိုတာအချိန်ကိုပြတဲ့အရာဖြစ်တယ်အတိတ်ကိုသွားပြီးတော့မှသင်ဟာသင်ရင်ရွေးချင်တိုင်းသူရွေးလို့မရဘူးအနာဂတ်ကအချိန်ကိုလည်းသင်လှမ်းရွေးလို့မရဘူးဒါဆိုရင်ဘာကိုပြောနေလဲသင်ရဲ့ပစ္စုပန်မှာသင်ရဲ့အချိန်ကိုဘယ်လိုအသုံးပြုတယ်လဲဆိုတာကိုမှန်ကန်စွာရွေးချယ်ပါလို့ပြောတာဖြစ်တယ်ကျော်ပြန်ပြောပါမယ်ကာလအချိန်ကိုရွေးနှုတ်ပါဆိုတာကသင်ရဲ့ပြစ်ဆုံးပံအချိန်မှာသင်ရဲ့အချိန်နာရီတွေကိုဘလို့အသုံးပြုတယ်လဲဆိုတာကိုမှန်ကန်စွာရွေးချယ်ပါလို့ပြောတာဖြစ်တယ်ဒီနေ့ကိုကိုပြန်မေးကြည့်ပါသင်အချိန်အများဆုံးဘာနဲ့အသုံးပြုနေလဲသင်ရဲ့အချိန်အများဆုံးကဘာအတွက်ကုံဆုံးသွားကြလဲအခုဆိုရင်ကျွန်တော်ရဲ့အတ္တတားထဲမှာတေချာတာတခုတော့ရှိတယ်ဗျကျွန်တော်တို့မိုးလင်းကနေမိုးချုပ်ကျွန်တော်ထမင်းမစားဖြစ်ရင်ရှိမယ်ဖုန်းနဲ့မထိတဲ့အချိန်တော့မရှိတော့မလားဟုတ်လားမဟုတ်လို့လို့ပါလို့လို့နဲ့တများတွေကညိတ်နေတယ်အဲ့တော့အရင်တော့ကဆိုရင်ကျွန်တော်တို့မှငပိရင်နဲ့တိုးစရာပဲရှိတယ်နော်ငပိရင်နဲ့တိုးစရာဆိုရင်တော့မှကျွန်တော်နေ့တိုင်းစားပြစ်တာမဟုတ်အခုတော့ငပိရင်နဲ့တိုးစရာတစ်ပိုကောင်းတဲ့တိုးစရာရှိလာမိုးလင်းပြီဆိုရင်တိုးပြီအိမ်သာသွားလဲတိုးတယ်ခမင်းစားဝိုင်းမှာလဲတိုးတယ်ပန်းချံရောက်ရင်လဲတိုးတယ်ဖျားကြောင်းထဲမှာလဲတို့တယ်ချမ်းသာတင်တယ်မှလည်းတို့တယ်အဲ့ဒီတို့ဆရာကတနေ့လုံးကိုတို့နေတာပြောပြချင်းနဲ့တင်တို့လိုက်တိုင်းတို့လိုက်တိုင်းအချိန်ကရက်နေတာမဟုတ်ဘူးကုန်သွားတာတင်ဘာအတွက်တို့နေတာလဲဟလာအဲ့ဒီတင်ကတို့ကောင်းကောင်းနဲ့တို့နေတဲ့အချိန်မှာမိနစ်ကစက္ကန့်ကထပ်ထပ်ထပ်ဆိုသွားနေတာတင်ရဲ့အတက်ကထပ်ထပ်ထပ်ဆိုကုန်နေတာတင်ရဲ့ပရေကတဖြည်းဖြည်းတဖြည်းဖြည်းတွန့်လာတာဒီနေ့ကိုကိုကိုပြန်ပြန်မှန်နဲ့ပြန်ကြည့်တချို့တွေမနေ့ကစပင်မျိုးမရှိဘူးဒီနေ့စပင်မျိုးပေါက်လာတဲ့သူတွေရှိမှာအဲ့တော့ပြောချင်တာကပါလဲဆိုအချိန်ကကုန်နေတာအချိန်ကရက်မနေဘူးအချိန်ရက်မနေတဲ့အချိန်မှာတင်ရက်နေရင်တင်ဟာဆုံးရှုံးနေပြီဆိုတာသဘောပေါက်ပါလားငွေချင်းစကားနဲ့ပြောမယ်ဆိုရင်တော့မှဒီမှာစီးပွားရေးသမားတွေကျွန်တော်တက်ပို့ပြီးတော့ငွေချင်းကြောင်းသိမှာပါဘာနဲ့ထည့်ထားရင်တော့အတုံးလုံးနဲ့ဒီနေ့ခေတ်မှာမကြိုက်ဘူးကြီးလိုက်ရင်တော့ငါငွေကပွားနေတယ်လို့ထင်ပေမဲ့ငွေချင်းဖောင်းပွားမှုလို့နဲ့စီးပွားရေးနှုံအတက်ချဟလာငွေချင်းဈေးနှုံချတဲ့နှုံကိုပြန်ကြည့်ရင်ဘာနဲ့မှထည့်ထားရင်တော့မှတင်ဟာရှုံးနေတာဖြစ်တယ်
ဒါကြောင့်ဖခင်ကကျွန်တော်တို့ကိုအချိန်နိုင်တွေကိုအသုံးပြုပြီးသူစေခိုင်းတဲ့အမှုသူလှုပ်စေခြင်းနဲ့အလိုတော်ပြည့်စုံခြင်းအမှုတွေကိုလှုပ်ဆောင်ဖို့ယဉ်နေမြုံနံခိုင်းနေတာဖြစ်တယ်။အာမင်။ဒါကြောင့်ကာလအချိန်ကိုသင်ပါလို့ရမလဲ။ယဉ်လို့ပါ။ဘာကြောင့်လဲ။နေ့ရက်ကာလသည်ဆိုးရုပ်တယ်။ဆိုတော့ကျွန်တော်တို့ကိုဖခင်ကပညာပေးတယ်နော်။ဖခင်ကဘာပေးလဲ။ဘာကြောင့်လဲကျွန်တော်ပညာလိုတာ ਉਹ ။ပညာလိုတယ်။ပညာပေးတယ်ဆိုတဲ့စကားကောင်းလား။ကောင်းလား။ကြောက်ပြောက်ခေါ်ပြမြို့ငါပညာပေးလိုက်မယ်နော်ဆိုကြိုက်လားဖခင်ကျွန်တော်တို့ပညာပေးတယ်ဆိုတော့စံစာထဲမှာဖခင်ကပညာရှိလို့တတ်မှတ်ပြီးတော့မှကျွန်တော်တို့ကောင်းကောင်းသိတယ်ပညာရှိတပါးရှိတယ်ဘယ်သူလဲဘယ်ရှောလမုန်ကပေးပဲစိတ်မှားသွားပြီရှောလမုန်ကတေဂန်ဒီမှာပညာမဲ့သွားပြီဆိုတော့ကဲကျွန်တော်တို့တုတ်တန်6ကိုဖတ်ကြည့်အောင်ကျွန်တော်တို့နာမည်ကြီးတဲ့ကျမ်းပိုက်ပဲဖြစ်တယ်ကျွန်တော်ချက်လေးဖတ်ကြည့်အောင်ကျွန်တော်ဒီနေ့ကိုကိုွယ်ချင်းအကြောင်းကိုမပြောခင်မှာဒီနေ့ရက်ကာလကိုရွေးနှုတ်ဖို့အတွက်ကျွန်တော်အရင်ဆုံးသတိပေးစကားလေးကိုပြောချင်လို့ဒီအရာကိုဝင်ခါတာဖြစ်တယ်။ဆိုတော့ပယံစိတ်နဲ့ပတ်သက်ပြီးကျွန်တော်တို့နည်းနည်းလေးစင်ကြယ်စရာရှိပါတယ်။တုတ်တန်ခန်းကြီး6အငယ်6ကနေ7ထိဖတ်ရအောင်နော်။ဖတ်ကြအောင်ဘေးနားလူကိုကြည့်ပြီးတော့မှအချင်းချင်းကြည့်ပြီးတော့မှဖတ်ရအောင်။အချင်းလူပြင်းအကိုပြောင်းဖတ်ပါအကိုပြောင်းဖတ်ပါနော်။အချင်းလူပြင်းရပြီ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 ။အိုလူပြင်းနဲ့ဟဟ။အိုလူပြင်းဆိုဒီလိုပြောရလား။အိုလူပြင်းဆိုတော့ကျမ်းစာကပြောတဲ့လူပြင်းဆိုတာကအလုံးမလုတဲ့သူကိုပြောတာမဟုတ်ဘူး။လောကမှာပြောတဲ့လူပြင်းဆိုတာအလုံးမလုပဲအိတ်နေတဲ့သူကိုပြောတာ။ကျမ်းစာကပြောတဲ့လူပြင်းဆိုတာကလုတဲ့လုထိုက်တာ။တိရတန်းနဲ့မလုချင်တဲ့သူမလုတဲ့သူလုတဲ့လုထိုက်တာကိုတိရတန်းနဲ့မလုချင်တဲ့သူမလုတဲ့သူကိုခေါ်တာဖြစ်တယ်။အတိတ်ဘက်ကပါလေသူဟာသူလှုပ်ချင်တာတော့သူအားကျမတက်လှုပ်ကောင်းလှုပ်နေလိမ့်မယ်သူရဲ့အချိန်တွေကိုသူလှုပ်ချင်တဲ့အလုပ်မှာတော့သူဖြုံးတိကောင်ဖြုံးတိနေလိမ့်မယ်သူရဲ့ပတ်စံတွေကိုသူကဟလာသူလှုပ်ချင်တဲ့အမှုမှာတော့သူအသုံးပြုကောင်ပြုနေလိမ့်မယ်ဒါပေမဲ့လှုပ်တင်တဲ့အရာဖခင်လှုပ်စေချင်တဲ့အရာနဲ့ပတ်သက်ရင်တော့သူလှုပ်ရကောင်းမှန်းသိလားသိတယ်သိတယ်ဘာမှမသိရမလဲဒီနေ့ခရိယန်တွေချစ်ရကောင်းမှမသိဘူးလားချစ်လားဒါကြတော့အဖြေရဖြစ်နေတယ်ဆိုတော့ဆူတောင်းရကောင်းမသိလားဆူတောင်းတာကောင်းမှန်းမသိလားဆူတောင်းလားဘာလဲထမင်းစားတဲ့ချိန်ခွင့်လွတ်ခြင်းဟာကောင်းမှန်းဖရားအလိုတော်ရှိမှန်းသိလားလောက်လားစိတ်ကူးထဲမှာတော့ခဏခဏလှုပ်တယ်ဆရာကျွန်တော်စိတ်ကူးပေါ့ရင်တော့သူများကိုချစ်ပလိုက်တယ်ဘယ်နှခါစိတ်ကူးပေါ့ခါမှတော့မပေါ့သေးဘူးလို့ဆိုရယ်အဲ့လိုမျိုးယုံကြည်သူတွေဆိုတော့ဒီတဲ့ကပြောနေတဲ့အချင်းလူပြင်းဆိုတာဖျားစကားကိုနားလဲပါတယ်သိပါတယ်လို့ရင်ဖျားကြိုက်မယ်မှလည်းသိပါတယ်ဒါပေမဲ့မလုချင်ဘူးမလုချင်တဲ့အတွက်မလုဘူးအဲ့ဒီလူကိုလူပြင်းလို့ခေါ်တာဆိုတော့ဒီနေ့တင့်ပေကလူကိုကြည့်ရင်တင့်ပေလားလူကတင့်ကိုကြည့်ရင်ဘယ်လိုခေါ်ရမလဲဟုတ်လားဟုတ်လားဒါကျွန်တော်ဘာမှဖြစ်ပါဘူးကျွန်တော်ဘာမှမပြောဆိုတော့အဲ့တော့ဒီပယောစိတ်ကဟဲ့အဲ့အချင်းလူပြင်းနဲ့သူကဘယ်ကိုမသွားခိုင်းလို့ဆိုချင်းသေးတွေစီသွားပါဆင်းနေစီသွားပါခေါ်စီလာတွေစီသွားပါလို့မပြောဘူးကျွန်တော်ကပညာယူဖို့ဆိုရင်ကျွန်တော်ကမော်ချီလို့ရမှာကျွန်တော်ကပညာလိုချင်တာဟုတ်လားငနေနဲ့မော်ချီရမှာဟာဘာကြီးညာကြီးဘွဲတွေကအနောက်ကနေ15ခုလောက်တက်ထားတယ်ဆိုရင်တော့ပို့ပြီးတော့မှဟဲ့မော်လို့ရရင်ပိုကောင်းတယ်အဲ့ဒီလိုမျိုးကျွန်တော်ကအကောင့်ကြီးကြီးအမီးရှိရှိမှာကျွန်တော်ကမော်ချီလို့ရမှာကျွန်တော်ကပညာယူချင်တာဆိုတော့ဖခင်ကကျွန်တော်တို့ရဲ့မာနကျွန်တော်ရဲ့အတ္တကျွန်တော်ရဲ့မောင်ရဲမှုကိုချိုးဖို့အတွက်ကျွန်တော်တို့ကငုတ်ကြည့်ပြီးပညာယူခိုင်းတယ်အာမင်တခါလေကြိုက်အကောင်သေးပေမဲ့အထင်သေးလို့မရတဲ့အရာတွေအများကြီးရှိတယ်။အာမင်။ဘေးနားလူကိုပြောလိုက်ပါသေးပေမဲ့အထင်မသေးနဲ့လို့။ကျွန်တော်ရဲ့ပညာရည်ချင်းသေးပေမဲ့ကျွန်တော်ကိုအထင်မသေးနဲ့တော့။ဟလာ။ဣသရေလလူမျိုးမှာရှောလူကသူများထက်ခေါင်းတလုံးမြင့်နေ။ဖခင်ကကြည့်တယ်ရှောလူကိုကြော်ထွက်သွားတယ်။လူတွေကတော့ခေါင်းတလုံးမြင့်တဲ့သူကိုမြင်ပေမဲ့ဖခင်ကကြည့်တဲ့အခါမှာအဲ့ဒီခေါင်းတလုံးကိုကြော်ပြီးတော့မှခြာတိတ်လေးဒါဝိတ်ကိုသွားတွေ့တယ်။လူတွေကိုတွန်တင်ဖို့အတွက်လူတွေရှိမှဖခါဟာဘာမှစစ်ပညာမတတ်တော့လဲဘာမှဟလာနန်းတွင်းပညာကိုကျွမ်းကျွမ်းကျင်ကျင်မတတ်တော့လဲဘာမှစစ်ပြူဟာကိုနားမလဲတော့လဲဖခါကိုချစ်ပြီးတော့မှဖခါစကားကိုနားထောင်တဲ့သူကိုဘယ်လိုချီးမြှောက်လို့ရသလဲဆိုတာကိုအကောင်သေးသေးလေးကိုယူပြီးတော့မှချီးမြှောက်ပြီးကျွန်တော်တို့ကိုစံနမူနာပြခဲ့တယ်အာမင်
ဒါကြောင့်အကောင့်သေးပေမဲ့အထင်မသေးပါနဲ့ဆိုတော့ပရွဲစိတ်ကပရွဲစိတ်ကိုတွားကြည့်ပါနောက်တစ်ခါကြုံလို့ရှိရင်ပရွဲစိတ်ကိုတွေ့ရင်ခဏနေပါဦးကျွန်တော်ပညာလေးသင်ပေးပါလို့ပြောပါနော်ဟလာဆရာပရွဲစိတ်ပေါ့အဲ့တော့ပရွဲစိတ်ဟာတဲ့ဘာမလဲသူ့မှာမရှိတဲ့အရာတွေရှိတယ်သူ့မှာရှိတဲ့အရာရှိတယ်သူ့မှာမရှိတဲ့သူ့မှာမရှိတဲ့အရာပါလို့ဆရာမရှိဘူးတဲ့ဟုတ်ပြီနော်ကျွန်တော်တို့မှာဆရာရှိလားယေရှုတော်ပဲနော်ဒါတော့မှတော်တော်လေးကောင်းပါလေဆရာမရှိပဲ့ပြင်တော်သူမရှိအေးဒါမှားတယ်ဒါမှန်တယ်ဒီလိုသွားဆိုတဲ့တွင်တည်ပေးမဲ့ဆရာမရှိလို့ဒါမှားတယ်နော်ဒီလိုလှုပ်လိုက်ရင်ဒီလိုဖြစ်သွားနိုင်တယ်လို့ပဲ့ပြင်ပေးမဲ့လူလည်းမရှိဘူးတဲ့မင်းလည်းမရှိဘူးတဲ့နော်မင်းဆိုတာမင်းဆိုတဲ့လက်ညှိုးထိုးတဲ့မင်းကိုပြောတာမဟုတ်ဘယင်ကိုပြောတာဟလာဥဆောင်တဲ့သူလည်းသူ့မှာမရှိပါဘူးတဲ့အရှိကနေဆံနမူနာပြပြီးတော့မှလှုပ်ပြီးတော့မှကဲငါးနောက်ကနေလိုက်လှုပ်ကြဟေးလို့သူတို့ကိုဥဆောင်ပေးမဲ့သူလည်းမရှိပါဘူးတဲ့ဒါပေမဲ့အဲ့ဒီဒါပေမဲ့ကတော်တော်ကောင်းတယ်ကျွန်တော်မှဆရာရှိလားပဲပြင်မဲ့လူရှိလားဦးဆောင်မဲ့လူရှိလားအခါလေးများလုံးလုံးခတ်တယ်နော်ဟိုဆရာနဲ့မချင်းတဲ့ဒီဆရာစီသွားဒီဆရာနဲ့မချင်းတဲ့ဟိုဆရာစီသွားဆရာတွေကအများကြီးပဲပြဿနာကဘယ်ဆရာစကားမှနားမထောင်တာပဲအဲ့တော့သူကားတဲ့ဆရာလည်းမရှိဘူးပဲပြင်မဲ့လူလည်းမရှိဘူးမင်းလည်းမရှိဘူးဦးဆောင်မဲ့သူလည်းမရှိဘဲနဲ့ຫນွေကာလနဲ့စဘာရိယာကာလမှာစားစရာကိုတူထားတတ်တယ်ဟုတ်ပြီနော်လူကာလနဲ့စပိုင်းရဲ့ကာလအစာရှာလို့ရတဲ့ကာလမှာစားစရာကိုတူထားတတ်တယ်ဆိုတော့ရှောလမုန်ဘုရင်ကဖျားသူ့ကိုဖွင့်ပြတဲ့အခါမှာသူဟာဒီနေရာမှာပဲပရွေးစိတ်ကြောင့်ကိုပြောတာမဟုတ်ဘဲနဲ့အဆုံးမှလည်းဆုံးကနီးမှာတုတ်တန်ညာဆုံးကနီးမှာထပ်ပြောတယ်ပညာရှိ၄ပါးနဲ့ကျွန်တော်တို့ကိုဖျားကပရွေးစိတ်ကိုပြပြတော့သွန်သင်တယ်တုတ်တန်ချံခန်းကြီး30အငယ်25ကိုဖတ်ကြည့်အောင်24 25ကိုဖတ်ကြည့်အောင်ညကြီးပေါ်မှာသေနှုတ်တော်လဲအထူးသဖြင့်ပညာရှိသောအရာ၄ပါးခုမူကားခွန်အားမရှိသောအမျိုးဖြစ်တော်လဲသူမှာဘာမရှိဘူးလဲခွန်အားမရှိဒီမှာနောက်တစ်ခုလဲတိုးလာပြန်ပြီဆရာလည်းမရှိဘူးပဲ့ပြင်မဲ့လူလည်းမရှိဘူးမင်းလည်းမရှိဘူးဘာလည်းမရှိဘူးလဲခွန်အားလည်းမရှိပါဘူးတဲ့သူမှာနောက်တစ်ခုမရှိတာရှိသေးတယ်အဲ့ဒါလည်းဆိုရင်စင်ကြယ်လည်းမရှိဘူးအာမင်ပရွဲစိတ်လို့ယုံကြည်သူသည်သူ့မှာတွင်တင်ပြတဲ့သူအနီးနားမှာမရှိကောင်းမရှိဖြစ်နေလိမ့်မယ်။သူ့ကိုဥဆောင်မဲ့သူမရှိကောင်းမရှိဖြစ်နေလိမ့်မယ်။သူကကြီးမားတဲ့အင်အားတွေရှိချင်မှလည်းရှိမယ်။ဒါတွေအတွက်သူ့မှာစင်ကြယ်လဲမရှိဘူး။ဖျားခိုင်းရင်ကိုတော့ခဏလေးနေအောင်ဆိုတဲ့စကားလည်းသူ့မှာမရှိဘူး။ဒီနေ့သင်ဟာပရွဲစိတ်လို့ယုံကြည်သူဖြစ်ဖို့လိုတယ်။အာမင်။ကျွန်တော်တို့ကချင်သေးလို့ဖြစ်ချင်တာကျွန်တော်တို့ကအကောင်ကြီးကြီးမိရှိရှိတွေဖြစ်ချင်ကြတာဒီနေ့ဘုရားကကျွန်တော်တို့ကိုပရွယ်စိတ်ကိုကြည်ပြီးသင်ခိုင်းတယ်အဲ့တော့သူကဒီလိုပြောပါတယ်မြေကြီးပေါ်မှာသေနှုတ်တော်လဲအထူးသဖြင့်ပညာရှိသောအရာ၄ပါးမှာဆိုတော့ကျမ်းစာကဒီလိုဆက်ထားတယ်ဒေါ်လဲနဲ့ဆက်ထားတယ်ဘာဒေါ်လဲလဲသေနှုတ်ဘာဒေါ်လဲဆိုဒေါ်လဲတဲ့သေနှုတ်တော်လဲနော်အဲ့ဒီလိုအကင်းပါတာသေနှုတ်တော်လဲအထူးသဖြင့်ပညာရှိသောဆိုတော့မြန်မာစကားကဒေါ်လေးအရှိမ negative ရှိရင်ဒေါ်လေးအနောက်မှာ positive ရှိတယ်ဟလားအာဆရာကိုတွေ့ရမ်းချောတယ်ဒါပေမဲ့သွားမပေါင်းနဲ့နော်ပြဿနာတက်သွားမယ်အဲ့လိုမျိုးပေါ့ကျွန်တော်လည်းအဲ့ဒါမဖြစ်နိုင်တဲ့ impossible sentence ပြောမိနေလားတော့မသိပါဘူးဆိုတော့အဲ့တော့ဒေါ်လေးရဲ့အရှိမအပေါင်းရှိရင်ဒေါ်လေးရဲ့အနောက်မှာအနှုတ်ရှိတယ်ဒီကောင်မလေးအရန်ချောတယ်ဒါပေမဲ့အနာကတ်သွားရင်မဆက်မပြောတော့ပါနော်တမင်းကလေးစိတ်ဆိုးမှဆိုလို့အဲ့လိုမျိုးပေါ့ဒေါ်လေးအနောက်မှာနော်ဒါပေမဲ့အရှိမအပေါင်းလက္ခဏာရှိဒေါ်မဲအနောက်မှာအနှုတ်လက္ခဏာရှိဒါပေမဲ့အရှိမအနှုတ်လက္ခဏာရှိရင်ဒါပေမဲ့ရဲ့အနောက်မှာအပေါင်းလက္ခဏာရှိတယ်ဇခဲတိအယက်ပုပါတယ်ဒါပေမဲ့ဖျားကိုဆာငတ်တဲ့စိတ်အားကြီးတယ်အာမင်ဒါဝိဒ်ဒီတိုးချောင်းသားလေးဖြစ်ပါတယ်ဒါပေမဲ့ဖျားကိုချစ်တဲ့နေရာမှာဖျားကအင်မတန်ချိနဲ့တော်သူဖြစ်တယ်တဲ့ဟာအဲ့ဒီလိုယုံကြည်သူဖြစ်ပါစေကျွန်တော်တို့ကတခါလေးကြာရင်ဒါပေမဲ့အရှိမကလေးကကျွန်တော်တို့ကကောင်းကျင်နေပြီအဲ့တော့ဒါပေမဲ့နောက်မှာအခြေအနေကမကောင်းတော့အဲ့တော့ပရွေးစိတ်ကဘာလို့လဲဆိုရင်နဲ့ຫນွေကာလမှာမိမိစားစရာကိုပြင်ဆင်တယ်အဲ့ပရွေးစိတ်တိတဲ့အရာနှစ်ခုရှိတယ်အဲ့ဒါဘာလဲဆိုရင်ကာလအချိန်ကိုတိတယ်ဒုတိယတစ်ချက်အဲ့ဒီအချိန်ကာလမှာဘယ်လိုပြင်ဆင်ရမလဲဆိုတာတိတယ်ကြံပြောပါမယ်ကာလအချိန်ကိုသိတယ်အဲ့ဒီအချိန်ကာလမှာဘလို့ပြင်ဆင်ရမလဲဆိုတာကိုသိတယ်မြန်မာစကားရှိရမရှိတာထက်မသိတာထက်ပါခက်လေသိလားမသိတာထက်မလောက်တာခက်တယ်ဒ
ဒီနေ့ခရိယတော်တော်များများကတိလုံလို့ခတ်နေတဲ့လူတွေအများကြီးရှိတယ်။ဘာကြောင့်လဲ?တခါလေကျရင်သင်တန်းတွေတွားကြည့်ရင်ဆရာတွေကဘာနဲ့တူလဲဆိုတော့ဆရာတွေကစင်ပေါ်မှာပြိုင်ပွဲဝင်နေတဲ့သူနဲ့တူတယ်။ယုံကြည်သူတွေအောက်ကနေထိုင်ပြီးပါလို့လားဆရာ။ဒိုင်လူကြီးတွေကြာတယ်။ကြည့်ဒီဆရာတရားဟောတာမိုက်တယ်။မကြိုက်ဘူး။နောက်ဆရာတယောက်ပြင်းစရာတိတ်မမတီဗီသားတွေ။ဆိုတော့အောက်ကနေပါလို့လားအမှတ်ပေးနေတာ။ခေါ်အားယူရမယ်ဆိုတာ तू အမှတ်တွေထိုင်ပေးနေတာဆိုတော့ဆရာတွေကအပေါ်မှာဗတ်တက်လုံနေတာနဲ့တူလဲဆိုတော့ပြိုင်ပွဲဝင်တာနဲ့တူတယ်ပြောပြချင်းတယ်ဒီနေ့ကျွန်တော်တို့ဆရာ3ယောက်ဒီမှာလာလာပြိုင်ပွဲလာဝင်တာမဟုတ်ဘူးသူတို့ကိုခေါ်အားလာပေးတာဖြစ်တယ်သူတို့ကိုလာတိဆောက်တာဖြစ်တယ်ဒီနေ့ဖြင်းစရာမဲ့တော့ကျွန်တော်အားလုံးရဲ့အလုပ်ဖြစ်တယ်မိတ်ဆွေ hallelujah ဆိုတော့အဲ့ဒါကိုမှတ်ထားပါဒီနေ့တည့်ရတဲ့တရားမှာမရှိတာတမ်းမသိတာခက်တဲ့သူဖြစ်ဖို့တော့အချိန်နေမရှိတော့ဘာကြောင့်လဲကျမ်းစာသင်တာကိုအချိန်ချင်းအလီလီသင်တို့တက်ခဲ့ကြပြီကျွန်တော်တို့တက်ခဲ့ကြပြီဒီနေ့မေခွန်းကသင်သိတဲ့အရာကိုသင်သက်ရှင်ပြီလား။ဘာကြောင့်လဲ?ရှင်ပေါလုကအေဖက်55မှာတိကျပြောတယ်ပညာရှိဆိုတာဘယ်လိုလုပ်လဲဆိုရင်သိတဲ့အရာကိုစစ်စစ်ညင်ညင်ကျင့်ဆောင်တော်သူဖြစ်တယ်။အဲ့တော့ဒီမှာပရွယ်စိတ်ကဘာလုပ်လဲဆိုရင်ねຫນွေကာလမှာမိမိစားစရာကိုပြင်ဆင်တယ်။တော့အခုချိန်ကာလဒီဆိုးရွားသောကာလလို့ကျမ်းစာကပြောထားတဲ့ကာလဖြစ်တယ်။နောက်တစ်မျိုးပြောရင်ဥပုပ်ရက်တပတ်နဲ့ပြောမယ်ဆိုရင်ကျွန်တော်တို့ဒီ6ရက်မြောက်နေ့ကိုရောက်နေတာဖြစ်တယ်။ဘယ်နေ့ရက်မြောက်နေ့လဲ?အတိဘေကပါလေသီလား6ရက်မြောက်နေ့မှာမန္နမုတ်ကိုဖရာကဘယ်နှစပေးလဲနှစ်စကောက်ခွင့်ပေးတယ်စားဖို့နဲ့တို့ဖို့ဘာနဲ့ပါလဲစားဖို့နဲ့တို့ဖို့ဒါဆိုရင်တင်ဟာတစပဲအလုံးလုံးလို့မရဘူးတစပဲခံယူလို့မရဘူးဖရာကတင့်ကိုနှစ်စပေးတဲ့ချိန်မှာတင်ကနှစ်စခံယူဖို့လိုတယ်နှစ်စအချိန်ပေးဖို့လိုတယ်နှစ်စအဖို့ကပေးဖို့လိုတယ်အဲ့ဒီတော့ဒါဆိုရင်6ရက်မြောက်နေ့ပြီးသွားရင်နောက်တစ်နေ့မှာဘာမကြတော့လဲမနာမကြတော့ဘူးအဲ့ဒီအချိန်မှာမန္နမုတ်ကိုသွားရှာရင်ဘယ်မှာမှမရှိဘူးဒါကြောင့်ဖခင်ကဒီအချိန်မှာကြီးမားစွာနှုတ်ကပတ်တော်ကိုတွန်းလောင်းနေတာဖြစ်တယ်သင်ဘယ်နေရာကိုကြည့်ကြည့်နှုတ်ကပတ်တော်ကိုကြားရမယ့်နေရာရှိတယ်အင်တာနက်ကိုကြည့်မလားဒါမှမဟုတ် DVD ကိုကြည့်မလားဘာနဲ့သင်လိုချင်လဲနှုတ်ကပတ်တော်ကိုကြားဖို့အခွင့်အရေးတွေဖခင်ကနေရာပေါင်းစုံကနေဖခင်သင်ကိုပေးထားတယ်ဘာကြောင့်လဲခဏနေကြရင်အစာခေါင်းပါတဲ့ကာလရောက်လာလိမ့်မယ်ပရွယ်စိတ်ကဒါကိုသိတယ်ပရွယ်စိတ်မှာခွန်အားမရှိပါဘူးပရွယ်စိတ်မှာတိုက်တွန်းနှိုးဆော်တဲ့သူမရှိပါဘူးပရွယ်စိတ်မှာလှုပ်ပါဟဲ့လှုပ်ပါဟဲ့ဆူတောင်းပါဟဲ့ဘာဟဲ့ညာဟဲ့လို့တွန်းနေတဲ့သူလည်းမရှိဘူးဒါပေမဲ့သူဒီအချိန်မှာဘလို့ပြင်ဆင်ရမလဲဆိုတော့သိပြီးတော့မှစိတ်စိတ်မြင့်မြင့်ကျင့်ဆောင်ခြင်းနဲ့သူကပြင်ဆင်တော့ပညာရှိဖြစ်တယ်အဲ့တော့ပရွယ်စိတ်ဟာဉာဏ်ကာလမှာစားစရာကိုအရင်ထက်နှစရှာတယ်ဒါဆိုရင်သူဟာအရင်ထက်နှစအဖို့ခပေးရတယ်အရင်ထက်နှစ်ဆအပင်ပန်းခံရတယ်ဒီနေ့ကာလမှာတင်းနဲ့ကျွန်ုပ်ဒီဖခင်ရဲ့နှုတ်ကပတ်တော်ကိုအရင်ထက်နှစ်ဆအချိန်ပေးဖို့လိုလာပြီအရင်ထက်နှစ်ဆစင်ကျင်ဖို့လိုလာပြီအရင်ထက်နှစ်ဆစစ်ဆေးဖို့လိုလာပြီဘာကြောင့်လဲအမှန်ရှိရင်အမှားလည်းရှိတယ်တမန်တော်စစ်ကိုပြောတဲ့သူရှိရင်တမန်တော်အတုကိုပြောမဲ့သူလည်းရှိတယ်ဒါကြောင့်တမန်တော်အတွက်သင်ဟာနှစ်ဆအချိန်အဖို့ခကိုမပေးဘူးဆိုရင်သင်လွယ်လွယ်လေးနဲ့လဲသွားဖို့ရှိတယ်အဲ့တော့အာမုတ်87မှာဒီလိုပြောပါတယ်ဖတ်ကြည့်အောင်အာမုတ်87အာမုတ်နာဂတိချံခန်းကြီး8အငယ်17မှာဘယ်ထိဖတ်ရမလဲဆိုရင်12ထိဖတ်ရအောင်တွေ့ဖတ်ကြအောင်အရှင်သာရဘုရားခဏလေးမတွေ့ကြသေးဘူးမတွေ့ကြသေးဘူးစာမျက်နှာလေးပြောပြလိုက်ပါဦးစာမျက်နှာအဟောင်းမှာ929ဖြစ်တယ်အစ်တော့ကျွန်တော်မသိဘူးနော်929ဖြစ်တယ်တွေ့ပြီလားတွေ့ဖို့လိုတယ်အားလုံးတွေ့မှကျွန်တော်တို့အတူတူဖတ်မယ်အားလုံးတွေ့ဖို့လိုဖတ်ကြည့်အောင်အရှင်သာရဘုရားမိန်တော်မူသည်ကမွတ်တိတ်ခြင်းဘေးကိုတပြည်လုံး၌ဟာဖြစ်စီသောကာလရောက်လေမြည်အစာခေါင်းပါ၍မွတ်တိတ်ခြင်းဘေးမဟုတ်ရင်ငတ်ခြင်းဘေးလည်းမဟုတ်သာရဘုရားအမိန်တော်ကိုမကြားရသောမွတ်သိခြင်းဘေးဖြစ်လင့်သည်လူတို့သည်ထာဝရဘုရားအမိန်တော်ကိုရှာလျက်ပင်လယ်တစ်ပါးမှသည်ပင်လယ်တစ်ပါးတိုင်အောင်လှည့်လည်၍တောင်မြောက်ပြေးသွားကြတော့လဲမတွေ့ရကြဘလောက်လဲတော့ဟုတ်ပြီသူများဖတ်လို့ပြီးသွားပြီတော့ဘလောက်လဲဖြစ်တော့ဆိုတော့အဲ့တော့ကျမ်းစာကဒီလိုပြောပါတယ်အဲ့ဒီအချိန်ကာလတခုရှိတယ်လေအဲ့ဒီကာလဟာဘာကာလလဲဆိုရင်မွတ်သိခြင်းပင်ဖြစ်တဲ့ကာလဘာကာလလဲဘာမွတ်သိပင်လဲဆိုအစာမရှိတဲ့မွတ်သိခြင်းလည်းမဟုတ်ဘူးတဲ့ရေမရှိတဲ့မွတ်သိခြင်းပင်လည်းမဟုတ်ဘူးဖျားရဲ့အမိန်တော်တနည်းပြောရင်ဖျားစကားတော်ကိုမကြားရတဲ့မွတ်သိခြင်းပင်ဖြစ်တယ်
Dini pochin tochin chani ada cima. Siariga imatama niaga aku poga baby tua biro ma pasan kosi kosai bi tua ya mesuile tuare. Tumiaga alam masih umatan ayu siar lagi masuile tuare. Nenye chale tuare pele chale tuare. Tama mo matan ayu ini koga ina negane cibiro ma kayuro jare ache ne miuma teha ari atua lele kubujane ne cima asago shapui satau chen tu mita je masih busuye. Tapi pejene di sini kan amianan sini mampu. Nego pada aku lelai kuku jalan cinga amianan sini. Bajang le payasa gaga piora habida. Payasa gaga piora piora tay. Pilih me. Teng jauh nama jauh nama saya mu. Payasa gaga sura. Cenaroh jauh lo pilih nama mampu jauh bo pilih nama pilih. Jauh jauh me jauh jauh payasa gaga di tay me. Nada jauh dah tu dia cowo. Kan saya mampu pilih. Aro. Di payuan sega. Tu sah salu meyam ekala cide suratu tide. Nau kala caya, payah amain aku pegama macaya robu sura kala si naide sura tu tide. Akeh we, mau kala madamamu soundwe ik chanja ik kala mas payah sega asah satu ye asah batu ye ne asah tu ye asah tu atta song song tuanai sura tu tide. Ero tuha tumian nani deh cima, tercakap kau nega sabi tau bi pioban deh cima, tuha sale sare lude lude, sare lude. Payah sih malu dah kalau sara, tuha lude sare tu mau sabi lude, no? Soro palu dah le soin sale sare tule tule, sare tule sare tule. Soro tu sa shalom mayam deh cima, tuha asa dua puja malu. Tawi ka disegaku profes gane dilupio ke bubar. Korogo, macam mana? Nenai ni caw, piari togo, nelong tema, tuha babi. Di ni kalama, cenderung kekep jatuh nari sih saya ada kama, piyaku komplain tajam. Tertolik cini sura lu cenderung tulis sih deh. Matapa, nau kalama cillame be ane ne saya cenderung cuni ane be sura bama piosi am sih deh. Eri lo kalam nyoma, payah sekarang lo benya be cima. Indarana pula ini sabar kulo mo apjau kau tuan ini nipinya sura dini kepapa masih barai. Cerlo pan panama lah pada ini saya ini wenga ceri tiang ho ceri kulo mo piapi lain ini nipinya masih belum temane. Dari ko tuan itu dari ko pialu le ya barai. Tiang ho ceri ko kelir ne bisha sajba masha panama masih doa ko. Piyazgaga luai, entah nama aku usir. Piyazgaga luai, entah nama aku shalu yare. Tapi me, piyazgaro shalu yare cingkala, jauhlah lime. Ima perlu tiahoja DVD ma thalu yare cingkala, jauhlah lime. Channel ima, bejo duga ma tiahoja gumbelu yare cingkala, jauhlah lime. Siare kiri tua biro ma, nego pada uengalu bayare kala, jauhlah lime. Ti jauh yang me yang di type ko pilama, jauh doa tu di balu doa tu le, biasa doa tu pilah. Balu doa tu le, berap biasa malay. Aku pilih, amen? Aku pilih, jawab apa le? Aku pilih. Kalau pinya si, payah sekali tu pinya si saya. Yaku kalama, naga pada tu, aje ngace tayu cipi dodo. Naga pada senjembo tayu cipi dodo. Naga pada aku, ala senjembo tayu puka, cipi dodo pilih. Eri lo lude kama, teh cakap ma saud dodo lo pilih balik me. Yesus ka di dunia aku pilih le, cakap ma saud dodo. Tapi bukan sahaja itu. Jadi orang halau tu dia. Cepat, berjaya le. Macam? Hello, hello, hello. Jadi orang China tu nama apa le? No. Sanis kute nama apa le? Enak sanis kute tu nama apa le? Macam? Kuning je le. Hola mula tu. Abi. Kalau hari ni ama turut je tunggu sih le, turut je tunggu sih le, turut je tunggu kau jadi apa le? Turut je tunggu di ti. Tiada hodoh pokok tu le. Batu le? Batu hodah le? Yesus kurang hodah. Kebab pokok nama cizong tiada hodoh siapa mahu bu? Hela? Jangan cangau cizong tiada mahu bu. Tambah dia asing kurang hodah. Di payah itu cium be. Tepo masuk dia tu ne. Cepo masuk dia tu. Naya usah lomu. Namu usah lomu. Yesus kerat dok kurang hodah je. Yesus pula sekarang berdoa mah mahu. Tiada hos yang pilih, makam mana? Tambah tiada yang sih pilih tuan mazia cakap, masih bu. Yesus kata, hukum ni nenek punya mereka, Petru minta hola, dah jumpa bu. Nada ku, hola sejak tu dulu, hola tiada le tu. Batu le? Di ni cenderut di mana Thailand tu, alo tunjir sejak ini sih kan, tunjir nunggu pada ku caya macam tu. Tapi memang lunasuk kuat walaih me. Tapi betul ya, apa macam le?
တဲဘုံမှာဆောက်တဲ့သူဖြစ်မလားကြောက်ဘုံမှာဆောက်တဲ့သူဖြစ်မလားဆိုတော့ဘာတရားဟောလဲဟုတ်ပြီကျွန်တော်ပဲဖြေပါမယ်နော်မသဲ9ကနေစပြီးသူတရားဟောပါတယ်မသဲ9အထိမသဲ9သည် conclusion အဆုံးသက်ဖြစ်တယ်ဆိုတော့မသဲ9ကနေဘာစပြောတာလဲဆိုရင်တောင်ပေါ်ဒေသနာကိုဟောတာဖြစ်တယ်ဘာဒေသနာလဲဟလာအင်ပတမနာမည်ကြီးတဲ့အင်ပတမလူတွေနှစ်သက်တဲ့ဖခင်ရဲ့စံချိန်တွေကိုပြောပြတဲ့ဒေသနာဖြစ်တယ်အဲ့ဒါကိုယေရှုခရစ်တော်ကဟောတယ်ဆိုတော့တစ်တစ်ချက်ဟောတော့ဆရာတူတယ်နှစ်တစ်ချက်ဟောတော့တရားတူတယ်သုံးတစ်ချက်ဘာတူသေးလဲကြုံရသောအရာတူတယ်ဘာတူလဲကြုံရသောအရာဘာကြုံရလဲဆိုရင်ဒီအိမ်နှလုံးကိုလာပြီးတော့မှတိုက်တဲ့မုန်တိုင်းဖြစ်တယ်ဟလာမိုးရွာ၍ရေစီးသည့်နေ့လေလာ၍အိမ်ကိုတိုက်တယ်ကျောက်ပေါ်မှာစောက်တဲ့အိမ်ကိုလည်းတိုက်တယ်တဲပေါ်မှာစောက်တဲ့အိမ်ကိုလည်းတိုက်တယ်ဒီနေ့သင်ဘယ်ပေါ်မှာစောက်နေတယ်လဲဆိုတာကိုတင့်ကိုယ်တင်ပြန်ပြီးစင်ကြင်ဖို့အချိန်ဖြစ်တယ်အဲ့တော့မတူတဲ့အချက်၃ချက်ကပါလဲဆိုရင်တစ်တစ်ချက်ခံယူတဲ့နှလုံးသားမတူဘူးအခုဒီထဲမှာခံယူနေတဲ့သူတွေအားလုံးထဲမှာနှလုံးသား2မျိုးရှိလိမ့်မယ်ပထမနှလုံးသားကတော့ပါလဲဆိုအာဒီဟာလီလာတိပိသားဟိုမှလည်းချပိပိဒီမှလည်းချပိတီဆရာကလည်းအစ်စ်မပြောဘူးအေးအဲ့နှလုံးသားငါသိပါတယ်ဆိုတဲ့နှလုံးသားမျိုးနှလုံးနှုတ်ဘတ်တော်ကိုအသက်တော်မရှင်သေးဘူးအကုန်သိတယ်မှတ်ထားပါကျွန်တော်ပြောပြခြင်းနဲ့တင့်ကိုဖရာကတစ်ချိန်ထက်မကနှစ်ချိန်သုံးချိန်ပြောပြီးဆိုရင်အဲ့ဒါသတိပေးချက်ပဲအဲ့ဒါပါလဲဆိုရင်မင်းအရင်တုန်းကငါအဟောင်းပြောထားတာကိုမင်းမလိုက်လျှောက်သေးမင်းကအဟောင်းပဲပြောမယ်လို့ဖရာပြောနေတာဖြစ်တယ်တဘောပေါက်လားမသိဘူးကျွန်တော်ကတရားဟောချက်အစ်စ်တော်ကြားခြင်းနဲ့အဟောင်းကိုတော့အသက်ရှင်ပြီလားမရှင်သေးကျွန်တော်ဖွင့်ပြချက်အစ်စ်ပဲလိုချင်တာဆရာနေပါဦးဖွင့်ပြချက်အဟောင်းကိုအသက်ရှင်ပြီလားအဲစူးစမ်းနေတုန်းဆရာGPS တောင်မှလေတင်ကဟလာခီးစဉ်အဟောင်းကိုတင်မရွေ့မချင်ခီးစဉ်အစ်စ်ကိုသူလမ်းညွှန်ချက်မထွက်လာဘူးဒါလူလောက်တဲ့ GPS ဖယားကလည်းအာဗြဟံကိုခြေလမ်းတလမ်းမရွေ့သေးရင်မချင်ဒုတိယခြေလမ်းတော့စကားမပြောဘူးမှတ်ထားပါမနာမဟုတ်ဆိုတာတရက်ကိုတရက်စာပဲဖယားခင်ပေးတာတပတ်စာစူးစမ်းထားလို့မရဘူးဟလာခမင်းတရက်ပဲစားပြီးတော့မှ9ရက်အလုပ်လုပ်တဲ့သူဒီထဲမှာဘယ်နှယောက်ရှိလဲဖယားကနေ့တိုင်းတင်ကိုစကားပြောတယ်ခြေလမ်းတိုင်းတင်ကိုစကားပြောတယ်အဲ့ဒီခြေလမ်းကိုတင်မရွေ့မချင်းတင်ဟာဒုတိယခြေလမ်းတွေလမ်းညွှန်ချက်ကိုတင်ကြားရမှာမဟုတ်ဘူးဆိုတော့ပထမနှလုံးသားကအဲ့ဒီနှလုံးသားငါတိပါတယ်ငါတက်ပါတယ်အားဒါတွေကအဟောင်းတွေပါဒါတွေကဖွင့်ပြချက်အစ်တည်းလည်းမဟုတ်ပဲနဲ့ဘာတွေပြောနေငါအချိန်ကုန်နေပါညာနဲ့ဆိုတော့ဖယားကြီးကတင့်ကိုတတိပေးတာကိုတင်မခံယူပဲနဲ့ဒီလိုနှလုံးသားနဲ့ခံယူရင်တင်သည်တဲဟောမှာဆောက်တဲ့သူရဲ့နှလုံးသားဖြစ်တယ်ဒုတိယနှလုံးသားကတော့ဘာလဲဆိုရင်ဖယားငါ့ကိုထပ်ပြီးပြောပြမိဒါဟိုဖယားတော့သွားလဲဒါပဲငါ့ကိုဖယားပြောတယ်ငါကပြင်းလို့ဆိုပြီးတော့ဒီတရားအချက်ကိုမကြားချင်လို့ဒီဘက်ရောက်လာတယ်ချက်ပြီးနောက်ဆရာတယောက်နဲ့ဒီစကားပြောတယ်မဟုတ်တော့ဘူးငါတော့တခုခုလွင်နေပြီငါကိုဖျားတခုခုတတိပေးနေပြီငါတခုခုပြင်ဖို့လိုနေပြီလို့ခံယူတဲ့နှလုံးသားဖြစ်တယ်နှုတ်ကပတ်တော်ကိုခံယူတဲ့နှလုံးသားနှုတ်ကပတ်တော်ကိုအသွန်သင်ခံတဲ့နှလုံးသား teachable heart ဖြစ်တယ်အဲ့တော့အသင်ခံအပြင်ခံတဲ့နှလုံးသားလို့ခေါ်တယ်အဲ့တော့ခံယူတဲ့နှလုံးသားမတူဘူးဒုတိယတစ်ချက်ကပါလဲဆိုရင်ခံယူတဲ့နှလုံးသားမတူတဲ့အတွက်တုံ့ပြန်မှုမတူတော့ဆောဆောမာနနဲ့ခံယူတဲ့နှလုံးသားကတော့ तू တိပိသား तू တက်ပိသားလို့ထင်တဲ့အတွက် तू အဲ့ဒါတွေကိုအသက်မရှင်ဘူးငါအတွက်ဖယားစကားပြောတယ်ဟေးဒီနေ့နှုတ်ကပတ်တော်ကရိုးရိုးလေးပဲဒါပေမဲ့အရန်တကိုးပါတယ်ငါ့ကိုအသက်တာလိုက်ပြောင်းလဲစေတဲ့စကားဖြစ်တယ်လို့ခံယူပြီးတော့မှအသက်ရှင်တယ် तू ကတော့အဲ့ဒီနှုတ်ကပတ်တော်အတွက် तू ဟာအချိန်ပေးတဲ့အဖိုးကပေးတော့ तू ဖြစ်လာတယ်အာမင်နောက်ဆုံးတစ်ချက်ကပါလဲဆိုရင်ကြုံရတဲ့အတွေ့အကြုံတူပေမဲ့ရတဲ့ရလက်မတူဘူးကြုံရတာကတော့အိမ်နှလုံးစလုံးကိုမိုးရွာတဲ့ရေစီးတဲ့လေလာတဲ့အိမ်ကိုတိုက်တယ်တဲပေါ်မှာစောက်တဲ့အိမ်ကိုလည်းမိုးရွာတဲ့ရေစီးတဲ့လေလာတဲ့အိမ်ကိုတိုက်တယ်တင်မယုံရင်အဲ့ဒီဂျာမက်ကိုတင်ပြဖတ်ကြည့်ပါကြုံရတဲ့ဖြစ်ပျက်နှစ်ခုစလုံးတူတူပဲအဲ့တော့ကြုံရတဲ့ဖြစ်ပျက်တူပေမဲ့ထွက်လာတဲ့ရလက်ကတော့ကြောက်ပေါ်မှာစောက်တဲ့အိမ်ကတော့တည်မြဲတယ်လို့စံစာကရေးတယ်တဲပေါ်မှာစောက်တဲ့အိမ်ကတော့ကြီးစွာသောပြိုလဲခြင်းကိုရောက်တယ်အဲ့တော့ဒါဆိုရင်ကြောက်ပေါ်မှာစောက်ခြင်းဆိုတာဘာလဲဖျားစကားပေါ်မှာစောက်ခြင်းဆိုတာကျွန်တော်အားလုံးသိပါတယ်ဒါဆိုရင်ကြောက်ပေါ်မှာစောက်တဲ့ characteristic ကိုကျွန်တော်နည်းနည်းလေးစဉ်းစားရအောင်ကြောက်ပေါ်မှာစောက်တယ်ဆိုတာတဲပေါ်မှာစောက်တာ ਨੇ ဘာကွာကြောက်ပေါ်မှာစောက်တာ ਨੇ တဲပေါ်မှာစောက်တာဘယ်ဟာပိုပင်မလဲဘယ်ဟာပတ်စပ်ပိုကုန်လဲဘယ်ဟာပိုချိန်ပေးရလဲဘယ်ဟာပိုခတ်လဲတင်ဆောင်မလားဘာဆောင်မှာပေါ်ဆရာတဲ့ခတ်တယ်နော်ပြန်မှန်းတယ်နော်
အဲ့ဒီချိန်မှာသင်က foundation နဲ့တိုင်မဲထောင်ရတယ်တဲပေါ်မှာဆောက်တဲ့အိမ်ကပြီးသွားပြီအဲ့တော့ရက်လေးခက်ပြီးတော့အကောင်လူမိုက်အဲ့လိုကဲရဲမဲ့ဒီလဲပေါ်လာအောင်မှာအကောင်လူမိုက်မကြည့်လွယ်လွယ်လေးနဲ့ဆောက်တဲ့ငါဆိုပြီးသွားပြီဘာကြောင့်လဲဆိုတော့မိုးမရွာမချင်းရေမလာမချင်းဟလာလေမတိုက်မချင်းရလက်ကိုဘယ်သူမှမတွေ့ရဘူးဒါကြောင့်ပညာရှိဆိုတာကအခုမြင်ရတဲ့အရာနဲ့မသက်အသက်မရှိဘူးကြော်ပြီးသူကအသက်ရှင်တော်သူဖြစ်တယ်ကြော်ပြီးမြင်တော်သူကိုပညာရှိလို့ခေါ်တယ်ကြော်ပြီးမြင်တော်သူကိုပညာရှိလို့ခေါ်တယ်ကြော်ပြီးမြင်တော်သူကိုယုံကြည်ခြင်းရှိတော်သူလို့ခေါ်တယ်ဣသရေလလူမျိုးကအေရုံပင်လယ်ကြီးကိုမြင်နေတဲ့အချိန်မှာမောရှေကအေရုံပင်လယ်ကွဲပြီးတော့မှအေဂုတ်တူလူမျိုးတွေအားလုံးမြုပ်သွားတာကိုသူမြင်ပြီးသွားပြီအမေအဲ့တော့ကြောက်ပေါ်မှာဆောက်တဲ့သူကအခုတော့မသိဘူးအခုတော့ငါရဲ့ဘဝကသူများကဲ့ရဲ့တာခံရတယ်လို့ပဲအခုတော့ငါရဲ့ဘဝကသူများထက်ပိုပင်ပန်းနေတယ်လို့ပဲအခုတော့ငါရဲ့ဘဝကသူများထက်အဖိုးကပိုပေးနေရတယ်လို့ပဲအခုတော့ငါရဲ့ဘဝကသူများထက်အချိန်နဲ့ပိုကုန်နေတယ်လို့ပဲလို့ထင်ရတယ်ဒါပေမဲ့ဘာအတွက်ကုန်တာလဲဖယားစကားအတွက်ဖြစ်တယ်ဘာအတွက်ဘုကပေးရတာလဲဖယားစကားအတွက်ဖြစ်တယ်ဘာအတွက်ပင်ပန်းတာလဲဖယားစကားအတွက်ဖြစ်တယ်ဘာအတွက်ဟာခက်ခဲနေရတာလဲဖယားစကားအတွက်ပဲဖယားစကားအတွက်တင့်ကိုသူများကဲ့ရဲ့ရင်ကဲ့ရဲ့ခံလိုက်ပါမင်္ဂလာရှိတယ်ဖယားစကားအတွက်တင်အဖို့ကပေးရဆိုအဖို့ကပေးလိုက်ပါမင်္ဂလာရှိတယ်အာမင်ဆိုတော့ kingdom principle တခုကိုကျွန်တော်ပြောပြချင်တယ် kingdom principle ကျွန်တော်တို့ငငယ်တုန်းကကတဲ့ကကျွန်တော်ကြားဘူးတဲ့စကားတခုရှိတယ်အေးတေရင်ဘာမှယူသွားလို့မရဟုတ်လားဟုတ်လားဟုတ်တယ်ဟုတ်ပြီဟုတ်ပြီဆိုတော့ kingdom principle ဖယားရဲ့နိုင်ငံတော်တွေကနေရာမှာတခုကိုကျွန်တော်သဘောပေါက်လာတဲ့အခါမှာကျွန်တော်ဒါကိုအင်မတန်မှတဘောကြအင်မတန်ဝမ်းမြောက်စရာကောင်းတဲ့ဖွင့်ပြချက်ဖြစ်တယ်။ဘာလဲဆိုတော့ကျွန်တော်အရင်တော့ကျွန်တော်နိုင်ငံသားမှမသွားဘူးတာ။နိုင်ငံသားမှမသွားဘူးတဲ့ခါကျတော့မြန်မာပြည်ကပတ်စံကကဘာတဝမ်းလုံးတုံးလို့ရတယ်လို့ကျွန်တော်ထင်တာ။တကယ်တော့တုံးလို့မမြင်ဘူး။ဟုတ်တယ်နော်။ဟုတ်တယ်မလား။အဲ့တော့နိုင်ငံသားသွားတဲ့ခါကျတော့ဘာမှမပြေသူများပြောတယ်မင်းပတ်စံလဲပဲ။ဘာလို့လဲ။ပတ်စံလဲဆိုဘာလို့လဲ။မင်းပတ်စံကဟိုနိုင်ငံမှာတုံးလို့မမြင်တာ။အဲ့ဒါဆိုငါပတ်စံကဘာလို့လဲ။ဟိုမှာလည်းပတ်စံလဲတဲ့သူတွေရှိတယ်ပဲ။အဲ့ဒီပတ်စံလဲတဲ့သူတွေစီကိုသွားပြီးတော့ဘာလို့ရမလဲ။လေလေဘာလဲဒေါ်လာလေးလိုက်ဒေါ်လာဆိုရင်ခုဘက်နိုင်ငံမှာဘာလို့လဲရလဲတုံးလို့ရမဟုတ်လေငါပတ်စံကဘာဖြစ်လို့လဲမင်းပတ်စံကဟိုနိုင်ငံမှာအတီမဖြစ်ဘူးတဲ့တိတ်တော့နားမလဲဒါပေမဲ့ तू ပြောတဲ့အတိုင်းကျွန်တော်သွားလဲလိုက်တယ်အဲ့တော့ဘာဖြစ်လဲမြန်မာငွေကျပ်တသိန်းကိုလဲလိုက်တော့တသိန်းနဲ့ညီမျှတဲ့ဒေါ်လာရအဲ့တော့အဲ့ဒီပတ်စံကိုကျွန်တော်ကနိုင်ငံသားရောက်သွားတဲ့အခါမှာတုံးတော့တုံးလို့ရဒီနေ့သင်ကိုဖျားပေးထားတဲ့အစွမ်းနေပစ္စည်းဥစ္စာတွေငွေကြေးတွေအရေးအချင်းတွေအားလုံးကောင်းကင်ကိုယူသွားလို့ရတယ်အာမင်ဒါပေမဲ့ဒီတိုင်းတော့မရဘူးပုံစံပြောင်းဖို့လိုတယ်ယုံကြည်ခြင်းအဖြစ်ဖယားစကားကိုကြားနာပြီးဖယားသခင်ယင်းနီမြုပ်နှံခိုင်းတဲ့နေရာမှာသင်ယင်းနီမြုပ်နှံခြင်းသည်အဲ့ဒါ kingdom conversion လို့ခေါ်တယ်သင်ကိုဖယားပေးတဲ့ငွေဖယားရဲ့နိုင်ငံတော်ထဲမှာဖယားညွှန်ကြားတဲ့အတိုင်းမြုပ်နှံရင်အဲ့ဒါသင်ပါလုပ်နေတာလဲ exchange လုပ်နေတာဖြစ်တယ်နိုင်ငံတော်ရဲ့ currency နဲ့လောကရဲ့ currency ကိုသင်ကအပြောင်းလဲလုပ်ပလိုက်တာဖြစ်တယ်ကောင်းငွေမှာ credit ဝင်သွားတာဖြစ်တယ်ဒီနေ့ဒီမှာရှိတဲ့ညီလေးတွေညီမလေးတွေဒီမှာလာပြီးပါဝင်တဲ့သင်ရဲ့အစွမ်းကိုဖယားသင်ကိုညွှန်ပြတဲ့အတိုင်းသင်မြုပ်နှံလိုက်ပါကောင်းငွေမှာသင်အတွက်ဖယားသခင် credit ကိုတွင်းထားပေးပြီးသားဖြစ်တယ်အာမင်ဒီနေ့သင်ကိုဖယားသခင်ပိုင်ဆိုင်မှုတွေပေးထားတယ်ဖယားသခင်သင်ကိုညွှန်ကြားတဲ့အတိုင်းအဲ့ဒီနေ့မှာယင်းနှိမ့်မြုပ်နှံမှာအဖိုးကကြီးကောင်းကြီးလိမ့်မယ်။ဒါကြိုက်ကျငါပတ်စံတွေအလကားတုံးလိုက်မိပြီလားလို့တင်တွေးကောင်းတွေးလိမ့်မယ်။ငါရဲ့ပစ္စည်းဥစ္စာတွေအလကားအပြည့်စည်ခံလိုက်ပြီလားလို့တင်တွေးကောင်းတွေးမယ်။မဟုတ်ဘူးတင်းကိုဖျားခိုင်းတဲ့အတိုင်းတင်ရင်းနှီးမြုပ်နှံရင်မှတ်ထားပါကျွန်တော်တို့တတိယကာလမှာရင်းနှီးမြုပ်နှံတဲ့အရာတိုင်းသည်ထောက်ရမ်းနဲ့ဆိုင်အင်မတန်သေးငယ်တဲ့အရာဖြစ်တယ်။အဲ့ဒါတွေအားလုံးကိုဘာခေါ်လဲဆိုရင်မျိုးစည်းလို့ခေါ်တယ်။ဘာခေါ်လဲမျိုးစည်ဖခင်ကကျွန်တော်တို့အားလုံးကိုမျိုးစည်တွေပေးထားတယ်အစွမ်းဆိုတဲ့မျိုးစည်ပေးထားတယ်အချိန်ဆိုတဲ့မျိုးစည်ပေးထားတယ်ငွေဆိုတဲ့မျိုးစည်ပေးထားတယ်ပစ္စည်းဥစ္စာဆိုတဲ့မျိုးစည်ပေးထားတယ်နောက်ဆုံးသင်ကိုယ်တိုင်းဒီပလေဖခင်ပေးထားတယ်မျိုးစည်ဖြစ်တယ်အဲဒီတတင်ကကာလမှာသင်ကိုယ်တင်ဖခင်ရဲ့အချံစီထဲမှာမျိုးစည်ပြင်းနဲ့မြုပ်နှံလိုက်တဲ့အခါမှာကြည်လောကရဲ့နေရာမှာသင်ငွေသွားလဲရင်တေးချတဲ့မြန်မာငွေကိုသင်အများကြီးပေးပြီးဒေါ်လာနည်းနည်းပဲရတာဒါလောကရဲ့နေရာမှာဒါပေမဲ့အာဩကြကောင်းတာက kingdom နေရာမှာကလေသူစားနေဘာကြောင့်ကျွန်တော်တို့ကဒေါ်လာနည်းနည်းပဲရဒေါ်လာကမြန်မာပြည်ထက်တန်ဖိုးပိုကြီးတာဟုတ်မြန်မာငွေထက်တန်ဖိုးပိုကြီးတော့သူ့ကိုနည်းနည်းလေးပဲကျွန်တော်တို့ရဖို့အတွက်ကျွန်တော်တို့ကအများကြီးပေးရတယ်ဒါပေမဲ့ kingdom conversion immediate သူစားနေတကယ်တော့ထာဝရကာလမှာရှိတဲ့အရာတွေဒီတရင်ကကာလတဲ့ immediate မှာတာရွေးတန်ဖိုးကြီးပါတယ်အာမင်အဲ့ဒီတန်ဖိုးကြီးတဲ့အရာတွေကိုကျွန်တော်တို့ကလောကမှာရှိတဲ့တန်ဖိုးနည်းတဲ့အရာကျွန်တော်ရဲ့အတ္တတာနည်းနည်းလေးကိုရင်းနှီးမြုပ်နှံလိုက်တာနဲ့တန်ဖိုးကြီးတဲ့အရာပေါင်းများစွာကိုဘုရားကထာဝရကာလမှာပြင်ဆင်ထားတယ်အာမင်လောကမှာတော့သင်ကဒေါ်လာနဲ့လဲရင်သင်ကဒေါ်လာနည်းနည်းပဲရတာ။ဘာကြောင့်လဲဒေါ်လာကတန်ဖိုးကြီးလို့။ဒါပေမဲ့ဝိညာဉ်ရေးရာမှာထာဝရကာလမှာတန်ဖိုးကြီးတဲ့အရာတွေအများကြီးဟာသင်ရဲ့
တည်ငါကာလဆိုတဲ့ထောင်ရနဲ့ရှင်ဘာမှမဟုတ်တဲ့တန်ဖိုးနဲတဲ့အရာကိုယင်းနှမြုပ်လန်လိုက်တာနဲ့တန်ဖိုးကြီးတဲ့အရာပေါင်းများစွာကိုဘုရားကထောင်ရကာလမှာပြင်ဆင်ထားတယ်အာမင်ဒါကြောင့်ကြောက်ပေါ်မှာစောက်ခြင်းဆိုတာတနည်းအားဖြင့်ပြောရရင်တင်မျိုးစေးစိုက်နေခြင်းဖြစ်တယ်တင်းရဲ့အပင်မှန်းခံခြင်းတင်းရဲ့အဖို့ခပေးခြင်းတင်းရဲ့အချိန်ပေးခြင်းတင်းရဲ့အခက်ခဲတွေကိုရင်ဆိုင်ခြင်းနဲ့အားလုံးကဘာလုပ်နေရလဲတင်းစိုက်ပျိုးနေတာဖြစ်တယ်စိုက်ပျိုးနေတဲ့အချိန်မှာတော့တင်းမျက်ရည်ကြောက်ကြောက်ကြမှာပေါ့စိုက်ပျိုးနေတဲ့အချိန်မှာတော့တင်းသွေးထွက်ကောင်းထွက်လိုက်မယ်စိုက်ပျိုးနေတဲ့အချိန်မှာတော့တင်းချွေးထွက်ကောင်းထွက်လိုက်မယ်ဒါပေမဲ့ရိတ်သိမ်းတဲ့အချိန်မှာတော့ဝမ်းမြောက်ခြင်းနဲ့တင်းရိတ်သိမ်းရမှာဖြစ်တယ်အဲ့ဒီဝမ်းမြောက်ခြင်းကလောကကမပေးနိုင်တဲ့ဝမ်းမြောက်ခြင်းဖြစ်တယ်လောကကတိုင်းတာလို့မရတဲ့ထာဝရဝမ်းမြောက်ခြင်းဖြစ်တယ်အာမင်ဆိုတော့တင်းဟာဒီနေ့ကိုယ့်ကိုယ်ပြန်မေးပါကာလအချိန်ကိုရွေးလို့တော်သူလားအဲ့လိုပြောတော့ကြောက်ပေါ်မှာစောက်တဲ့အကြောင်းကိုလူတော်တော်များများသိပါတယ်ဖခင်ကကြောက်ပေါ်မှာစောက်တဲ့အကြောင်းကိုသိတဲ့သူကိုမလိုချင်ဘူးရှင်းပြတတ်တဲ့သူကိုမလိုချင်ဘူးကြောက်ပေါ်မှာစောက်တော်သူကိုပဲလိုချင်တာအာမင်အဲ့တော့ဒီနေ့အပေါ်မှာကျွန်တော်ကကြောက်ပေါ်မှာစောက်တဲ့အကြောင်းကိုရှင်းပြနေလို့ဖခင်ကကျွန်တော်ကိုသိချင်နေတယ်လို့ပြောလို့မရဘူးဖခင်ကကြောက်ပေါ်မှာအမှန်တကယ်စောက်တော်သူကိုပဲဖခင်ချင်နေတာဖြစ်တယ်ဒီပြပါလေလက်တွေ့လောကထဲမှာသူစကားတိုင်းဖိုးကပေးတော်သူသူစကားတိုင်းအချိန်ပေးတော်သူသူစကားတိုင်းအစွမ်းတွေကိုရင်းနှီးမြှုပ်နှံတော်သူသူစကားတိုင်းအခက်ခဲတွေကိုရင်ဆိုင်ပြီးအောင်မြင်တော်သူကိုကြည့်ပြီးပါပဲဖခင်ကဤသူကငါနှစ်သက်မျက်နှာငါဤချစ်တာတင့်ကိုဖခင်ချစ်ပြီးနှစ်သက်ခြင်းကိုခံစားရတာလောက်ဖခင်ကိုကြည်နေစေတာမရှိဘူးဆိုတော့ဒီနေ့တင့်ကိုတင်ပြန်မေးပါတင့်ရဲ့အချိန်တွေကိုတင်ဘယ်လိုအသုံးပြုနေလဲအဲ့တော့ကာလကိုရွေးပါလို့ပြောတဲ့အခါမှာရွေးချယ်ခြင်းဆိုတာဘာကြောင့်ရှိလဲဆိုတော့ရွေးချယ်စရာရှိလို့ဖြစ်တယ်။ရွေးချယ်ခြင်းဆိုတာဘာကြောင့်ရှိလဲ?ရွေးချယ်စရာရှိလို့အခုကျွန်တော်ကိုဆရာစင်ပေါ်မှာဆရာကြိုက်တာတောက်ပါလို့ပြောရင်အတိတ်ပဲလုံးဝမရှိဘူး။ဆိုဘာမှမရှိတောက်စရာဘာမှမရှိ။စကားခေါ်တာတော့မဟုတ်ပါဘူးလို့ဥပမာပြောပြတာ။ဆိုတော့ဖခင်ကအာဒံကိုမိမ့်မပေးစားအာရံကိုမိမပေးစားတဲ့အခါမှာအေးဝလေးကပေါ်လာတယ်အာရံအိယာလည်းနိုးလည်းနိုးသူရှိမှကောင်မလေးတယောက်ပေါ်လာဟဲချောလိုက်တာကပါပေါ်မှာဘသူနဲ့မှမတူတဲ့မိမနိုင်စရာမှမရှိတာအေးဝဆိုတာအဲ့ချိန်မှာတယောက်ပဲရှိတာအခုချိန်ဒီနေရာကိုလာရင်တော့သူမျက်လုံးနဲ့ပြူးသွားမယ်စီအမက်ဖွဲ့တဲ့ကိုချိလိုက်ရင်မျက်လုံးနဲ့ပြာသွားမှာဟလာရွေးစရာမရှိတော့အေးဝမှာအေးဝအချောဆုံးပေါ့သူ့မှာမိမရွေးစရာမရှိအေးဝါကလည်းအာဒံကိုကြည့်ပြမဟေးခန့်ချောကြီးဘသူနဲ့မှမတူဘူးလားဘသူနဲ့မှမတူဘူးဘယ်တူမလဲနိုင်စရာယောက်ျားမှမရှိဘူးအေးဝါမှာယောက်ျားရွေးစရာမရှိသလိုအာဒံမှာလည်းမိန်းမရွေးစရာမရှိဘူးဒါပေမဲ့သူတို့မှာအစာရွေးစရာရှိတယ်ဟုတ်လားဘာရွေးစရာရှိလဲအစာရွေးစရာရှိတယ်ဖခင်ကအိမ်ရင်ဥယျာဉ်ထဲမှာအသက်ပင်နဲ့ကောင်းမကောင်းတည်ကျွမ်းရအပင်ကိုသူထည့်ထားတယ်အဲ့ဒါဘာလို့ပို့လဲရွေးဖို့ဖြစ်တယ်ပြောပြီးသားကောင်းမကောင်းတည်ကျွမ်းရအပြင်အသီးကိုမစားနဲ့စားတော့နေရင်ဧကမံသိမယ်မစားပါနဲ့လို့ပြောထားရတဲ့တန်းနဲ့သူစားလိုက်တယ်အဲ့တော့ရွေးချယ်မှုမှာချင်းရဲ့ရလက်ကကျွန်တော်တို့ဒီနေ့သိတဲ့အတိုင်းမှာကျွန်တော်တို့ဘယ်ချင်းနေရောက်သွားလဲဒီနေ့တင့်ရဲ့ရွေးချယ်မှုမှာချင်းဟာသင်ပဲခံစားရမှာမဟုတ်ဘူးတင့်ရဲ့မျိုးဆက်လည်းခံစားရမယ်ဆိုတာသဘောပေါက်ပါသင်ရွေးချယ်မှုမှန်ရင်အဲ့ဒီရွေးချယ်မှုမှန်ချင်းရဲ့ရလက်ကိုတင့်ရဲ့သားသမီးတင့်ရဲ့ဆွေစဉ်မျိုးဆက်ကအဲ့ဒီဖခင်စကားရဲ့ကောင်းချီးမင်္ဂလာကိုခံစားရမှာဖြစ်တယ်အာမင်အဲ့တော့ဒီနေ့ဖခင်ကနေ့ရက်ကာလအချိန်ကိုရွေးပါလို့ပြောတဲ့အခါမှာအတိတ်ကရိုးရိုးလေးပါပဲမင်းကိုငါအသက်ရှင်စေခြင်းနဲ့အသက်ရှင်မှုပုံစံရှိတယ်ဒီအသက်တာဒီအချိန်မဲ့မင်းကအသက်30အသက်60အသက်ရှင်မယ်ဆိုရင်အဲ့ဒီအသက်60အတွင်းမှာမင်းကိုငါအသက်ရှင်စေခြင်းနဲ့နီးလန်းတဲ့ပုံစံရှိတယ်ငါချန်စီရှိတယ်နောက်တစ်ခုကပါလဲမင်းအသက်ရှင်ခြင်းနဲ့နီးလန်းတဲ့ပုံစံရှိတယ်နောက်တစ်ခုကပါလဲလောကကမင်းကိုတိုက်တွန်းတဲ့အကြံပေးတဲ့အသက်ရှင်မှုပုံစံဆိုတာရှိတယ်။အဲ့ဒီထဲမှာမင်းဘာလုပ်ရမလဲ?ရွေးပါ။ဒီနေ့သင်ဘယ်လိုအသက်ရှင်နေလဲ။ဘာကိုရွေးချယ်နေလဲ။အဲ့ဒါနေ့ရက်ကာလကိုသင်ရွေးချယ်နေတာဖြစ်တယ်။ကျွန်တော်တို့ဒီနေ့တိုင်းရွေးချယ်မှုလုပ်နေတော့သူများဖြစ်တယ်။တရားနေ့တိုင်းဘာလုပ်နေလဲ။သင်ရွေးချယ်မှုမလုပ်ဘူးဆိုရင်လည်းအဲ့ဒါရွေးနေတာပဲ။ဥပမာကျွန်တော်ပြောပြမယ်ဆန်ဒေးရောက်ပြီဆိုရင်မြန်မာပြည်မှာရန်ကုန်မြို့မှာဆိုရင်လည်းအခုဘုရားကျောင်းနေအများကြီးရှိတယ်ဒီမှာလည်းဘုရားကျောင်းနေအများကြီးရှိမှာပါဆိုတော့ဒီနေ့အသင်းတော်အထက်မှာဟလာပုံမှန်အသင်းသားအဖြစ်နဲ့ပါဝင်တဲ့သူကတော့ဘယ်ကိုသွားမလဲဆိုတာသူကဟလာချီပိတာဒါပေမဲ့တချို့လူတွေကျတော့သူတို့ကအများကြီးစဉ်းစားတယ်ငါဒီနေ့ဘယ်သွားရင်ကောင်းမလဲဘာလို့လဲဆိုတော့ဘုရားကျောင်းရွေးတာ
ဖျားကြောင်ရှိတာအဲ့တော့နိုင်ငံခြားမှာဆိုအများကြီးပဲအမေရိကန်မှာဆိုရင်အဲ့လိုပဲရှိတယ်သူတို့ဘယ်ဖျားကြောင်တော့ဘူဖျားကြောင်သွားရင်ကောင်းမလားမြန်မာဖျားကြောင်သွားရင်ကောင်းမလားချင်းဖျားကြောင်သွားရင်ကောင်းမလားကချင်ဖျားကြောင်သွားသူရွေးနေတာနောက်ဆုံးတော့အေးပြင်းပါလေဘယ်မှမသွားတော့အဲ့ဒါပါလေဘယ်မှမသွားဘူးရွေးတာဖြစ်တယ်အဲ့တော့နားလည်ပါ you are making a choice even though you are making none သင်ဘာမှမရွေးနေတဲ့အချိန်မှာသင်ဟာဘာမှမရွေးဘူးရွေးချယ်တော့သူဖြစ်တယ်သင်ဟာရွေးချယ်နေတယ်ဒါကြောင့်တင်းရဲ့အချိန်နာရီတိုင်းစီရွေးချယ်မှုနဲ့ဖြတ်တန်းနေတာဖြစ်တယ်။ဒါကြောင့်တင်းရဲ့ရွေးချယ်မှုတိုင်းဟာဘာနဲ့ပြန်တူလဲဆိုရင်ရွေးချယ်မှုတိုင်းဒီမျိုးစေ့ချဲခြင်းဖြစ်နေတယ်။မျိုးစေ့ချဲခြင်းတိုင်းမှာပါရှိလဲဆိုရင်ပြန်လဲရိတ်သိမ်းခြင်းရှိတယ်။အဲ့တော့မန်ကန်နဲ့စိုက်ပျိုးခြင်းဟာကောင်းမွန်တဲ့အသီးနှံကိုရိတ်သိမ်းစရာအကြောင်းရှိတယ်။မာရွေးနဲ့စိုက်ပျိုးမှုတိုင်းဒီမာရွေးနဲ့အသီးနှံကိုရိတ်သိမ်းရမှာပဲ။ကျွန်တော်ကမာလာကာပင်စိုက်ပျိုးမှာတည့်သီးလေးစားခြင်းတော့ကြည့်လို့မှမရတာ။ဟုတ်လား။ယေရှုနာမနဲ့တည့်သီးသီးစိုက်တာကြတော့မာလာကာသီးစိုက်ပြီးတော့အဲ့တော့ယေရှုနာမဆိုတာအဲ့ဒီလိုငပြင်းအလုံးလှုပ်ဖို့ဘုရားပေးထားတာမဟုတ်ဘူးနာမတော်ဆိုတာအမိပြို့ဖြစ်တဲ့အတုံးပြို့ဖို့မဟုတ်ဘူးဆိုတော့ဒီနေ့ကျွန်တော်တို့နေ့ရက်စဉ်တိုင်းအချိန်တိုင်းတိုင်းစက္ကန့်တွေကျော်သွားတဲ့တစ်ချက်တိုင်းဟာငါ့ကိုဘုရားပေးတဲ့အခွင့်အရေးပါလားအဲ့ဒီအခွင့်အရေးကိုဘုရားစကားတိုင်းငါ့ရဲ့အသက်တာနဲ့ငါ့ရဲ့အချိန်တိုင်းတွေငါ့ရဲ့ငွေကြေးတွေငါ့ရဲ့အစွမ်းတွေကိုငါယင်းနီးမြုပ်နှံမယ်လို့ဆုံးဖြတ်ချက်ချပြီးအဲ့ဒီအတိုင်းအသက်ရှင်တော်သူဒီမန်တော့ကာလအချိန်ကိုရွေးနုတ်တော်သူဖြစ်တယ်။အာမင်။အဲ့ဒီရွေးနုတ်ခြင်းတိုင်းမှာထာဝရရလရှိတယ်။ကျမ်းစာကတော့ပြောပါတယ်။ဟုတ်လား။အလွယ်မယူကြနဲ့။ဘုရားသခင်သည်မထီမဲ့မြေပြုခြင်းကိုခံတော်မူလူသည်မျိုးစေ့ကျဲသည့်တိုင်အသီးနှံကိုရိတ်ရမယ်။ဇာတိပဂတိ၌မျိုးစေ့ကျဲသောသူသည်ဇာတိပဂတိ၌ပုပ်ပြတ်ခြင်းအသီးနှံကို၎င်းဝိညာဉ်ပဂတိ၌မျိုးစေ့ကျဲသောသူသည်အသက်ရှင်ခြင်းသာရအသီးနှံကို၎င်းရိတ်ရမယ်။ဒါကြောင့်ကောင်းသောအချင်းကိုချစ်ပြီးတော့မှငါတို့ဒီဝမ်းမြောက်စွာရိတ်သိမ်းဖို့စိုက်ပျိုးပါလို့ဂလာတိသင်တော်ကိုရှင်ပေါလုကကျွန်တော်တို့ကိုပြောခဲ့တယ်။ဒီနေ့အခုသင်ထိုင်နေတာပင်လင်းသင်ပါလို့နေရလဲဆိုရင်သင်ရွေးနှုတ်နေတာဖြစ်တယ်။တချို့တွေစီးပွားရေးလုပ်ငန်းကိုထားခဲ့ပြီးလာရလိမ့်မယ်။တချို့တွေရုံးကိုပြစ်ပြီးခွင့်တင်ပြီးလာကောင်းလာရလိမ့်မယ်။မိတ်ဆွေမှတ်ထားပါနှုတ်ကပတ်တော်ဇစ်ကိုကြားရရင်သင်ရွေးချယ်တာမှန်ပါတယ်။နောက်ဘက်တော့စစ်ကိုကြားရတဲ့အချိန်ကိုတင်ရွေးချယ်တယ်ဆိုရင်တင်းရဲ့ယင်းနေမြုံနံမှုသည်တေချာတဲ့အမျက်ကိုရောက်ဝင်ယင်းနေမြုံနံခြင်းဖြစ်တယ်။အာမင်။အာမင်။ဘေးနားလူပြောလိုက်ပါရွေးချယ်မှုမှန်ပါစေ။စက္ကန့်တိုင်းသင်ဟာရွေးနေတော်သူဖြစ်တယ်။ဟလာအခုကျွန်တော်ကိုကြည့်ပြီးတော့မှဒီဆရာလည်းတီးပြီးသားတွေပြောနေတယ်အဲ့ဒါလည်းတင်ရွေးနေတာပဲ။အမလေးတိပိသားတွေပြောတယ်ငါကဗာများကြားရမယ်လို့ဒါတွေလာပြောနေဆိုအဲ့ဒါလည်းသင်ရွေးနေရပဲကြိုက်တာပြောပါကျွန်တော်တို့ဒါပဲပြောမှာပဲဟလာဆိုဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာကာလအချိန်ကိုရွေးနှုတ်ပါဆိုတာကဟလာငါကဘယ် conference ကိုတက်ရမလဲဘယ်ကျွန်တော်တို့ပြဿနာကဘာလဲဆို conference တစ်ခုပြီး revival conference တစ်ခုပြီးကျွန်တော်က now revival conference တစ်ခုထပ်ဆောင်တယ်မိတ်ဆွေနေ့တိုင်းမှာ revival ရှိတယ်အာမင်တဲ့ဟာနေ့ရက်ကာလကိုရွေးနှုတ်တတ်တော်သူမှရင်တင်းရဲ့နေ့ရက်စင်တိုင်းမှာတင်းရဲ့တတရဲ့노ထခြင်းတွေကမိဟာပညာရှိတော်သူဖြစ်တဲ့စေစေမြင့်မြင့်ချင်းဆောင်ခြင်းတွေမှာလူတွေမြင်ရရင်အဲ့ဒါနေ့တိုင်း노ထနေတော်နေ့ရက်ဖြစ်တယ်ဆိုတော့ဘေးမီးနဲ့ပူတော်သူမဖြစ်ပါနဲ့ဘာနဲ့ပူတော်သူမဖြစ်ပါနဲ့လဲတချို့တွေဘာကြောင့်လဲတင်းရဲ့ခွင့်ခရီးဖြစ်တာဘာကြောင့်လဲဆိုရင်သူတို့ကလာတယ်ဒီမှာတောက်လောင်နေတဲ့သူတွေနားလဲရောက်လာရောသူတို့လည်းလိုက်တောက်လောင်အာပူရဲပူရဲပူရဲတောက်လောင်နေတဲ့သူတွေခွာလဲခွာလိုက်ရောသူတည်းမှာမိမှမရှိတာအဲ့ပြအေးသွားအဲ့ဆိုကျွန်တော်ကိုကျွန်တော်တပည့်တယောက်ကဒီလိုလာမိတယ်ဆရာတဲ့တချို့လူတွေကတဲ့တချို့ conference တွေမှာအင်မတန်မှတက်ကြွပြီးတော့မှသူတို့နေရင်ပြန်ရောက်သွားတော့ဘာလို့ ADA ဆက်ဖြစ်သွားတာလဲအဲ့ဒါကပုံမှန်မဲလားအဲ့ဒါပုံမှန်မဟုတ်ဘူးအဲ့ဒါတခုခုလွဲနေတာအဲ့ဒါ abnormal ဟလားအဲ့ဒါ abnormal abnormal christian မဟုတ်ဘူးအဲ့ဒါ abnormal christian ရှင်ပေါလူတို့ဟာသူတို့ကိုတောက်လောင်အောင်노ထစေမဲ့သူတွေမရှိတဲ့နေရာကိုသွားခဲ့ရတာဖြစ်တယ်။ဒါပေမဲ့သူတို့ရောက်သွားတဲ့နေရာတိုင်းဒီတောက်လောင်တဲ့နေရာတွေဖြစ်သွားတယ်။ဘာကြောင့်လဲသူတို့ဟာအထဲမှာတောက်လောင်နေတော်သူများဖြစ်တယ်။အထဲမှာစီအပြစ်ရှိတော်သူများဖြစ်တယ်။အထဲမှာဖခင်ရဲ့မိကိုအပြစ်နေရာပေးထားတော်သူများဖြစ်တယ်။သူတို့ကဘေးမီးနဲ့လောင်တဲ့သူတွေမဟုတ်ဘူး။ဘေးကလူကိုပြောလိုက်ပါဘေးမီးနဲ့မလောင်ပါနဲ့။အတွင်းမီးနဲ့တောက်လောင်ပါမီးဆိုတာကစစ်မှန်ရင်မီးတက်မှရှိရင်တင်ရောက်တဲ့နေရာတိုင်းဟာလောင်ကျွမ်းသွားမှာဖြစ်တယ်။အာမင်။တင်ဟာမီးကိုအမှန်တကယ်တည်ဆောင်သွားရင်မရောရင်စမ်းကြည့်လေ။ကျွန်တော်တော့မပအောင်နော်။ဒီမှာဟိုလောင်စားတွေအများကြီးပဲ။ဆိုတော့မီးချစ်စံလေးပဲဖြစ်ဖြစ်ဒီနားမှာအမိုက်၆တနေရာကိုသွားချကြည့်လိုက်။လောင်တာ။ဆိုတော့ဒီနေ့တင်ရဲ့အသက်တာထဲမှာ
Now conference ko bedo hala bedo bedo revival conference ilaw me nga myo ni de ma hoh bu ni dai ma tin ko phaya ha no tha bo ku yin pi tha de tin ha ni dai ma no tha mu ma ma shi bu personal revival ma ma shi bu so yin congregational revival ga tin twa ba ma a chou shi ma mo bu di ni ya re ha tin ko spark chai pi do tu di ni ya re ha tin ko taw law mo twa mi pwin ko tin ko win ga pe ni de ni ya re phit de tin the ma si phit pi lo ni dai phaya ko a khwet pe yin ni dai tin ye atat da ha taw law ni do atat da phit me mne ga chano pyo twa de mi ha be ba ma cha le yit ba ma cha le yit de tu ba ma cha la mo bu ma yit phit de tu ba ma cha la na cha phaya chao ma la la yit cha la na da chano a ku saka ba tu a hla ni ya de yit kaung la ng yit kaung la chano phaya chao ni ma hla ho worship team ma le yit de tu de shi de a tin no si we de ma le ရစ်တဲ့သူတွေရှိတယ်ဖျားเจ้าမှာလည်းရစ်တဲ့သူတွေရှိတယ်တရားဟောင်းနဲ့လည်းရစ်တဲ့သူတွေရှိတယ်ဒါကြောင့်မီးမရှိတာဆိုတော့ဒီနေ့ကျွန်တော်ရဲ့အတ္တဟာရစ်ဖြစ်တယ်ဆိုရင်ကျွန်တော်တို့ဟာမီးကိုတခြားနေရာမှာတွားရှာစရာမလိုဘာကြောင့်လဲဖျားဟာရစ်ဖြစ်နေကိုတော့မီးကြပါစေလို့မအော်ခင်ကတည်းကရစ်ကိုတွေ့တာနဲ့မီးကိုဆစ်လို့ပြီးသားပဲဖြစ်တယ်အာမင်အာမင်ဒီနေ့ဒီမှာရှိတဲ့ညီကိုမောင်တော်တွေအားလုံးဟာပညာရှိခဲ့တဲ့နေ့ရက်ကာလကိုရွေးနုတ်ပြီးတော့ငါအသက်ရှင်ခြင်းတဲ့အတိုင်းအသက်မရှင်ဘူးဖခင်အသက်ရှင်စေခြင်းတဲ့အတိုင်းငါအသက်ရှင်မယ်ဆိုရင်အဲ့ဒါဘာလို့လဲဆိုတော့အဲ့ဒါတင်းရဲ့လူအင်ဆန္ဒတွေတင်းရဲ့ရည်ရွယ်ချက်တွေအားလုံးကိုဘာလို့တာလဲဆိုရင်စတေးပလိုက်တာဖြစ်တယ်အဲ့ဒါရစ်ပဲအဲ့ဒီရစ်မှာဖခင်ရဲ့မီးကြခြင်းရှိတယ်ကာလချင်းရွေးနုတ်ခြင်းထဲမှာတင်းဟာရစ်ကောင်ဖြစ်ခြင်းရှိတယ်ရစ်ကောင်ဖြစ်ခြင်းထဲမှာဖခင်ရဲ့နှုတ်ထခြင်းမီးတောက်လောင်ခြင်းရှိတယ်အဲ့ဒီတောက်လောင်ခြင်းထဲမှာလောကရဲ့အလင်းထင်ရှားခြင်းရှိတယ်ဆိုတာကိုကျွန်တော်အနေနဲ့နှုတ်ဘတ်တော်နဲ့အရင်ဦးဆုံးဝင်ငါခြင်းနဲ့နားမလားဒါမှမဟုတ်ဆက်သွားမလားဆက်သွားပါအချိန်ရှိသေးတယ်နော်ကျွန်တော်ကတော့ကြကျွန်တော်ကြည်ပြီးတော့မှဝိုင်းထောက်ခံကြမှာစလို့ပါတချို့လူတွေကအိတ်ဆရာနေရာရှာလို့ဘုရားကျောင်းထဲမှာလည်းအရင်အိတ်တက်တယ်တခြားမှအိတ်မပြောဘူးဆိုသူတို့ဘုရားကျောင်းလာတယ်ဘုရားကျောင်းမှာဆိုသူတို့အိတ်ပြောတယ်ငိတ်သက်ချင်းရှိလို့နေမှာဆိုတော့ဘေးနားလို့ပြောလိုက်ပါမယ်အိတ်ငိုက်ပါနဲ့အကောင်းဆုံးအရာတွေရှိသေးတယ်အာမင်โอเคကြကိုယ့်ွယ်ချင်းကြောင့်ကြောင့်စင်ကြင်ရစာလံ45အငယ်1ကဒီလိုပြောပါတယ်စာလံ45အငယ်1ကျွန်တော်နောက်ကနေကျေးဇူးပြုပြီး like ဆုပေးပါငါစိတ်နှလုံးသည်မင်္ဂလာစကားနဲ့ပွက်ချလျက်ရှိ၍ငါစီရင်သောအရာကိုရှင်ဘရင်ရှေ့တော်၌မွတ်ဆိုပင်အပ်ငါရှာသည်လဲလိမ္မာကျွမ်းကျင်သောစရေဤကညစ်ဖြစ်ရ၏ဟောရောက်လာဒါလည်းရွေးစရာမရှိဘူးဆရာကြိုက်တာတောက်လို့တော့ तू ပြောလို့မရဆရာရေရှိတယ်ပဲပြောလို့ရမှာဆိုတော့ရပါရေဆိုအဆင်ပြေတယ်အဲ့တော့ဒီမှာစာလန်ဆရာကပြောတယ်ငါစိတ်နှလုံးကဘာနဲ့ပွက်ထားနေလဲဒီတိုင်းရွတ်သွားတာတော့မှပြန်စဉ်းစားနေရတယ်နော်ငါစိတ်နှလုံးဟာတဲ့မင်္ဂလာစကားနဲ့ပွက်ချနေတယ်ဒါကြောင့်ငါစီနေတဲ့အရာကိုရှင်ဘရင်ရှေ့တော်မှာမဆုံမယ်လူတိုင်းအဲ့အထဲမှာပွက်ထနေတဲ့အရာရှိတယ်။ဟုတ်လား?ကျမ်းစာပြောတယ်စိတ်နှလုံးရှိသည့်တိုင်းနှုတ်မွတ်တယ်နှုတ်မွတ်တယ်။စင်ပေါ်မှာဟာလေလုယပြောတာလွယ်တယ်။နေ့တိုင်းဟာလေလုယပြောဖို့ကတော့တိတ်မလွယ်ဘူး။ဟုတ်လား?ကျွန်တော်တို့တချင်းဆိုတယ်။ချီးမွမ်းရင်းနဲ့တသမဲ။ချီးမွမ်းရင်းနဲ့တသစင်ပေါ်မှာဝါးရေးလဲခုံပေါက်ပြီးချတာ။အောက်ကလူကလည်းဟာလေလုယပါညာနဲ့အပြင်လဲရောက်လဲရောက်အတင်းပြောကြတာ။ခရစ်တန်လာတဲ့ကိုညီးပြန်အောင်ဒါဆိုသချင်းပြောင်းဆိုရမှာပေါ့ဟဟလားညီးတွားရင်နဲ့တက်ရှင်မယ်တင်းပြောရင်နဲ့တက်ရှင်မယ်အဲ့လိုပြောင်းရမှာပေါ့ကြောတင်းအတက်တာထဲမှာမရှိတဲ့ຢာကိုစင်မမဆိုတာအဲ့ဒါဘုရားကိုနှစ်ပေါက်တစ်ပေါက်ရိုက်တာအဲ့ဒါညာတာကျမ်းစာထဲမှာအတိအချဘုရားကိုကိုးကွယ်တဲ့အခါမှာလိုအပ်တဲ့အဓိကလိုအပ်ချက်ကိုဘုရားပြောတယ်ယောဟန်၄ထဲမှာဘုရားကိုခမဲတော်ကိုကိုးကွယ်တော်သူရှိသမျှသည်နာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်လို့ဘုရားသခင်ကျွန်တော်ကိုညွှန်ကြားထားတယ်ကျွေးတဲ့အတတားထဲမှာမရှိတဲ့အရာကိုတင်ဒီနေ့စင်ပေါ်မှာပဲဖြစ်ဖြစ်စင်အောင်မှာဖြစ်ဖြစ်လာပြီးတော့မှတင်ဆိုကောင်းကောင်းနဲ့ဆိုနေတာဒီဖခင်ကိုချိန်နဲ့စင်မှာမဟုတ်ဘူးချိန်ခွဲစင်မှာဖြစ်တယ်အဲ့တော့ဒီနေ့တင်းရဲ့အမှန်တကယ်နှုတ်ကနေထွက်လာတဲ့ချီးမွမ်းခြင်းအတန်ဒီကိုးကွယ်ခြင်းမဟုတ်ဘူးအဲ့ဒါကိုးကွယ်ခြင်းရဲ့အတီးပွင့်ချီးမွမ်းခြင်းတစ်ချေးဒီကိုးကွယ်ခြင်းရဲ့ဘာလဲအတီးပွင့်အရင်မြင်မဟုတ်ဘူးဒါဆိုရင်အရင်မြင်မမှန်ရင်အတီးပွင့်လဲမမှန်နိုင်ဘူးအဲ့တော့ကိုယ့်ရဲ့အသက်တာထဲမှာအမှန်တကယ်ပွက်ထနေတဲ့အရာကိုဒီနေ့ပြန်စစ်ဆေးဖို့လိုတယ်လူတစ်ယောက်နဲ့တင်ဟာနှစ်နာရီစကားပြောလိုက်စကားပြောရင်ပြောရင်မျောသွားရင်
သူထဲမှာအစ်စ်ပေါ်လာလိမ့်မယ်အစတော့အာဗြဟံအကြောင်းသင်ပြောနော်ခဏနေကြရင်ရိုနယ်ဒိုအကြောင်းရောက်သွားလိမ့်မယ်ဘယ်လိုလို့ရောက်သွားမှန်းမသိဘူးနော်အာဗြဟံကနေရိုနယ်ဒိုပဲရောက်သွားမှန်းမသိဘူးစတီယာရင်ကဘယ်ကနေဘယ်လိုကွေ့ချသွားမှန်းမသိဘူးဟာအာရိုနယ်ဒိုကဘယ်နှလုံးသွင်းတာတွေပါလေလောက်ပေါ်ခုနေပေါင်းဆောဆောအာဗြဟံအကြောင်းပြောနေစတော့အာဗြဟံနဲ့ဘယ်လိုရိုနယ်ဒိုရောက်သွားဒါဆိုရင်သူဟာဘာနဲ့ပွက်ထားနေရလဲအဲ့ဒါဘောလုံးပွဲနဲ့ပွက်ထားနေတာရော်နယ်ဒိုနဲ့ပွက်ထားဟုတ်လားအဲ့တော့တချို့လူတွေစကားပြောပြီးဆိုရင်သူတို့ကဟုတ်လားနိုင်ငံတော်အကြောင်းပြောနေဘုရားရဲ့နိုင်ငံတော်ကဘာဖြစ်နေကြလဲဟုတ်တယ်ဆရာဒီကျွန်တော်တို့အစိုးရကိုကြည့်ဆိုခဏလေးနိုင်ငံရေးရောက်တော့အဲ့လိုပဲပြောရင်ပြောနေလူတယောက်ဟာဘာနှလုံးသားထဲမှာနေရာယူနေတင်ကြိုက်တဲ့အရာနဲ့စလိုက်သူနေရာယူထားတဲ့အရာကို तू မရရအောင်ချိုးပွေသွားလိမ့်မယ်ဘာကြောင့်လဲသူ့အထဲမှာအဲ့ဒီအရာနဲ့ပွက်ထားနေတာဆိုတော့ကျွန်တော်တို့ဘုရားရှိခိုးတဲ့အချိန်တွေမှာဆူတောင်းတဲ့အချိန်မှာကျွန်တော်တို့ဘာပြောသလဲဆိုတာလောကကြီးကမကြားရပါဘူး။ဘာကြောင့်ခရိယန်ချင်းချင်းပြောနေကြတာ우ခရိယန်ချင်းချင်းပြောနေကြတာဆိုတော့ခရိယန်တွေအားလုံးကြားရတယ်ဒီနေ့မြေကြီးပေါ်မှာကျွန်တော်တို့အသက်ရှင်တဲ့ခါမှာစင်ပေါ်မှာခံတဲ့တသက်ခံချက်ထက်ကျွန်တော်တို့ရဲ့နေ့တိုင်းအသက်ရှင်တဲ့တသက်ခံချက်ကပိုကြီးချင်းဆိုတာသဘောပေါက်ပါ။ဘာကြောင့်လဲအဲ့ဒါကိုလူတွေမြင်နေရတာအဲ့တော့ဒီနေ့တဲ့ရဲ့စိတ်နှလုံးမှာပွက်ထားတဲ့အတိုင်းတင်အချိန်ပြေတင်တို့ကလည်းပြောနေလိမ့်မယ်။ဘုရားကြောင့်မှာတော့တင်ဘုရားကိုကောင်းမြတ်ကြောင်းပြောရမယ်ဆိုတာတင်ရဲ့အုံနောက်ကသိနေတဲ့တင်ပြောမှာပဲ။ဒါပေမဲ့တကယ်လောကရဲ့အသက်ရှင်မှုတွေရောက်သွားတဲ့အခါမှာစီးပွားရေးလောကတွေရောက်သွားတဲ့အခါမှာဟလာဒါမှမဟုတ်နိုင်ငံရေးလောကတွေတင်အဲ့ဒီကဏ္ဍတွေအသီးသီးကိုရောက်သွားတဲ့အခါမှာလောကကြီးကတင်ကိုလွှမ်းမိုးလာတဲ့အခါမှာတင်ဘာနဲ့ပြန်ပြီးတုံ့ပြန်တယ်လဲဆိုတဲ့အရာကတင်ထဲမှာအမှန်တကယ်ပွက်ထားတဲ့အရာကိုတက်သေးထူမှာဖြစ်တယ်။ဆိုဆန္ဒဆရာတော့ရိုးရိုးလေးပဲပြောတယ်ငါစိတ်နှလုံးဟာမင်္ဂလာစကားနဲ့ပွက်ထနေတဲ့အတွက်ဖခင်ဘယင်ရှိမှငါစီရင်တဲ့အရာကိုမဆိုတချို့လူတွေကခါသီးချင်းနဲ့ပွက်ထဘုရားကကောင်းမြတ်တယ်နော်ဟုတ်ပါရဲ့ကောင်းမြတ်ပါတယ်ညနာအဲ့လိုပဲဟုတ်ပါရဲ့ကောင်းမြတ်ပါတယ်ကျွန်တော်တင်အောင်ဆရာပဲကြည့်လေကောင်းမြတ်လုံးလုံးအဲ့လိုဖြစ်တယ်ပြောတာရွက်ပြီးပြောတာသူအဲ့ဒီလိုလူအတွက်လေအဖေလည်းမကောင်းဘူးအမေလည်းမကောင်းဘူးညီမလည်းမကောင်းဘူးအကိုလည်းမကောင်းဘူးမောင်လည်းမကောင်းဘူးအမေလည်းနောက်ဆုံးဖခင်လည်းမကောင်းဘူးတစ်ကဘာလုံးမှာကောင်းတဲ့လူဆိုလို့သူတယောက်ပဲကျန်တော့တယ်ခါသီးနေတာခါသီးနေတာဘယ်သူမှသူမချိန်တတ်ဘူးဘလောက်ဆူတောင်းပေးပေးမချိန်တတ်ဘူးဘလောက်ကယူဆိုင်တဲ့သူမချိန်တတ်ဘူးဘာကြောင့်လဲသူအထဲမှာခါသီးခြင်းပဲရှိနေတယ်သူနဲ့စကားသွားပြောရင်နှစ်မိနစ်လောက်ပြောတာနဲ့နှစ်လလောက်စကားပြောသူခံစားရဖြစ်ပြေးချင်တာဒီနေ့တင့်ကိုတင်ပြန်ပြီးတတိထားမိဖို့လိုတယ်တင့်အတန်ကိုတင်ပြန်နားထောင်ကြည့်ပါတင်ပြောနေတဲ့နေ့တိုင်းထွက်နေတဲ့စကားလုံးတွေအားလုံးဒီတင်နှလုံးသားကိုတတ်သိခံနေတာဖြစ်တယ်အဲ့တော့ဆာလန်ဆရာကပြောတယ်မင်္ဂလာစကားနဲ့ပွက်ထနေတယ်ဆိုရင်မင်္ဂလာစကားဟာသူ့နှလုံးသားလေးကိုဘလို့ရောက်လာတာလဲမင်္ဂလာရှိတဲ့အတွေ့အကြုံမရှိဘဲနဲ့မင်္ဂလာစကားသူ့ထဲမှာရောက်မလာဘူးဆာလန်ဆရာကသူပြောတယ်ငါတခါမှမတွေးဘူးတဲ့စကလုံးနေငါနှုတ်ထိတ်ကနေဘလို့လွတ်ထွက်လာတာလဲတဲ့ငါရှာကလိမ်မာကျွမ်းကျင်တဲ့စိတ်ရဲကညစ်ဖြစ်ရတယ်ဒီနေ့ဟဲ့လားဒီမှာကျွန်တော်တို့ဆရာကိုထွေးရေးတာပဲဖြစ်ဖြစ်ဘလို့ဆရာကနေရေးတာပဲအဲ့ဒီလူတွေမရေးထားတဲ့တခြင်းဘသူမှမရေးထားတဲ့တခြင်းလဲအဲ့ဒီလိုမင်္ဂလာစကားနဲ့ပွက်ထားတဲ့သူရဲ့နှုတ်မှာရှိတယ်ဘာကြောင့်မှမသိဘူးသူဘုရားကိုချီးမွမ်းနေတာဘယ်နေရာမှမတင်တဲ့တခြင်းကသူ့နှုတ်ထိတ်ကနေထွက်နေတယ်ဘာကြောင့်လဲသူ့အထဲမှာစကလုံးတွေရှိနေတာကိုသူ့အထဲမှာဘုရားရဲ့မင်္ဂလာတွေပြည့်နေတဲ့အခါမှာသူ့ရဲ့နှုတ်ကနေဘသူမှမတင်တဲ့တခြင်းတည်တည်ထွက်ဒါဆိုရင်မင်္ဂလာရှိတဲ့အတွေ့အကြုံကမင်္ဂလာစကားကိုဖြစ်စေတယ်ဆိုရင်မင်္ဂလာရှိတဲ့အတွေ့အကြုံဆိုတာဘာလဲမင်္ဂလာရှိတဲ့အတွေ့အကြုံဆိုတာသင်တောင်းထားတဲ့စုတွေအကြီးအကျယ်ပြည့်တဲ့နေ့တွေကိုပြောတာမဟုတ်ဘူးမင်္ဂလာရှိတဲ့အတွေ့အကြုံကတခါလေကြာရင်ကျွန်တော်မယင်ဆိုင်ခြင်းနဲ့ပြဿနာတွေကြားတဲ့ကနေတွေ့ရတဲ့အခြေအနေဖြစ်တယ်ဥပမာပြောရမယ်ဆိုအေးတရလာလူမျိုးအေးတုံးပင်လေကိုစပြီးရောက်လာတဲ့အခါမှာသူတို့ငိုကြတယ်သူတို့အရင်ပတ်မှကြောက်ကြတယ်ရုပ်တရက်ကြည့်လိုက်ရင်ဒါကြီးကအကြီးအကျယ်သူတို့ကဒုက္ခပေးမဲ့ပြဿနာကြီးပဲဒါပေမဲ့သူတို့မသိတာကဖခင်ရဲ့နေရာမှာဖြစ်တယ်ဖခင်ကတခါလေကျွန်တော်ရဲ့အသက်တာကိုသူအခွင့်ပေးလိုက်တဲ့ပြဿနာပမာဏနဲ့တူညီတဲ့နမိတ်လက္ခဏာကိုသူလုပ်ဖို့ကြံစီရှိတယ်အာမင်အာမင်နားမလည်သေးဘူးတဲ့ပြန်ပြောမယ်ဖခင်ကကျွန်တော်ရဲ့အသက်တာတွေကိုပေးထားတဲ့ပြဿနာနဲ့ပမာဏတူညီတဲ့နမိတ်လက္ခဏာကိုလုပ်ဖို့အကြံစီအမြဲတမ်းရှိတယ်ဒါဆိုရင်ပြဿနာကြီးလေလေနမိတ်လက္ခဏာကြီးလေလေဖြစ်တယ်အာမင်အဲ့ဒါအောင်မြင်တော်သူရဲ့အမြင်ဖြစ်တယ်အောင်မြင်တော်သူရဲ့အမြင်ဖြစ်တယ်အဲ့ဒါဆိုရင်အကိုတော်ဒီပြဿနာကြီးကိုဖယ်ပေးပါလို့အဲ့ဒီယုံကြည်သူကဆုမတောင်းဘူးလာခဲ့ပါအာမင်ဣတိလာလူတွေအားလုံးတုန်လှုပ်နေကြပေမဲ့မောရှေကတော့ငြိမ်နေတာဘာကြောင့်လဲ तू သိတယ်ဖခင်ဘလို့အလုံးလုံးတယ်လဲ तू သိတယ်
ကပါပေါ်မှာဣတိရလူမျိုးရဲ့တတန်းတလျှောက်မှာတစ်ခါမှမမြင်ဘူးတဲ့တေဘေးနဲ့ဂျုံရမယ်ပြဿနာကိုအဲ့ဒီနေ့မှာဣတိရလတစ်မျိုးလုံးတွေ့ရတယ်ငါတို့လွတ်ပြီးလို့ထင်တာအခုလွတ်ပြီးမှအရှင်လက်လက်ဒါနဲ့အခုတ်တက်ခါမယ်အခြေအနေရောက်ပြီးလို့သူတို့တွေးတယ်တစ်ခါမှနှစ်ပေါင်း400ကျော်တည်းမှာမဂျုံခဲ့ရတဲ့ကြောက်ရွံ့တုန်လှုပ်မှုမျိုးကိုသူတို့ရင်ဆိုင်ရတယ်ဒါပေမဲ့သူတို့မသိတာကတစ်ခါမှသူတို့မဂျုံဘူးတဲ့နမိတ်လက္ခဏာအဲ့ဒီနေ့မှာမြင်ရမယ်ဆိုတာပဲအာမင်ဆိုတော့ဒါဆိုရင်တင်ရှုံယုံမယုံယုံဖခင်ကတင်ကြုံရတဲ့ပြဿနာတွေမှာနမိတ်လက္ခဏာလုံမှာပါပဲဒါဆိုရင်မယုံတော့ဘာဖြစ်လဲမယုံတော့ဝမ်းမြောက်ခြင်းဆုံးရှုံးတော့မောရှေမှာတော့ပြဿနာကိုမြင်တာနဲ့ဟာလေလုယာပြဿနာကိုမြင်တာနဲ့ဘာဖြစ်လဲဟာလေလုယာလို့ online နဲ့ဒီသူများတွေမအော်ရဘူးအဲ့လိုဟာလေလုယာလို့ပြောလဲပြဿနာရောက်လာဘယ်လိုလုပ်မလဲအခုမှတော့တော်တော်များနေပြီပြဿနာများရင်နမိတ်လက္ခဏာများမယ်မိတ်ဆွေအဲ့လိုပြောလို့တင်ပြဿနာတွေလိုက်ရှာဖို့ပြောတာမဟုတ်ပါဘူး။ဆိုတော့ပြဿနာဆိုတာတင်မရှာလဲတင်စီကိုရှာပြီးရောက်လာမှာပါ။ဟုတ်လား။ဆိုတော့တင်ဟာပြဿနာကိုကြောက်နေတယ်ဆိုမှတော့တင်ကိုတင်ပြန်ပြီးမိကုန်းထုတ်ဖို့လိုတယ်။လောကကိုအောင်တဲ့ဖရားကိုတင်အမှန်တကယ်ကိုးကွယ်နေတာမှဟုတ်ရဲ့လား။ပြဿနာကိုကြောက်တယ်ဆိုတဲ့အတိတ်ပဲကပြဿနာဟာတင်ထက်ကြီးတယ်ဆိုတဲ့အတိတ်ပဲဖြစ်တယ်။ဒါမှကျွန်တော်တခုပြောချင်တယ်ပြဿနာကတင်ထက်ကြီးကောင်းကြီးမယ်တင်ကိုးကွယ်တဲ့ဖရားတတော်မကြီးနိုင်ဘူး။ဒါကြောင့်အဲ့ဒီကိုးကွယ်တဲ့ဖခင်ကတင့်အထဲမှာနေရာယူပြီးအသက်ရှင်နေတာကိုတင့်အမှန်တကယ်သိတယ်ဆိုရင်အဲ့ဒီပြဿနာနဲ့ဖခင်နမိတ်လက္ခဏာလောက်ပြီးပြဿနာကိုမြင်တာနဲ့တင်ဟာအဲ့ဒီပြဿနာနောက်မှာရှိတဲ့နမိတ်လက္ခဏာကိုကြိုပြီးတွေ့တယ်ဒါဆိုရင်မင်္ဂလာရှိတဲ့အတွေ့အကြုံဆိုတာပြဿနာကင်းစင်တဲ့ဘဝကရတာမဟုတ်ပဲနဲ့တင်မင်းအရေးလွှမ်းမှုတဲ့အချိန်ထဲမှာခံစားရတဲ့ဖခင်ရဲ့မျက်မှောက်တော်ဖြစ်တယ်ရှာဒရက်မီရှဲဘရီနီကောကဖခင်ကိုတစ္ဆာသိရှိတယ်ဒါကျွန်တော်အားလုံးဒီဖြစ်ပျက်ကိုသိတယ်ဒီဖရားကလည်းကျွန်တော်ဘယ်လိုမှမကိုးကွယ်မကယ်ရင်လည်းမကိုးကွယ်တတ်ရှင်တက်ပလိုက်ဒါမျိုးပေါ့နော်ကျွန်တော်ပုံစံတော့ဟုတ်ချင်မှာဟုတ်မှာပေါ့လေအဲ့တော့ဖရားကကြည့်တစ္ဆာရှိတော့သူဝမ်းမြောက်မှာပါဒါပေမဲ့တစ္ဆာရှိတော့ဘာဖြစ်လဲရိုးရိုးပထမအခြေအနေကနေမိက9ဆမြင့်သွားတယ်ဟုတ်လားတခါလေဖရားကိုတင်သိပြီးတစ္ဆာရှိလို့ရှိရင်ဘာဖြစ်တယ်လဲမိက9ဆမြင့်သွားတယ်ဟာလေလုယာလန့်သွားပြီနော်တချို့တွေလန့်သွားတယ်ဖယားကိုတစ္ဆာရှိပြီးယက်တိမဟေးလို့ဆုံးဖြတ်လိုက်ခါမှပြဿနာကမသေးသွားပဲနဲ့ချီးသွားတာ9ဆလောက်ဖြစ်သွားတယ်မိက9ဆတက်သွားတယ်အဲ့တော့ရှာရက်မရှက်ပြီနေကွာဒီလိုမပြောဘူးစောစောကမိလောက်ဆိုရင်တော့ဖယားကကဲကောင်းကဲနိုင်မှာငါအဲ့ဒါကြောင့်ပြောနေတာအခု9ဆလောက်တက်သွားပြီဆိုတော့စကားကိုတော့ကျွန်တော်စောစောကလေးနည်းနည်းကြောင်ပြီးတော့ပြောအဲ့လိုမပြောပါဘူးမိ9ဆတက်သွားလဲအဲ့ဒီ9ဆတော့မိတယ်အဲ့ဒီဖယားပူကြီးမြတ်တယ်အဲ့တော့ဘာဖြစ်လဲခနစမီးပြင်းသွားတဲ့အတွက်ဘုံတော်ခနစထင်ရှားတယ်ခံယူနိုင်တော်သူရှိရင်ခံယူပါစေဒီနေ့ကောင်းချီးမင်္ဂလာအကြောင်းကြားခြင်းလို့လာတယ်ဆိုရင်ပြဿနာကြောင်းနေကြားရလို့သင်ဝမ်းမနေပါနဲ့ပြဿနာထဲမှာမြုပ်ထားတဲ့ကောင်းချီးကပြဿနာမပါဘဲလာတဲ့ကောင်းချီးတဲ့တာရွေ့ကြီးရဲ့ဆိုတာပြောခြင်းတယ်ဟာလေလုယာအဲ့ဒါယုံကြည်သူတွေရဲ့အသက်ရှင်ခြင်းဖြစ်တယ်အဲ့ဒါယုံကြည်သူတွေရဲ့အောင်မြင်ခြင်းဖြစ်တယ်အဲ့ဒါယုံကြည်သူတွေရဲ့အလင်းဖြစ်တယ်လောကသားသူတွေငိုနေတဲ့အချိန်မှာဘာကြောင့်ယုံကြည်သူတွေကအဲ့ဒီအတူညီတဲ့အချိန်မှာတချင်းဆုံနိုင်တယ်ဆိုတာအဲ့ဒါကြောင့်ပဲဖြစ်တယ်အဲ့တော့မင်္ဂလာရှိသောစကားဘာကြောင့်ထွက်လာလဲမင်္ဂလာရှိသောအတွေ့အကြုံတေမင်းအရေးလွှမ်းမိုးတဲ့အချိန်ထဲမှာကျွန်တော်ရှောက်ရပါတယ်ဒါပေမဲ့ဘေးအနယ်ကိုကျွန်တော်ကြောက်စရာမရှိကြောက်ရွံ့စရာအကြောင်းနဲ့ကျွန်တော်ကိုပတ်လဲဝိုင်းနေပေမဲ့ကျွန်တော်အတွင်းထဲမှာကြောက်စရာကြောက်ရွံ့ခြင်းမရှိဘူးဘာကြောင့်လဲအကြောင်းမူကားကိုတော်သည်အကျွန်ုပ်နဲ့အတူရှိတော်မူသည်ဖြစ်၍လန်ဒန်တော်နဲ့တောင်းဝေတော်သည်အကျွန်ုပ်ကိုချမ်းသာစေပါ၏သူရဲ့ချီးမွမ်းခြင်းကဘယ်တွေကထွက်လာလဲဆိုရင်တေမင်းအရှိန်လွမ်းမိုးခြင်းရှိတဲ့ခြိုင်တွေကနေထွက်လာတာဖြစ်တယ်အဲ့ဒီဆာလ23ကိုသင်ဖတ်ကြည့်မယ်ဆိုရင်ဘုရားရဲ့မျက်မှောက်တော်ကိုလုံးဝအုပ်တုံတိတိကျကျပေါ်ပြတဲ့နေရာသည်တေမင်းအရှိန်လွမ်းမိုးတော်ခြိုင်ဖြစ်တယ်မိတ်ဆွေသင်ဟာဖះကိုကိုးကွယ်တဲ့ယုံကြည်သူမှန်ရင်တင်မင်းအရေးလွှမ်းမှုတဲ့အချိန်ကိုကြောက်စရာမရှိဘူး။ဘာကြောင့်လဲ?ဖះကအချိန်ကြီးကောင်းမှမင်းစီကိုငါလာမယ်လို့ပြောတယ်ဖះမဟုတ်ဘူး။ဖះလာလို့မကောင်းတဲ့အချိန်တွေကျွန်တော်တို့ကောင်းသွားတာဖြစ်တယ်။တင်မင်းရေးလွှမ်းမှုတဲ့ခြိုင်ထဲမှာလည်းဖះရှိတယ်။တောင်ပေါ်မှာလည်းဖះရှိတယ်။ခြိုင်ထဲမှာလည်းဖះရှိတယ်။မှောင်မိုက်တဲ့နေ့တွေမှာလည်းကျွန်တော်တို့နဲ့အတူဖះရှိတယ်။တောက်ပတဲ့နေ့တွေမှာလည်းဖះကျွန်တော်တို့နဲ့အတူရှိတယ်။ဒါကြောင့်ဆာလန်ဆရာကပြောတယ်ငါအထဲမှာမင်္ဂလာစကားနဲ့ငါအဆိုးဆုံးသောအခြေအနေတွေမှာဘုရားရဲ့ကြီးမားတဲ့ကောင်းမြတ်ခြင်းကိုခံစားရလုံးလို့ခံစားရလုံးလို့ငါမချီးမွမ်းပဲမနေနိုင်ဘူးငါပါစပ်ကိုဘယ်သူမှပိတ်လို့မရဘူး
ရှင်နွေးတဲ့ဘူးကြလားမသိဘူးရှင်နွေးတချို့လူတွေအချင်းမွေးမီးမလောင်လက်မွေးမီးမလောင်နေတော့တိတ်မသိဟိုဟိုရှင်နွေးကိုပြောတာမဟုတ်နော်အလက်ထရစ်နဲ့တက်ပြီးတော့မှလေဟိုဖိရတဲ့ဟာမျိုးပြောတာမဟုတ်ဘူးဟိုအရင်တုန်းကမန်နျူရယ်ပေါ့နော်ကျွန်တော်တို့ခေတ်ကလည်းမန်နျူရယ်အဲ့တော့ရှင်နွေးကိုတင်ရရင်ရင်ထည့်ပြီးတော့မှအဲ့ဒီအိုးကိုတင်အပူပေးလိုက်ရှင်နွေးပွက်လာတာနဲ့အဖုံးကဘာဖြစ်လာလဲလှုပ်လာတယ်အဲ့တော့လေချွန်တန်ထွက်တဲ့ရင်နွေးအိုးတွေဆိုရင်ရင်နွေးကိုဆူလာတာနဲ့အဲ့ဒီမှာလေချွန်တန်ထွက်လာတယ်ဘာကြောင့်လဲအထဲကဘာလို့လို့လဲတွန်းကန်လို့ဖြစ်တယ်ဒီနေ့သင်းနှုတ်ကချီးမွမ်းတဲ့တချင်းတန်သည်သင်းနှုတ်ကချီးမွမ်းတဲ့ချီးမွမ်းတဲ့သင်းရဲ့အသက်တာထဲမှာတွေးကြုံခံစားရသမျှတဲ့မှာဖျားတာလေငါရဲ့အသက်တာရဲ့နေ့ရက်တိုင်းမှာကောင်းမြတ်တယ်ဆိုတာကိုတွေးကြုံဖြတ်တန်းခြင်းတွေကထွက်လာတယ်ဆိုရင်သင်းတန်ကီးဆောင်လဲဖျားခင်ရှိမှတော့အင်မတန်ချီးမွမ်းစရာကောင်းတဲ့အသက်ပဲဖြစ်တယ်အာမင်ဒါကြောင့်မေဆွေမှတ်ထားပါမင်္ဂလာရှိတဲ့စကားဆိုတာတာယာတဲ့နေ့တွေကနေထွက်လာခြင်းမှထွက်လာလိမ့်မယ်ဒါပေမဲ့ဖခင်ရဲ့ကောင်းမြတ်ခြင်းကိုကြောက်မက်ဖွယ်ရနေ့ရက်တွေမှာရင်ဆိုင်ရရင် people who want through pain praise God more than people who want through prosperity ဒီဘက်ကပါလဲနာကျင်မှုတွေကိုဖြတ်တန်းမှုတဲ့သူတွေဟာကောင်းစားခြင်းတွေကိုပဲဖြတ်တန်းမှုတဲ့သူထက်ဖခင်ကိုတာ၍ချီးမွမ်းတတ်တယ်လို့ပြောတာဖြစ်တယ်။အာမင်။မိတ်ဆွေမှတ်ထားပါ။သင်ဘလောက်ချမ်းသာချမ်းသာသင်နာကျင်တဲ့နေ့ရက်တွေကိုဖြတ်တန်းမှာဖြစ်တယ်။ဒါပေမဲ့နာကျင်တဲ့နေ့ရက်တွေထဲမှာဖခင်နဲ့အတူဖြတ်တန်းပြီဆိုရင်သင်ဟာကောင်းစားတဲ့နေ့ရက်တွေထက်တာ၍ချီးမွမ်းတဲ့အမျက်ကိုရတာဖြစ်တယ်။ယောဘဟာအကယ်၍များချီးမွမ်းတဲ့ဒုက္ခဆင်းရဲကိုမဖြတ်တန်းခဲ့ရဘူးဆိုရင်ကျွန်တော်ဒီနေ့ဖခင်ဟာဘလို့ဖခင်လဲဆိုတာကိုယောဘကဲ့သို့ကျွန်တော်သိစရာအကြောင်းမရှိဘူး။အဲ့တော့ငါစိတ်နှလုံးဟာသိစိတ်လို့သင်ပြန်စိတ်ပါငါစိတ်နှလုံးဘာနဲ့ပွက်ထနေလဲငါစိတ်နှလုံးဟာကိုရီးယားကနေပွက်ထနေရလားငါစိတ်နှလုံးဟာနိုင်ငံရေးနဲ့ပွက်ထနေရလားငါစိတ်နှလုံးဟာပေါ်လုံးပွဲနဲ့ပွက်ထနေရလားငါစိတ်နှလုံးဟာခါတိချင်းနဲ့ပွက်ထနေရလားငါစိတ်နှလုံးဟာပြညတ်တွေနဲ့ပွက်ထနေရလားငါစိတ်နှလုံးဟာသူများကိုမနာလိုခြင်းနဲ့ပွက်ထနေရလားငါစိတ်နှလုံးဟာမာမာနာနဲ့ပွက်ထနေရလားအဲ့ဒီလိုသင်ပွက်ထတဲ့အရာကဘလို့မှသင်ဟန်ဆောင်လို့မရဘူးတတိလက်လွတ်သင်အများအားပြောနေမိမှာပဲဒါပေမဲ့ဖခင်ရဲ့ကောင်းမြတ်ခြင်းနှလုံးသားထဲမှာပွက်ထနေတဲ့သူကတော့ဘယ်အချိန်သွမ်းနှားထောင်သွမ်းနှားထောင်ဟဲ့မင်းအစင်မပြေဘူးကြဘယ်လိုလဲအာကျေးဇူးတော်နားမဘာကျေးဇူးဟုတ်တယ်လေအစင်မပြေရင်ဖခင်ရဲ့နမိတ်လက္ခဏာငါမြင်ရမယ်အဲ့ဒီအစင်မပြေခြင်းထဲမှာဖခင်ကောင်းမြတ်တာငါတတ်သိခံလို့အဲ့ကျေးဇူးတော်မဟုတ်လို့ပါလေဆိုတော့လူတစ်ယောက်ကအယူလိုပဲသူ့ကိုမြင်ရစရာအကြောင်းရှိရင်ထူချားနေတယ်လောကကနားမလည်နိုင်တဲ့ညင်တက်ခြင်းသူ့မှာရှိနေတယ်လောကကနားမလည်နိုင်တဲ့ဝမ်းမြောက်ခြင်းသူ့မှာရှိနေတယ်လောကကနားမလည်နိုင်တဲ့လွတ်မြောက်ခြင်းသူ့မှာရှိနေတယ်အဲ့ဒီသူဟာမင်္ဂလာရှိတော်သူဖြစ်တယ်မိတ်ဆွေအာမင်ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်ဘုရားကိုကိုးကွယ်ဖို့စဉ်းစားလာတဲ့အခါမှာသင်ရဲ့စိတ်နှလုံးကနေအစာပြည့်ရဲဆိုတာကိုမမေ့ပါနဲ့သင်ရဲ့စိတ်နှလုံးကဘယ်ကိုထွက်လာမလဲသင်ရဲ့အတ္တဓာတ်ရဲ့ကိုထွက်လာလိမ့်မယ်အဲ့ဒီအတ္တဓာတ်ရဲ့ကနေမှတွေ့ကြုံရသမျှဟာသင်ရဲ့နှုတ်ကိုရောက်လာမှဖြစ်တယ်အဲ့ဒီခါကျမှအရင်မြင့်မှန်တဲ့ကိုးကွယ်ခြင်းအတ္တတရားတွေကနေအတီးပွင့်မှန်တဲ့ချီးမွမ်းခြင်းတခြင်းထွက်လာမှာဖြစ်တယ်ဆိုတော့မှန်တဲ့ကိုးကွယ်ခြင်းဆိုတာဘာလဲကျွန်တော်လေးစဉ်းစားရပြည့်ညတ်တော်ဆယ်ပါအလို့ရပါလားမရပါဘူးဒါဆိုရင်ပို့ပြီးလွယ်တဲ့ကျွန်ပို့ပြီးလွယ်တဲ့မေကုန်းမေပဲပြည့်ညတ်တော်ဆယ်ပါဘယ်ကျမ်းပိုက်မှာရေးထားလဲအဲဆိုဒါဆိုထိတ်ဆုံးပထမဆုံးဘုရားပြောတဲ့စကားပြည့်ညတ်တော်ဆယ်ပါးမှာပထမဆုံးဒုတိယပြည့်ညတ်ယောက်သူစင်းသူကိုကိုဖို့မလောက်ရဥမချဝင်မပြူရမှတ်ထားပါအတင်ပြည့်ညတ်တော်ဆယ်ပါးမှာဂျန်တဲ့ရှစ်ခုကိုမိုးပြအောင်တင်လိုက်လျှောက်အဲ့ဒီနှစ်ခုပြည့်ရင်အားလုံးပြတ်တယ်ဒါဆိုရင်ဘုရားကဘာကြောင့်အဲ့ဒါကိုထိတ်ဆုံးမှပြောလဲဒီလိုပဲထိတ်ဆုံးမှရေးလိုက်ပါကွာလို့မောရှေကိုသူရေးလိုက်အဲ့ဒီပြည့်ညက်စကားကိုသူရေးတာဖြစ်တယ်မောရှေရေးတာမဟုတ်ဘူးအားလုံးရဲ့ထိတ်မှအားလုံးရဲ့အစမှသူကဘာကိုရေးလဲဆိုရင်ကိုးကွယ်ခြင်းကိုရေးတယ်အတိပယ်ပါကိုးကွယ်ခြင်းမမားစေနဲ့ပထမဆုံးငါပြောခြင်းတဲ့စကားကဘာလဲကိုးကွယ်ခြင်းမမားစေနဲ့ငါမှတပါအခြားသောဖခင်ကိုကိုးကွယ်နေဆိုဖခင်ကျွန်တော်ရဲ့အတ္တတားထဲမှာပထမဆုံးစဉ်းစားစေချင်တာပထမဆုံးတွေးစေချင်တာပထမဆုံးနေရာမှာရှိစေချင်တာမှန်တော့ကိုးကွယ်ခြင်းဖြစ်တယ်ဒါဆိုရင်ကိုးကွယ်ခြင်းသည်ဘလို့အရာလဲလို့ပြောရင်ပထမအရာဖြစ်တယ်ပြောပါကိုးကွယ်ခြင်းသည်ဘာအရာလဲပထမအရာကိုးကွယ်ခြင်းသည်ဘာအရာလဲပထမအရာဖြစ်တယ်
အတိဘက်ကပါလေတင်ပထမနေရာမှာထားသောအရာတိုင်းဒီတင်ကိုကိုယ်ွယ်တော့ရဖြစ်တယ်တင်ဖျားเจ้าမှာတော့လာပြီးတော့မှဘုရားကိုကိုယ်ွယ်တော့တင်ပြောကောင်းပြောမယ်ဒါမဲ့တင်ရဲ့နေစဉ်အသက်တာထဲမှာတင်ပထမဆုံးအတွေ့ထဲမှာနေရာယူနေတဲ့အရာပထမဆုံးတင်ရဲ့အသက်တာထဲမှာအချိန်တွေကိုပေးနေတဲ့အရာပထမဦးစားပေးနေရာမှာရှိနေတဲ့အရာဒီတင်ကိုကိုယ်ွယ်တော့ရပဲဒါဆိုရင် ဖျားเจ้ามาตื่นลุกได้อลุกโกพญาอติตําหมดเลยอ่ะกูตื่นเนี่ยเนี่ยสินอัตตตามาตื่นอัตตชินในไอ้อย่างกูพญาอติตําหมดเลยだสวยตื่นเนี่ยสินอัตตตาเเละมาตื่นเนี่ยปฐมเนียมมาอยู่ทาดอะอย่างนี้บาเลยพญามาห่อเยล่ะเยชูคริสต์ต่อมาห่อเยล่ะชีวายิกฤษมาปฐมสงเนียมมาตื่นสิ้นซาดาดีบาเลยปัญญายิกฤษมาตื่นปฐมสงเนียมมาสิ้นซาดาดีบาเลย ဘယ်ရေးပဲပြောပြောတင်ပထမဆုံးငါဘုရားကိုတော့မေးဖို့လိုတယ်ဖခင်ရဲ့အကြံဉာဏ်ကိုငါရယူဖို့လိုတယ်ဖခင်ရဲ့မဆာခြင်းဖခင်ရဲ့ညွန်ပြခြင်းဖခင်ရဲ့ဖွင့်ပြခြင်းငါရှိမှရမယ်ဆိုတဲ့အသက်ရှင်မှုမျိုးတင်းရဲ့ကဏ္ဍတိုင်းမှာရှိရလားအဲ့ဒါစဉ်းစားပါဒါဆိုရင်ပထမအရာတိုင်းဒီတင်းရဲ့အသက်တာရဲ့ကိုယ်ွယ်မှုကိုညွန်ပြတယ်ပြင်လာလို့ပြောလိုက်ပါပထမအရာမမားစင်း ਨੇ ဘာကြောင့်လဲတင်ပထမအရာမားရင်ကျန်တဲ့ကိုယ့်ကိုဘယ်လောက်မှမအလကားပဲမိဘကိုယူသေးတယ်ဒါပေမဲ့ကိုယ့်ွယ်မှုတော့မားနေတယ်အဲ့ဒါထာဝရကာလမှာတင်းအတွက်အချိန်ကြီးမကောင်းဘူးဘာကြောင့်လဲကိုယ့်ွယ်ချင်းဒီပထမအရာပဲမဟုတ်ဘူးကိုယ့်ွယ်ချင်းဘာအရာလဲဖြစ်လဲဆိုကျွန်တော်တို့ဗျာဒိတ်ကျမ်းကိုတစ်ချက်ကြည့်အောင်ဗျာဒိတ်ကျမ်းခန်းကြီး 14:6-9ဒါရီချန်ခန်းကြီး 14:6-9 ဖတ်ကြအောင်မြေကြီးပေါ်မှာနေသောသူတည်းဟူသောအသီးသီးဘာသာစကားကိုပြောသောလူမျိုးနွယ်ခသိန်းတို့အားအေးဝင်ငယ်လိတရားကိုဟောရသောကောင်းကင်တမန်တစ်ပါးကဖျားသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော့တရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းကင်မြေကြီးသမုတ်တရားနှင့်စမ်းရည်အတွင်းတို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလော့ဟု ကောင်းငင်အလယ်၌ပြန်ဝဲလျက်ရှိသည်ကိုငါမြင်၏ဆိုတော့ဒီမှာကောင်းငင်တမန်တပါးကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီကောင်းငင်တမန်တပါးကတဲ့ဘာလုပ်တဲ့ကောင်းငင်တမန်တဲ့လဲမြေကြီးပေါ်မှာနေတဲ့အသီးသီးဘာသာစကားဘာဘာသာစကားဖြစ်စာနဲ့မှတ်တမ်းနေတာတဲ့ဘာသာစကားပဲဖြစ်ဖြစ်ကျွန်တော်တို့မှတ်တမ်းမဝင်သေးတဲ့ဘာသာစကားဘာဘာသာစကားကိုပဲဖြစ်ဖြစ်ပြောတဲ့လူအမျိုးနွယ်ခတ်သိန်းကိ
ဟောလားမဟုတ်လားဟောလို့ရလားဘာမေးခွန်းလဲမသိဘူးဟောလို့မရဘူး तू နားမလည်ဘူးကျမ်းစာဒီလိုပြောတယ်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းနဲ့ပတ်သက်ရင်ရွေးနုတ်ခြင်းနဲ့ပတ်သက်ရင်ကောင်းကင်တမန်တွေဒီစေစေစဉ်းစားစီခြင်းနဲ့စေတနာစိတ်ရှိအတိပ္ပယ်သူတို့နားမလည်ဘူးကောင်းကင်ရောက်လို့ရှိရင်ကျွန်တော်တို့ကရွေးနုတ်ခြင်းနဲ့ဆိုင်တဲ့တခြင်းကိုဆိုတဲ့အခါမှာအဲ့ဒီတခြင်းကိုကောင်းကင်တမန်တွေသင်လို့မရဘူးကျွန်တော်ဆောဆောပြန်ငါကိုရွှေနှုတ်သူယေရှုအသက်ရှင်သည်အဲ့ဒီတခြင်းကောင်းကင်တမန်ဆိုလို့မရဘူးကောင်းကင်တမန်ဆိုလို့ရတာဘာလဲဒီလား holy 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 တို့တခြင်းလို့ပါဆိုမလဲတန်ရှင်တန်ရှင်တန်ရှင်ဘုံတည်းခံလိုက်တယ်ပညာဉာဏ်မျိုးမျိုးနဲ့ပြည့်စုံတယ်ဒါတို့တို့ဆိုလို့ရဒါပေမဲ့ငါကိုရွှေနှုတ်တော်သူအသက်ရှင်တယ်ဆိုတဲ့စကားတို့ဆိုလို့မရဘူးအဲ့တို့သင်လို့မရဘူးတို့နားမလည်ဘူးဒါဆိုရင် तू ဟောတဲ့ဧဝံဂေလိကပါလေသာရဧဝံဂေလိဖြစ်တယ်ဒါဆိုရင်အဲ့ဒီသာရဧဝံဂေလိကပါလေဒီမှာပြောတယ်အငယ်ခုနှစ်မှာဖခင်ကိုကြောက်ရွံ့ရေးချီးမွမ်းကြလော့တရားစင်တော်မူသောအချိန်ရောက်လာပြီကောင်းငင်မြေကြီးတမုတ်တရားနဲ့ဆမ်းရည်တွေတို့ကိုဖန်ဆင်းတော်မူသောအချိန်ကိုကိုကွယ်ကြလော့သာရအိမ်ကြီးကရိုးရိုးလေးပါပဲစစ်မှန်တဲ့ဖန်ဆင်းရှင်ဖခင်ကိုကိုကွယ်ပါမြေကြီးမရှိခင်ကတည်းကကိုကွယ်ခြင်းရှိတယ်မြေကြီးရှိတော့လဲကိုကွယ်ခြင်းရှိတယ်မြေကြီးပြတ်သွားရင်လဲကိုကွယ်ခြင်းဟာဆက်ရှိနေမယ်ကိုကွယ်ခြင်းသည်သာဝရအရာဖြစ်တယ်ကဲတင်ခြင်းသည်ထာဝရအရာမဟုတ်ဘူးထာဝရအမှုမဟုတ်ဘူးထာဝရအတွက်ဖြစ်တယ် Salvation is for eternal ဟုတ်ပြီနော်ကဲတင်ခြင်းကထာဝရအတွက်ဖြစ်တယ်ကဲတင်ခြင်းကထာဝရအမှုမဟုတ်ဘူးတရားစီရင်တဲ့အချိန်ပြီးသွားတာနဲ့ကဲတင်ခြင်းနဲ့ဆိုင်တဲ့အမှုတွေအားလုံးပြီးသွားကောင်းကင်မှာကဲတင်ခြင်းဟောမယ်လူရှိလားကောင်းကင်မှာကဲတင်ခြင်းနဲ့ဆိုင်တဲ့ကျမ်းစာသင်မယ်သူရှိအောင်မလားမရှိတော့ဘူးကယ်တင်ခြင်းနဲ့ဆိုင်တဲ့အင်္ဂလိပ်လုပ်ငန်းတွေကောင်းကင်မှာမရှိတော့ဘူးထာဝရကာလထဲမှာမရှိတော့ဘူးဘာတော့ဆက်ရှိမလဲဆိုရင်ကိုယ်ကွယ်ခြင်းတော့ဆက်ရှိနေမှာဖြစ်တယ်
အာမင်ဒါဆိုရင်ကိုယ်ကိုယ်ချင်းဒီပထမအရာဖြစ်တယ်ကိုယ်ကိုယ်ချင်းဒီပြောလေခြာဝရယာကိုယ်ကိုယ်ချင်းဒီဘာရလဲကိုယ်ကိုယ်ချင်းဒီပထမအရာဖြစ်တယ်ကိုယ်ကိုယ်ချင်းဒီခြာဝရယာဖြစ်တယ်ဒါဆိုရင်ပထမအရာမှန်ရင်ခြာဝရအရာမှန်လိမ့်မယ်ပထမအရာမှန်ရင်ခြာဝရအရာမှန်သွားလိမ့်မယ်ဒါဆိုရင်သင်ရဲ့ပထမအရာမှန်ရလားနေတိုင်းမနဲ့မျက်စိနှလုံးဖွင့်တာနဲ့တင်းရဲ့အတွေ့အဲကိုတင်းရဲ့နှလုံးတွေကိုတင်းရဲ့အသက်ရှင်ခြင်းတွေကိုပထမဆုံးနေရာယူလာတဲ့အရာဒီပါလေတိုးစီရလားတချို့တွေကမျက်လုံးနှလုံးဖွင့်တာနဲ့မျက်လုံးကမဖွင့်သေးတိုးစီရစီရောက်နေပြီနော်ကြီးလို့အရင်တော့ကျွန်တော်လည်းအဲ့လိုပဲနော်ကျွန်တော်လည်းအဲ့လိုပဲမျက်စိနှလုံးဖွင့်တာနဲ့ဖုံးစီလက်ကရောက်သွားတာဘာကြောက်မှမသိပြန်စစ်ကြတော့မင်းတော့မဟုတ်သေးဘူးနော်ကိုကိုကိုပြန်ပြောနင်တော့မဟုတ်သေးတော့ဘေးကလို့ပြောလဲနင်တော့မဟုတ်သေးဘူးနော်လို့ပြောလိုက်နော်တစ်ချိန်လုံးတို့စရာပဲလှုပ်လို့တယ်နော်ပိုက်လဲဝါတာမဟုတ်ဘူးအဲ့ဒီတို့စရာကတင့်ဖျားဖြစ်သွားလိမ့်မယ်အဲ့တော့ပထမအရာမှန်ရင်ထာဝရအရာမှန်တယ်တင်းရဲ့ကိုးကွယ်ခြင်းဟာမှန်လို့ရှိရင်တင်းရဲ့ထာဝရကာလမှာရရှိမဲ့အကျိုးဒီမှန်တော့အကျိုးဖြစ်တယ်အဲ့တော့ပထမစကားကိုဘုရားကပြောပြီးတော့မှဒုတိယစကားကိုထပ်ပြောလာတယ်ယုတ်တုစင်တုကိုကိုအဖို့မလုံရဥမချဝိမပြုရကဲယုတ်တုစင်တုဆိုတာကျွန်တော်တို့ဝิญဉေးရစကားကိုကျွန်တော်ဒီမှာရှိရလူတော်များချမ်းသာတင်တဲ့၄ခါလောက်ဒီမှာလှုပ်ထားပြီးပြီဆိုတော့တခြားတင်တဲ့လေးလည်းတောက်ပြီးပြီဆိုတော့ယုတ်တုစင်တုဆိုတာဘာလဲဆိုတော့ကျွန်တော်သိမှာပါဟလားကျွန်တော်မြင်ရတဲ့ယုတ်တုစင်တုတွေကိုပြောတာမဟုတ်ဘူးကျွန်တော်ရဲ့ဆွဲလန်းတက်မှတ်တဲ့အရာဖျားတဲ့ပို့ပြီးနေရာပေးတဲ့အရာကိုဘာခေါ်လဲယုတ်တုဖြစ်တယ်ယုတ်တုစင်တုဖြစ်တယ်ဒါဆိုရင်ယုတ်တုစင်တုဆိုတာကျွန်တော်ရဲ့အတ္တဓာတ်တွေကိုသူ့ဟာသူ၆ပေါက်ပြီးဝင်လာသလားချမ်းသာဒီလိုပြောတယ်ကိုအဖို့ဒါဆိုရင်ယုတ်တုစင်တုဘယ်လိုလုပ်လဲကိုလှုပ်တာတင်းနေရပေးလိုက်တာတင်းရဲ့အတ္တဓာတ်ထဲမှာတင်းဖန်တိလိုက်တာတင်းရဲ့အတ္တဓာတ်ထဲမှာတင်းရဲ့ပလင်ပေါ်ကိုတင်းတင်လိုက်တာအဲ့ဒါတင်းရဲ့ယုတ်တုဖြစ်တယ်ဒီနေ့တင်းရဲ့အတ္တဓာတ်မှာတင်းဖျားတဲ့ပို့ပြီးဆွဲလန်းပြီးနေရပေးပြီးတော့မှတင်းလှုပ်ထားတဲ့ယုတ်တုတွေဘယ်နှခုရှိလဲကိုယ့်ကိုပြန်မေးပါဘာကြောင့်လဲယုတ်တုစင်တုကိုလှုပ်ပြီးရင်ခဏနေကြတော့စကားထက်လာတယ်ဗါလဲယုတ်တုစင်ကိုကိုဖို့မလှုပ်ရပြီးရင်ဗါလာလဲဥမချလှုပ်ပြီးရင်ဗါလာလဲဥချတဲ့ကိစ္စဗါလာတယ်ဥချရဲဆိုတာမြန်မာစကားနဲ့ပြောရင်ဥစားပေးတာဟလားဥစားပေးတာအယိုသေးပေးတာဥစားပေးတာကျွန်တော်ထမင်းစားပြီဆိုရင်ဟလားအခုခေတ်မှာတော့မပြောတတ်တော့ဘူးပေါ့နော်အသက်ငယ်တဲ့သူကိုအရင်ပေးရတဲ့စနစ်ကပြန်ဖြစ်လာတယ်အရင်တော့ဆိုရင်အသက်ကြီးတဲ့သူကိုဘာလုပ်ရလဲဟင်းဟင်းနေခပ်ပေးရအဲ့ဒါဘာခေါ်လဲဥချဥစားပေးတာဆိုတော့ဒီနေ့တင်းရဲ့အသက်တာမှာတင်းစွမ်းလန်းတဲ့အရာမှန်ရင်တင်းရဲ့အသက်တာမှာနေရပေးထားတဲ့အရာမှန်ရင်အဲ့ဒီအရာကိုတင်းကဘာလုပ်လာလဲဆိုရင်ဥစားပေးလာတယ်ဥစားပေးလာတယ်ဥစားပေးခြင်းဟာနီလန်းနောက်တစ်မျိုးနဲ့ဥချခြင်းဖြစ်တယ်တတနည်းအပြည့်တင်ဘောက်တောင်းလုပ်နေတာအဲ့ဒီအရာဆိုတော့တင်နေ့တိုင်းနေ့တိုင်းဥစားပေးနေတဲ့အရာဟာဘာလဲအဲ့ဒီအရာကိုတင်ရှာဖွေပါဘာကြောင့်လဲအဲ့ဒါတင်တက်တာထဲမှာတင်လှုပ်ထားတဲ့ရုပ်တုဖြစ်တယ်ဥချပေးရင်နောက်ကဘာလိုက်လာလဲသိလားဝတ်ပြုခြင်းလိုက်လာဆိုတော့ကျမ်းစာလေးပြောရဲဥမချဝိမပြာဝိပြုတယ်ဆိုတဲ့စကားကအင်္ဂလိပ်လိုက serve ဖြစ်တယ် serve ဆိုတာအစီခံတာအစီခံတယ်ဆိုတာဘာလဲသူခိုင်းတာလုပ်တယ်လို့ပြောတာအစီခံတယ်ဆိုတာဘာလဲအဲ့တော့ကျွန်တော်သတိထားကြည့်မယ်အဲ့တော့ channel တွေမှာဟိုးလွန်ခဲ့တဲ့နေ့အနေငယ်က channel တစ်ခုကရေးတယ်အခုတလောမှာတဲ့ကျွန်တော်တို့နိုင်ငံကလူတွေအထူးသဖြင့်အဲ့လားမြန်မာပြည်ထဲမှာအမတီဗီမိတဲ့နေရာမှာရှိတဲ့သူတွေကအိမ်ပြန်ချိန်မှန်လာတယ်တဲ့ဘလို့ပြလဲအရင်တော့ကဆိုရင်လည်းသူတို့မှာအိမ်ပြန်စရာစောစောစီစီပြန်စရာအကြောင်းရေးရေးရာရာမရှိဘူးပဲအဲ့တော့ဘာလို့ကြလဲအာလက်ဖေးကြိုက်တဲ့သူကလက်ဖေးဆိုင်မှာတွားထိုင်ပြီးတော့မှအလာဘာတလာဘာပြောတယ်ရုံစင်းရင်လည်းသူတို့အိမ်ချက်ချင်းမပြန်ဘူးအာတောင်ပြောမြောက်ပြောအရက်ကြိုက်တဲ့သူကလည်းအရက်ဆိုင်ဝင်ပြီးတော့မှဘီယာကြိုက်တဲ့သူကလည်းဘီယာဆိုင်ဝင်ပြီးတော့မှဒါမှမဟုတ်အလာကံမောင်းသွားခြင်းလည်းကံမောင်းသွားပြီးတော့မှအလာဘာတော်လို့ပြန်အေးစစ်စစ်အိမ်ပြန်ကြတယ်အခုတော့မဟုတ်ဘူးလေခေါနနာကြီးဆိုရင်အိမ်ပြန်ရောက်နေပြီတဲ့ဘာဖြစ်လို့လဲကိုရီးယားကတွက်လာတယ်အလုံးအချိန်မှန်တယ်အခုယောက်ျားလေးတွေလည်းပါလာတယ်ဟလားဘာကြောင့်လဲဝတ်ပုံစားဖို့ကြည့်သိတယ်ဟလားသူကကိုရီးယားကကြိုက်လားမကြိုက်လားဆိုတာဝတ်ပုံစားဖို့ကြည့်သိတယ်အဲ့တော့အခုကိုရီးယားကမှအရှိမတီးလုံးရှိတယ်တတတတတရတတတတတအဲ့တီးလုံးသိတယ်နော်အမင်းကလေးတွေပြုံးလာတယ်ဆိုတော့အနောက်မှာဟင်းချက်နေတယ်နိုင်ကြီးမကြည့်ဘူးနိုင်ကြီးချိစရာမလိုဘူးနိုင်ကြီးချိစရာမလိုဘူးအဲ့ဒါကတော့ဟလားဖျားဆူတောင်းဖို့ဆိုရင်သူကနိုင်ကြီးလေးလမ်းနေပါလေပေးတာတော့နိုးချင်မှနိုးတာဒါပေမဲ့အဲ့ဒီဟာဆိုရင်တော့တာရတတာရတာဆိုရင်ချက်နေတဲ့ဟင်းအိုချချက်နေတဲ့ထမင်းအိုချလုံနေတဲ့အလုံးလုံးချမ်းသာဖတ်တာတွေပိတ်ပုံးဆိုဘာမှအိတ်ရှိရောက်လာပြီးပြီးရှိရောက်သွားတယ်
Adi tada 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 sura tiro ma bale. La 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 ba la ba nyam nyam la ba. TV show ko khone na. Khone na khone na. Aro kho ra le. Okay okay so ibra ba. Lou ne lou ko chat chi cha da. Sia kho yin da ba. Sia khana sa au lou da le. Korea ga kho yin tacha ba. Ara ba le tin ko tu khai ne dai tin lou da le. Ara ba le asi khana phit de. Matawa, then they are, then at the time, they are pay like the Ayaga, the Pivine, they are Uzabi Mugu, Yajula Labe. They are Uzabi Mugu, Yajula Pien, to her tingle, see kind of much. Ara, they are at the time, go quetching mad and lacan up. Go quetching Mabusura, they have city, but who is Tabiroma, Uchan is Yamlu, they are Nizin at that time, they Uchare Aya, Tingle, Chokai Nere Yaguchi, they are go quetching Mala. มาลาสุรากูตุยอะไรนะแล้วส่วนเองเต็มปฐมอายามะมาบาสิปฐมอายามะมามาชาวราอายาแม่มาဖြစ်တယ်ကိုကွယ်ချင်းဒီပါရလဲပထမအရာအဲ့ဒီပထမအရာမမတင်းရဲ့ชาวราအရာမလဲမဲ့တချို့တွေကကိုကွယ်ချင်းလို့ပြောရင်တချင်းဆိုတယ်လို့ထင်တယ်ကျွန်တော်ပြောပြပါပြီကိုကွယ်ချင်းဆိုတာတချင်းဆိုခြင်းမဟုတ်ဘူးတချင်းဆိုခြင်းဆိုတာကိုကွယ်ချင်းအထဲမှာပါတဲ့စီးထွက်ခြင်းနဲ့တက်တည်တစ်ခုပဲဖြစ်တယ် ကိုယ့်ကိုယ်ကျင်အင်ပတန်ကြီးမားရပြတယ်ဖခင်နဲ့ကျွန်တော်တို့နဲ့ချားထဲမှာရှိသမျှဆက်ဆံရေးတဲ့အားလုံးကိုချုပ်ပြီးတော့မှစကားတစ်လုံးနဲ့ပြောမယ်ဆိုရင်အဲ့ဒါကိုယ်ကိုယ်ကျင်ပဲဖြစ်တယ်ထာဝရတိပါသွားမယ့်အရာလဲအဲ့ဒီကိုယ့်ကိုယ်ကျင်မယ်အဲ့ဒီကိုယ့်ကိုယ်ကျင်ကပဲတင့်ကို ကမ္ဘာဦးကျန်းရှာလို့တွေ့လားမတွေ့ရင်ဆူတောင်းခံဖို့လုပ်ပြီနော်ကမ္ဘာဦးကျန်းကန်းကြီးချောင်းအငယ်ရှစ်ကိုပတ်ကြအောင်နော်အေမူကသာဝရဘုရားစိတ်တော်နဲ့တွေ့တော်သူဖြစ်သည်ပညာမရှိသေးဘူးကျမ်းစာကျောင်းမရှိသေးဘူးကျမ်းစာသင်တန်းမရှိသေးဘူးကျမ်းစာကောလိပ်တွေမရှိသေးဘူး Bible conference တွေ မရှိသေးဘူးကျမ်းစာအုပ်မရှိသေးဘူးဒါပေမဲ့နော်အေးကိုကြည့်ပြီးဖျားပါဖြစ်လေစိတ်တော်တွေ့တယ်တခါလေကြာရင်ကျွန်တော်တို့အသက်တာထဲမှာစင်ကြင်စရာတွေတော်တော်များတယ်ကျွန်တော်တို့အသက်တာထဲမှာကျမ်းစာအုပ်တာရှိနေတာဖျားစကားမရှိဘူးဝမ်းနေစရာကောင်းတယ်ဒီနေ့ယောသတ်တို့အသက်တာမှာနော်အေးတို့အသက်တာထဲမှာကျမ်းစာအုပ်မရှိဘူးကျမ်းစာအကြောင်းမပြောနဲ့ကျမ်းစာသင်တန်းမပြောနဲ့ conference ဖျားသခင်နဲ့အတူတွာလာ၏အဲ့ဒါအဲ့ဒါအဲ့ဒါဖြစ်ပဲနောအေးကိုဖျားဘာကြောင့်စိတ်တော်တွေ့လဲအဖေမေတွေနော်ဒီသားလေးကအဖေသူသားလေးဟဲ့ဆိုတာဆိုတာသိမ့်ကြနော်ဆိုတာဆိုမဟုတ်ဘူးသူ့အမေနဲ့တူတာလုပ်တာဟုတ်လားလိန်မာတဲ့အရာဆိုရင်ကိုနဲ့တွေ့သိတဲ့ဘောကြတာအဲ့ဒါကျွန်တော်နဲ့တူတာကျွန်တော်သားညံကောင်းတယ်ညံကောင်းတယ်ဆိုတော့အဲ့ဒါကျွန်တော်နဲ့တူတော့ကျွန်တော်အရန်လိုက်ကြသူ
sa out taw ma shi khin dong ga a che ni ma tu phyaw mat de tu song lin ne so da go san chain ga bdu tat mat pi lo ma bdu ga mat dan nin na le phaya ga mat dan nin na phit de da so yin ba chaung phaya ga ai di lo myo phyaw mat de song lin ne lo no ai go pyo lo ya la aw no ai phit la ya da le a phi ga naw song chaung ma chi de tu ba le phaya takhin ne atu twa la mat tha ba tin ha name ji tiao yao ne tin twa de da ma mo ana ji de ya du ji de tu tiao ne tin a mye ran ne kala paw mya so tin twa de so yin ta phie phie ne ai di tin atu twa la de tin the ya du ji de tu tin the name ji de tu ha tin ko ba phit la de so yin lwan mo la lwan mo la lwan mo la de kha ma a lo le yao tin ye saka byo bo pyaung la
တင်းရဲ့တခါလေးကျရင်လက်လွဲပုံမှာပြောင်းလာအာကိုဆရာလေးလိုပါလို့ဖြစ်လာခါကျဆရာကြီးရတာအဆင်ပြေတယ်တပည့်ကြီးကတိတ်အဆင်မပြေဆရာပုံလိုက်ဖမ်းနေလို့အခုဒီမှာတော့ကျွန်တော်တို့ညီလေးစောကူကူရှိတယ်ကျွန်တော်ဆရာကြီးဦးတမောင်ထွန်းရဲ့တပည့်ဆရာလေးတော်တော်များများကျွန်တော်သတိထားကြည့်တယ်တော်တော်များများမှာဘာတွေ့ရလဲဆိုရင်ဆရာကြီးဦးတမောင်ထွန်းနဲ့တရားဟောရင်တူတယ်ကြလားသူစကားပြောတဲ့ပုံစံလေးစကလုံးလေးယူလေးသိနေတာအစားတူတယ်ဟောအရင်တော့ကကျွန်တော်တို့နိုင်ငံမှာအလားမင်းသားတစ်လက်ပေါ်ခဲ့ဘူးတယ်နော်ကနန်းသွားသွားတဲ့မင်းသားနော်တစိတ်တွေပါတယ်မဖြုတ်ပဲနဲ့လေအရှမ်းနာမည်ကြီးတဲ့အချိန်မှာအပြင်မှာလဲအဲ့ဒီလိုအသေးစားလေးတွေအများကြီးထွက်လာတယ်သူကကြည့်ရင်ကြည့်ရင်ကြည့်ရင်နဲ့အရှမ်းသဘောကျပြီးတော့စပင်းကလေးပါညှပ်လိုက်တာအဲ့လိုခါရဲဆွတ်ချင်နဲ့ဘောင်းမီအပွားပွားနဲ့ပြီးရင်ဟာလို့လမ်းသွားရင်ဘယ်လိုလဲမသိဘူးအဲ့ဒါကျောင်းလည်းမသွားတော့ဘူးအဲ့လိုပဲ quarter quarter နဲ့သွားတယ်။ဘာဖြစ်လို့လဲဆိုရင်အဲဒီပုဂ္ဂိုလ်ကသူ့ရဲ့အသက်တာသူ့ရဲ့အတွေးကိုလွှမ်းမိုးလိုက်တဲ့အခါမှာအဲဒီလူရဲ့တဏ္ဍာန်ကခိုင်းစရာမလိုဘဲနဲ့ဟဲ့လားဘယ်သူမှတဏ္ဍာန်နဲ့ချိန်ပြီးတော့မှချင်းချောက်စရာမလိုဘဲနဲ့အလိုလျောက်ပြောင်းလာတာ။ဒါကြောင့်သင်ဘဲဟာကိုကိုးကွယ်နေလဲဆိုတာဘဲဟာကိုနေရာပေးနေလဲဆိုတဲ့အပေါ်မှာမူတည်တယ်။ဘဲဟာကိုနေရာပေးနေလဲဆိုတာကသင်ကိုဘာကလွှမ်းမိုးနေတယ်လဲဆိုတဲ့အပေါ်မှာမူတည်တယ်။ဘာကြောင့်လဲအဲဒီလွှမ်းမိုးတဲ့အတိုင်းတင်ပြောင်းလဲလာမှာဖြစ်တယ်။သင်ကအမှန်တကယ်ပဲဖျားကလွမ်းမိုးနေတယ်ဆိုရင်မိတ်ဆွေကြော်ညာမထိုးပါနဲ့။သင်ရဲ့နေ့စဉ်တက်တာတွေကိုလိုက်ကြည့်ရင်သင်ရဲ့တက်တာတွေမှာဖျားရဲ့တက်တာကိုတွေ့ရလိမ့်မယ်။အာမင်။တကယ်ယေရှုခရစ်တော်ကတပည့်တော်တွေနဲ့အတူရှိနေတဲ့အချိန်မှာတပည့်တော်တယောက်ကလာတယ်။ဖိလိပ္ပု။ယေရှုကတစ်ချိန်လုံးပြောငါကဖျားခမဲတော်စီကလာတာငါကခမဲတော်နဲ့အတူရှိတာဘာညာနဲ့ပြောကိုရောကိုရောခမဲတော်အကြောင်းတလောက်ပြောတယ်ဆိုတော့ကျွန်တော်တို့ကိုလည်းခမဲတော်ကိုပြပါခမဲတော်ကိုတွေ့ရင်လည်းကျွန်တော်တို့ရဲ့အလိုဆန္ဒပြည့်စုံပါမယ်အဲ့ဒါယေရှုကလက်ပြောမိပိုင်လာပြောနေငါနဲ့တလောက်တောင်သွားပြီးတော့မှငါနဲ့တလောက်တောင်နေပြီးတော့မှခမဲတော်ကိုပြပါလို့ပြောရလားငါကိုမြင်တော်သူသည်ခမဲတော်ကိုမြင်တယ်သူကရဲရဲကြီးပြောတာနော်အဲ့ဒီပဲပါလေငါစကားပြောတာကိုမင်းနားထောင်ကြည့်လိုက်ငါစကားငါနှုတ်ထဲကထွက်သမျှစကားငါစကားမဟုတ်ခမဲတော်ရဲ့စကားဖြစ်တယ်ငါရဲ့အတ္တထဲမှာလှုပ်ရှားမှုကိုကြည့်လိုက်ငါရဲ့ခြေလမ်းတိုင်းကငါစိတ်ကူးနဲ့ငါလျှောက်တဲ့ခြေလမ်းမဟုတ်ဖခင်ခမဲတော်ကသွားစေခြင်းနဲ့လမ်းကိုပဲငါလျှောက်တယ်ခမဲတော်ကရွေ့စေခြင်းနဲ့အတိုင်းပဲငါရွေ့တယ်ခမဲတော်ကလှုပ်စေခြင်းနဲ့အမှုတိုင်းပဲငါလှုပ်တယ်ဒါကြောင့်ငါဟာအဖေတူသားဖြစ်တယ်အာမင်ခရစ်တော်ကိုကြည့်ရင်ဘုရားကိုတွေ့ရလဲခမဲတော်ကိုတွေ့ရတယ်ဒါကြောင့်ညံ့မြင်မရတဲ့ဖရားရဲ့ပုံတံလို့ကျမ်းစာကမှတ်တမ်းတင်ထားတာဖြစ်တယ်။အရင်တုန်းကလူတွေဟာဖရားသူတို့ကိုကယ်ခဲ့တဲ့ဖရားသူတို့ကိုနမိတ်လက္ခဏာပြုခဲ့တဲ့ဖရားတခါမှမမြင်ဘုံတော်ဆိုတဲ့အလင်းရောင်ကြီးမောတိန်ကြီးပဲမြင်ရတဲ့အချိန်မှာအဲ့ဒီဖရားကိုတွေ့ချင်တယ်။ယေရှုခရစ်တော်ကငါဖရားစီကလာတယ်ငါခမဲတော်စီကလာတယ်လို့ပြောတဲ့အခါမှာသူတို့ကတွေ့ရမယ်ဆိုတဲ့မျှော်လင့်ချက်နဲ့ခမဲတော်ကိုပြခိုင်းတဲ့အခါမှာခမဲတော်ဆိုတာငါနဲ့အတူတူပဲအတိတ်ပြပါလဲငါရဲ့ဇယိုက်လက္ခဏာကိုကြည့်လိုက်ငါရဲ့နှလုံးသားကိုမင်းကြည့်လိုက်ငါရဲ့ခံစားချက်ကိုမင်းကြည့်လိုက်ငါရဲ့အလိုဆန္ဒကိုမင်းကြည့်လိုက်ငါရဲ့လှုပ်ဆောင်မှုကိုမင်းကြည့်လိုက်အဲ့ဒါတွေအားလုံးဟာခမဲတော်နဲ့ထတ်တူပဲငါဟာအဖေတူသားဖြစ်တယ်အာမင်ခရစ်တော်ကိုကြည့်ဘယ်လိုတွေ့ရလဲသင်ကိုကြည့်ဘယ်လိုတွေ့ရလဲမင်းပြောတာပဲအဖေကတော့တတ်တယ်နော်အဖေကတော့တတ်တယ်ဂန္ဒီကဒီလိုစကားပြောခဲ့ဘူးလေ I loveChrist I hate Christians ကျွန်တော်ခရစ်တော်ကိုချစ်တယ်ခရိယန်ကိုမုန်းဒါကြောင့်လဲခရစ်တော်နဲ့ခရိယန်ကတက်တက်စီဖြစ်နေတယ်ကျွန်တော်ကဒီနေ့ဒီလိုပြောလို့ရှိတယ်လူကိုမချိနဲ့ကျွန်တော်ကိုလည်းမချိနဲ့ကျမကိုလည်းမချိနဲ့ဖခင်ကိုကြည့်ဘုရားကိုသွားပြောနေဖခင်တခါမှမသိတဲ့သူကိုသွားပြောနေတာလက်ဖခင်ကိုကြည့်ဆိုဘယ်သွားကြည့်ရမှာလဲဟိုမုတ်စိမ်မွေးနဲ့ဓာတ်ပုံကြီးကိုသွားကြည့်ရမှာလားဒါမှမဟုတ်ကားတိုင်းပေါ်မှာအသေးခံနေတဲ့အဲ့ပုံကြီးကိုကြည့်ပြီးတော့ तू ဘလို့ခံစားရမှာလားယေရှုခရစ်တော်မြေကြီးပေါ်မှာအသင်းတော်ကိုထားခဲ့တာသူ့ရဲ့ကိုယ်ခန္ဓာအဖြစ်ထားခဲ့တယ်လို့ကျမ်းစာကတိကျပြောတယ်အတိဘေကပါလဲသူ့ကိုထေရှားဖို့ခရိယန်တွေကိုမြေကြီးပေါ်မှာထားထားတာဖြစ်တယ်အာမင်ခရိယန်ဆိုတဲ့အတိဘေကပါလဲ little christ ဖြစ်တယ်ခရစ်တော်လေးများဖြစ်တယ်ခရိယန်ဆိုပါလဲခရစ်တော်လေးများဖြစ်တယ်အတိဘေကပါလဲအရင်တုန်းကကနဦးတင်းတော်ကယုံကြည်သူတွေကိုကြည့်တဲ့အခါမှာသူတို့ရဲ့အသက်ရှင်မှုကြည့်လိုက်ဒီကောင်းနေစကားပြောလဲခရစ်တော်အစာအစာလဲခရစ်တော်လမ်းလျှောက်လဲခရစ်တော်အလုံးလုံးလဲခရစ်တော်သ
တို့ကိုတနေ့နဲ့ချိန်လဲခရစ်တော်ဒါနဲ့ခုံးမယ်ဆိုလဲခရစ်တော်ဘာလို့လို့ခရစ်တော်ပြောနေလဲခရစ်တော်ရဲ့နီးလန်းကိုပဲတို့ရုံနေခရစ်တော်ရဲ့နီးလန်းကိုပဲတို့ကိုးစားတယ်ခရစ်တော်ကိုပဲတို့စိတ်ချတယ်အဲ့ဒီခရစ်တော်တက်ဆိုအသက်သေခံမယ်အဲ့ဒီခရစ်တော်ရဲ့လမ်းတိုင်းမဲ့တို့အသက်မချိန်ရင်တို့အသက်သေခံဖို့အစဉ်သိရှိတယ်တို့ပြောကြတယ်ဒါကြောင့်တို့ကိုဘာခေါ်လဲခရစ်ယာန်လို့ခေါ်တာအဲ့ဒီကပါလဲတို့ကိုကြည်တိုင်းကြည်တိုင်းခရစ်တော်ကိုလူတွေမြင်နေရတယ်အဲ့တော့ကျွန်တော်တို့ဟာတဲ့ဤလောကကအများဖတ်တော့စာဖြစ်တယ်လူတွေကခရစ်တော်ကိုရှာရင်ဘယ်မှာရှာမှာလဲခရစ်တော်ကိုဘယ်မှာရှာမှာလဲကျွန်ုပ်မှာရှာမှာလို့ပြောခရစ်ယာန်ဆိုတာသင်ခရစ်ယာန်မဟုတ်ဘူးလားကျွန်ုပ်မှာရှာမှာခရစ်တော်ကိုသူနားလည်ဖို့သူဟာအနတ်အိဗယ်ဖွင့်မယ်ဆိုရင်ကျွန်ုပ်တို့ရဲ့အတ္တတာကိုဖတ်နေတာဖြစ်တယ်ကျွန်တော်ရဲ့အတ္တတာကိုဖတ်နေတာဖြစ်တယ်သင်အတင်းပြောရင်အော်သရုခရစ်တော်ကအတင်းပြောတယ်ထင်တယ်တင်သူများကိုမနာလို့ရင်အော်သရုခရစ်တော်ကမနာလို့တာလည်းခွင့်ပြုထားတယ်ထင်တယ်ဟလားတင်သူများကိုချီနှောင်ရင်ခရစ်တော်ကချီနှောင်တာလည်းခွင့်ပြုတယ်ထင်တယ်ပြောတော့ဘုရားသခင်ကချစ်တယ်ချစ်တယ်ပြောတယ်တခါလေကျရင်ကျွန်တော်ရဲ့အတ္တတာကကတော်ကြီးနဲ့သမင်ပေါက်ဆေးကြောင်ညာနေတယ်လို့ပဲတင်ကတော်ကြီးနဲ့သမင်ပေါက်ဆေးကြောင်ညာမှာတော့ဘယ်သူဝယ်မှလဲဘယ်သူဝယ်မှလဲကျွန်တော်ထင်တယ်အင်မတန်ဒီမှာရှိတဲ့ညီလေးဇော်ကိုကိုဒါဆုံးတယောက်ကများပေါ့ whitening cream ကြော်ညာဖို့မင်းသားတယောက်ရွေးပါဆိုသူသေချာကျွန်တော်ရွေးမှာမဟုတ်ဘူးလူတယောက်ကအသားအင်မတန်မဲနေမှာတော့အသားဖြူတဲ့ဆေးဘယ်လိုလို့သူ့နဲ့ကြော်ညာလို့ရမှာလဲဟာဒီဆေးကိုတုံးလိုက်အသားအင်မတန်ဖြူသွားတယ်မင်းကဘာလို့မဲနေလဲငါမှမတုံးဘူးဆိုတဲ့နေ့ကျွန်တော်တို့ရဲ့အသက်တာဒီခရစ်တော်ကိုထင်ရှားဖို့မြေကြီးပေါ်မှာထားထားတာဖြစ်တယ်ဆိုတော့သင်နေ့တိုင်းနေ့တိုင်းခရစ်တော်ကိုမထင်ရှားတဲ့နေ့ရက်ဒီသင်ရဲ့အသက်တာရဲ့ဆုံးရှုံးမှုပဲကိုယ်ွယ်တော်သူဆိုတာတရှင်းဆိုကောင်းတဲ့သူကိုပြောတာမဟုတ်ဘူးအသက်တာကဖခင်အလိုတော်တိုင်းကောင်းနေတဲ့သူကိုပြောတာကိုယ်ွယ်တော်သူဆိုတာနောက်တစ်မျိုးပြောရင်သူကိုယ်ွယ်တဲ့ဖခင်နဲ့ထပ်တူကြနေတဲ့သူကိုပြောတာအာမင်ဒါဆိုရင်သင်ရတတကိုဖတ်တဲ့အခါမှာလူတွေကဖတ်တဲ့အခါမှာခရစ်တော်ကိုအနတ်အိဗယ်ဖွင့်တဲ့အခါမှာသင်ကသူ့ကိုသွားပြောတဲ့အဂပေမြတ်တာဆိုတာဘာညာကွဲအဂပေဆိုတာဘာလဲဇီးတုပ်လားလို့သူပြန်မေးလိုက်မယုံကြည်သူတွေကဂရိစကားကိုသူတို့နားမလဲပါဘူးဒါပေမဲ့အတင်းပြောတာတော့သူတို့နားလဲတယ်ဟဲ့သူတို့လည်းတင်းပြောတယ်ဘာကြောင့်သူတို့လည်းပြောနေတာဟုတ်မနာလို့တာသူတို့နားလဲတယ်ဂုံပြိုင်တာသူတို့နားလဲတယ်အတ္တချိတာသူတို့နားလဲတယ်မာနထောင်လွှားတာသူတို့နားလဲတယ်သင်ခွဲတာသူတို့နားလဲတယ်ချစ်ချင်းမြတ်တာဆိုတာလည်းသူတို့နားလဲတယ်ချစ်ချင်းမြတ်တာအမှန်တကယ်ရှိတဲ့သူဆိုတာဘယ်လိုလူလဲဆိုတာသူတို့သိတယ်ဒါကြောင့်ခရစ်တော်ကဘယ်နေရာသွားသွားကြော်ညာထိုးစရာမလိုသူ့နောက်မှာလူတွေလိုက်နေကြတယ်။ဘာကြောင့်လဲ?ခမဲတော်စီကမေတ္တာကိုခရစ်တော်စီမှာတွေ့ရတယ်။ခမဲတော်စီကလွတ်ခြင်းကိုခရစ်တော်စီမှာတွေ့ရတယ်။ခမဲတော်စီကဝမ်းမြောက်ခြင်းကိုခရစ်တော်စီမှာတွေ့ရတယ်။ခမဲတော်စီကညီတဲ့ခြင်းကိုခရစ်တော်စီမှာတွေ့ရတယ်။ခမဲတော်စီကဖြောင့်မတ်ခြင်းကိုခရစ်တော်စီမှာတွေ့ရတယ်။ခမဲတော်စီကတန်ရှင်ခြင်းကိုခရစ်တော်စီမှာတွေ့ရတယ်။ခရစ်တော်စီမှာပဲဒါတွေရနိုင်တယ်ဆိုပြီးမှသူတို့ကအဲ့ဒီနေရာကိုသွားကြတာဖြစ်တယ်။ဒီနေ့အဲ့ဒီခရစ်တော်ကသင်နဲ့ကျွန်တော်ကိုသူ့ရဲ့အရာရာကိုပေးပြီးမြေကြီးပေါ်မှာသူ့ကိုထင်ရှားဖို့ထားထားတာဖြစ်တယ်။ဒါဆိုရင်စစ်မှန်တဲ့ကိုးကွယ်တော်သူဆိုတာနေတိုင်းနေတိုင်းခရစ်တော်ရဲ့တဏ္ဍာစ်ကိုထင်ရှားနေတော်သူများဖြစ်တယ်။အာမင်။ဒါဆိုရင်အခုနော်အေးကဘုရားကြည်လိုက်တဲ့အခါမှာစိတ်တော်ကျဉ်တ်တယ်ဘုရားကိုဘုရားကိုအင်မတန်ကျဉ်တ်စေတယ်နော်အေးရဲ့အသက်တာ။ကြည်လိုက်တော့ဘာဖြစ်လို့လဲ?ဖြောင့်မတ်တယ်တဲ့။စုံလင်တယ်တဲ့။ဒါဆိုရင်ဘုရားကဘယ်ပေတာနဲ့တိုင်းလာလဲ။သူ့ရဲ့ဇယိုက်လက္ခဏာနဲ့နော်အေးကိုပြန်တိုင်းတာဖြစ်တယ်။ကြည်လိုက်စမ်းနော်အေးကငါဖြောင့်မတ်တဲ့အတိုင်းသူဖြောင်းမှန်နေတယ်ငါစုံလင်တဲ့အတိုင်းသူစုံလင်နေတယ်နော်အေးကဒါဆိုရင်ဖြောင်းမှတ်ဖို့သူစူးစမ်းရလားသူစုံလင်အောင်သူစူးစမ်းရလားအဲ့လိုမဟုတ်ဘူးဖယားနဲ့တွားရင်ဖယားနဲ့ယင်းနေကြောင်းဝင်နေဖယားကိုစိတ်စိတ်ချည်ရင်တဲ့တခြားအရာတွေလည်းသူစိတ်ဝင်စားပဲနဲ့ဖယားနဲ့တွားရင်ဖယားမျက်မှောက်တော်ထဲမှာနေရင်တဲ့သူ့ရဲ့အသက်တာကပြောင်းမှန်းမသိပြောင်းမှန်းမသိပြောင်းမှန်းမသိပြောင်းလာတာဖြစ်တယ်ဒီနေ့မိတ်ဆွေတေယုံထွက်ဖို့ခတ်နေတဲ့အရာတွေရှိတယ်ဆိုရင်တခြားဘာမှမစူးစမ်းပါနဲ့ဖယားရဲ့မျက်မှောက်တော်ထဲမှာပဲသင်အချိန်ယူလိုက်ပါဖယားကိုကိုးကွယ်ခြင်းနဲ့မှပဲတင်းရဲ့အတ္တတာကိုမြုပ်နှံလိုက်ပါတင်းရဲ့အတ္တတာကအဲ့ဒီဖယားရဲ့ဇယိုက်လက္ခဏာတိုင်းပြောင်းဖို့ပြောင်းလဲလာလိမ့်မယ်အာမင်ဒါကိုးကွယ်တော်သူရဲ့တည်တည်ပဲဖြစ်တယ်ဒါကြောင့်လူတွေဟာရှင်းတန်ရှင်းသူတွေကိုကြည့်တဲ့အခါမှာခရစ်တော်ကိုမြင်ရတဲ့အတွက်သူတို့ကိုခရစ်ယာန်လို့ခေါ်တာဒီနေ့လူတွေဟာတင့်ကိုဘာကြောင့်ခရစ်ယာန်လို့ခေါ်တာလဲဖယားကြောင့်နေ့တိုင်းစန္ဒီတိုင်းတက်နေလို့လားဒါမှမဟုတ်မတ်ပုံတင်ထဲမှာရှိလို့လားတင်းဟာခရစ်တော်ကိုကိုစားပြုပြီးတတန်ထင်ရှားနေလို့လူတွေဟာတင့်ကိုခရိယံလို့ခေါ်တာဖြစ်ပါစေ။ဘာကြောင့်လဲ?အဲ့ဒါဖယားကိုကျေနပ်စေတဲ့စစ်မှန်သောကိုးကွယ်သူဖြစ်တယ်။အဲ့တော့
Timothy Owarasa, Tema, Coco Chene, Patabroma, Shipolu Pura Yalego, General Chess in Yao, General Chene, Menabai Konomes, Yalu, General Chess in Yuma, so there. Titi To Anga Sacha Titi To Anga Sacha Yapamazo Jamjede, Pamazo Jamajo Paya Mano, Coco Chene, Nanedo Yali. Jesus, a yard pity who ye co yam machine. Yampatiang Mando coquette, nanedo yadi. Jesus, a yard pity who ye co yam machine. So, Dima, she delivered, she bought up your body. Mando coquette, look, pure camare. Did the chat? Nanede. Need the chat? Jesus, a yard pity. They try to do at the chance of Jingle Pioni Ramho. Kali jenaruh jenar tenan ni ada curu jenaruh sabi rumah presiden wajib ministry salut dia kama siapa cuma kuku je latihan pibar jenaruh cium pelau yang ni siapa siapa tenai sur laula petenai sur tiada guna mau gue idea dia petenai siapa rupi dia so jangan sejak siapa mau lihat cinta mana mau gue kuku je sur ada cinta ni lu tenai kriyan itu ramai macam siapa no hula dia macam siapa kuku gue piami amian piamu le kuku je sur ada cinta nama bu. The same thing was in Aquina, Labobia, Mobula. Go where Chine Pate, she shook about the Chimating Abu at that time, sign and no go but go, Johan Lima, Pioga, Pide. So a man, no go where Chilo Dima, Shimbolu Pure Kama, the Chamberlo, Mamanganga, Suyam, Nesra, go to Pion and Amabu, man, no go where Chilo Pure Kama, English and that you are godliness. Godliness. Yamalu Dede, Paya Sanjin. Pale? Nijiboma, young Chidu, dear Lupita, Luda, Sambu, I did that time, Nine, Payas, Sambu. Amen. Adana, Iwago Payaga, Ludarigo, Ludas, and Ludas, and the Panzinjas of Piobu. Naro, Pontrane, Tenyi, Petrandi, Lugo Panzinjas, Rebegabare, Ari Luha, Marocado, Bonet, Tidodu, Marocado, Tashinodu, Marocado, Piamadodu, Marocado, Chita Dodu, Marocado, Lurego, Chinji, China Dodu, Marocado, Lurechin, Masa, Tato, Dugo, Panzinjas of Pura Pita. So, Paya Sanjin Sura Bale, Paya tweet the gate to tweet that. Rebecca, Paya a tweetema, Lurita Pupinjinshi, to let eight time pupin. Paya a tweetema, one yard chain, eight time to one yard. Paya Sandoza, Paya Kanzaja, die tattoo, Kanzare. Paya cheek, wear a muma, cheek, wear that. Paya one yard a muma, one yard. Paya Joshare Mugu, Joshare, Paya Nitta de Mugu, Nitta do do go. Paya Sando, Lulu Court. Sema no kokwe do tu sura paya sando lupya de. Tenha luda sayo nero loka ma paya chansi go ma piye song si nai mu. Raja, Jesus Christ oka ngaha luda apya de. Dabe me palo luda le paya sando luda. Panata de pya le ngaku chiyin kamero go nene. Aro, godliness reza ka go abida ngadi lupya ba le. Conform to the law and the wishes of God. Man, no go again, Paya Sanjin Sabale, Paya Tiaro Dine, Paya Alu Sanarego, Mimi at the Dabu, Ton Long Dodu, Piaule, Yoshi Kando, Lodibaya. They are Simman, no go away, Dodu, Chichi, Demajuches at Kubeshi, Rabalesu, eh? They are at the Dabu, Paya Tiaro, Paya Zagaro, and Paya Aluro, Tegu, Loma Oto, Piaule, Yoshi Kalai Mabe, they are at the Daga, Loma Oto. Piyaki shema piyachina de simando kukwe du pila. That's how Jesus Christ go chitai, piyaka papiole, nga nita nyanuya nga ichitabi. Jesus go chibi pyoyong ne piyachina namo, tingo chibi le piyachina. Teja na dukura, nga ya chita milu ro tu pyoma be, nga ya chita wane lila, nga ya chita mi wane lila, daro tu pyolu yale. Pecha imam so pyolu yale, dame tu ta pyojine zgaga, nga nita nyanuya. Debe ka pale, Meha amiran ngai alu aku pisong sini tetapi, meha ngai amu aku amiran pisi sini tetapi, meha nalunda ha ngai nalunda ne tatu cahne tetapi elu tu piochen apa de, dine eri lo lugu piyashane elu cahsa kaji de, eri lo lugu share kama tengu piatu bilah, piungu ngai tengu masih de niku mama miaku piatu bilah, siapa masih de niku mama aku piatu de kama tu bilah, amen, tu de kama piyabla uan tamle. Mataba, Dima Luri Miaji Shivare, Menegala Lumia Metro Miabare, Lumiara go pay out against Sewinzare, Dame, Eddie Lu Miaji de Gama, Tupadu go Chimazo, Atom Puluam, and Apiapo Sewinzare.
Amen. Israelumyorega tane chibi thola kebe me. Phaya sai awen sa song tu ko pya ba so yin Moshe be phit de. Ba chang le tu ne phaya alu lu lu ya le. Phaya ye myet mawt daw le ko win mo tu te twa yin le tu ma na myo bu. Phaya ye myet mawt daw ko alaw thi tu ha sa ngat daw tu phit de. Di ne mai soe sit man soa ko kwe daw tu ha phaya ko tin sha daw tu phit de. Phaya ye na long da ne that tu khan sa daw tu phit de. Ae ri lo na long da ne that tu khan sa de tu ko be phaya ha tu ye a chan si tu ye alu daw tu ye amu daw ko win ngat bi an nin lo ya de. Da chang tu ne be phaya ha chi daw amu ko pyu ma phit de. Amen. Bina lu pyo le ba tin ne phaya chi daw amu pyu chin de. Tin ko phaya san daw lu phit bo phaya kho tha de pyo lai ba.ဒီနေ့တင့်ကိုဘာကလွှမ်းမိုးနေလဲအဲ့ဒီလွှမ်းမိုးတဲ့အတိုင်းတင်ပြောင်းလဲလာမှာဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်ကအမှန်တကယ်လွှမ်းမိုးပြီးဖခင်ရဲ့တံနဲ့တူတော်ပြောင်းလဲခြင်းနဲ့နေ့တိုင်းပြောင်းလဲတော်သူများအယောက်စီတိုင်းဖြစ်ပါစေအာမင်နောက်ပတ်တော်ဖြစ်အယောက်စီတိုင်းဖခင်ကစကားပြောပါစေ